အလုံးမဲ့မင်္ဂလာပါရှင် Opera Ghost Story ကနေပြန်လည်ကြိုဆိုလိုက်ပါတယ်။ဒီနေ့မှာတော့စာရေးဆရာအောင်ကင်ဆိုးရေးသားထားတဲ့မိုးချိန်စာဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။နှွေးထွေးသောနေကြီးတန်းကဒီကနေ့တူးတူးကြကြပင် Sombra Bon တောင်ပေါ်ခပ်ပပနှင်းမုံများကြမှအတန်းလိုက်ဖြာချနေပါတယ်။မိုးဆိုးကြီးစောချံပြင်းနဲ့လမုံထန်တို့နှစ်ယောက်ခရီးပြင်းနေရာလမ်းမှာပင်မခြိုင်ဝန်းနဲ့ဖြာထွက်လျက်ရှိတဲ့ခြိုင်ဝန်းအစွဲနှစ်ခုတို့မှလှပလှပါတယ်။တားကောင်များအတွက်အထူးပျော်ရွှင်ပွဲရကောင်းတဲ့နေရာလေးဖြစ်ပါတယ်။တမင်ပြောင်းများလှပတဲ့ဥကြုံများနဲ့စဖားကြီးများကိုလည်းတွေ့မြင်ရပါတယ်။ထို့အတူနှင်းတောင်ကြောက်ကပယံကြီးများနဲ့လည်းဆက်လျက်ရှိလို့နှင်းတောင်ပြောသားကောင်များဖို့အလွန်ကောင်းတဲ့ခိုလုံရာကြီးဖြစ်နေပါတယ်။နှင်းတောင်ဝဝနဲ့များနဲ့တက်ဝင်များကိုလည်းနေရာမရွေတွေ့ရသလောက်အန္တရာယ်လေးများလာတယ်။မနက်စာကိုပါလာတဲ့ခောပုတ်ထောင်းနဲ့အသားချကိုမိခင်ကဝက်စစ်ဘူးနဲ့ရင်းနှွေးကြိုကစားတော့ပြီးခစ်တအမောဖြစ်ရင်နားနေခိုက်မှအကောင်90ခန်းရှိမဲ့ဝင်းပလွေတအုပ်မှာစုညာစွာဟောင်းရင်နဲ့ရောက်လာကြတယ်။ဝင်းပလွေအုပ်ကိုတနက်နေ့ပြက်ခတ်၆လန့်လိုက်ရပါတယ်။ထို့နောက်ခီးဆက်ရံပြင်ဆင်နေစမှာပင်စူးစူးဝဝအတက်များကြောင့်နင်းတောင်ကြောက်ကိုကြားမှမြောက်ကြီးများထွက်လာပါတယ်။အစောပိုင်းကစုညာသောတနက်တန်ဝင်းပလွေများရဲ့အော်တန်များကြောင့်မလားမသိဘူး။ဦးရဖားရနဲ့ပြေးထွက်လာတဲ့တရဝါကြီးတွေကရုတ်တရက်ကြည့်ရင်မြောက်နေတူပေမဲ့မြောက်တယ်မဟုတ်ဘူး။လူနဲ့ပုံမှန်တရံဆင်ဆင်တူလို့မတက်ရက်သွားနေကြတယ်။အမွှေးမြင့်များတကူလုံးပေါင်းလျက်အရက်၆ပေကံမြင့်ကခြေတန်းတိုးပြီးအလွန်ဝတဲ့နှင်းတောင်လူဝင်ကြီးနှစ်ကောင်နဲ့လူဝင်ငယ်လေးတစ်ကောင်တို့မှလက်တွဲလျက်မုံဆိုးကြီးဇောချံပြည့်နဲ့လမုံထံတို့ရှိရာကိုပြေးထွက်လာကြတယ်။နှင်းတောင်လူဝင်ကြီးမှဇောချံပြည့်တို့ကိုမြင်နာနဲ့ရံမူလေတော့တယ်။တနက်တန်းများမှလည်းဇက်တိုက်တပြိုင်နက်ထွက်ပေါ်လာပြီးလူဝင်များကိုထိမှန်သွားပါတယ်။လူဝင်ငယ်လေးမှအော်ဟစ်သေးဆုံးသွားလို့မိခင်လူဝင်မကြီးမှတားငယ်ကိုပွေ့ချီလျက်ငိုကြွေးမြည်တမ်းနေပါတယ်။လူဝင်ထီးကြီးမှာပူတော်သားထွက်လာပြီးဇောချံပြေတို့ဟာကြောက်တုံးများနဲ့ပြစ်ပေါက်ရင်ရှေ့ကိုပြေးထွက်လာပါတယ်။နောက်ထပ်ပြင်လိုက်တဲ့တနက်တန်ရာကြောင့်လဲကျသွားတယ်။ထိုးဖြစ်ကိုမြင်တွေ့ရတဲ့လူဝင်မကြီးမှာခုံဆွခုံဆွနဲ့ငိုကြွေးပြီးလူဝင်ငယ်ကိုချကခမတီရှမ်းမုံဆိုကြီးဇောချံပြေတို့ရှေ့ရောက်ပြေးကတိုက်ခိုက်ရန်ကြိုးစားတော့လဲရရှိထားတဲ့တနက်တန်ရာကြောင့်ရုတ်တရက်လဲကျတိတ်ဆုံးသွားပါတယ်။တန်ရာနဲ့လဲကျသွားတဲ့လူဝင်ထီးကြီးမှာရုတ်တရက်အာယူထလာပြီးကြောက်တုံးကြီးကိုမပြီးပြက်ပေါက်ရန်ပြင်းနေလို့တနက်နေ့ပြစ်ချိန်မရတော့ပဲစေဘေးခန့်ကျိမ့်မဲ့ထင်ရတဲ့နင်းတောင်ရင်ခွဲကြီးရဲ့ဟိုဘက်ကိုခုံပြီးကူးပြေးရပါတယ်ကမတီရှမ်းမုတ်ဆိုကြီးခုံကူးမှနင်းကဲဖုံးကြောက်ကပယံကြီးကိုမမိတမိကြောင့်အောက်ကိုရှော့ကြလာပါတယ်လင်းမြန်တော့လက်များကြောင့်သာအောက်ကိုမကြဘဲတန်လန့်ဖြစ်နေတယ်ကကြင်မုတ်ဆိုကြီးလမုံထန်သာလင်တစ်ဖက်နင်းဖုံးကြောက်တောင်ပေါ်ကိုလွတ်လွတ်ကျွတ်ကျွတ်ရောက်သွားတာကိုတွေ့လိုက်ရပါတယ်ဇောချံပြေးမှမောပတ်နေလို့နေကေဖုံကြောက်ကပယံပေါ်ကိုမတက်နိုင်ပဲရက်ကန်ရက်ကန်နဲ့ဖြစ်နေစမှာမမျော်လင့်ပဲမုံဆိုးကြီးဇောချံပြည့်အာပြုတွဲကိုထားတဲ့နှင်းကဲကြောက်ကပယံအစွဲမှာပဲ့ထွက်လာပြီးကြောက်ကြားတွင်းကိုလိတ်ကျသွားတာကိုကချင်မုံဆိုးကြီးလမုံထံကခွန်ကူးရန်ဟန်ပြင်းနေတဲ့လူဝင်ကြီးကိုအရေးပေါ်တနက်နဲ့ပြက်ခတ်နေစဉ်ရင်နာပွဲရာတွေ့လိုက်ရပါတယ်ကျွန်တော်ဟာရင်ထဲမှာဤကနေ့ဖြစ်ကနှင်းဖုံကြောက်ကပယံမှကြာသောအချိန်ပြင်းထန်လွန်းလို့တတိလက်တလို့ဖြစ်သွားရတယ်အပေါ်ရန်ပပလေးသာတင်းကစီးစင်းနေတဲ့ရေခဲမြစ်တွင်ကြလာလို့သာတော်ပါသေးတယ်။တကယ်လို့နှင်းတုဖုံးလွှမ်းနေတဲ့ကြောက်တုံးကြောက်ချွန်ကြောက်ဆွဲပေါ်ကသာကြပါကမတွေးဝင်စရာအယိုးသားပင်ရှာလို့ရနိုင်စရာမမြင်ဘူး။တကောလုံးနဲ့ထုံချင်အေးခဲစွာခန်းစားရပြီးရေခဲမြစ်ရဲ့စီးရဲ့တိုင်တဲ့ဆောင်ရကိုအတော်ဝဝေးချီပါသွားရပါတယ်။ကျွန်တော်မှာဒီကနေ့လူတယောက်လိုအသက်ကိုပြင်းပြစွာရှုရှိုက်နေရတယ်။စီးစင်းနေတဲ့ရေခဲတုံးများရဲ့ဖိအားနဲ့ရေခဲမြစ်ရဲ့အေးအေးတန်ကြောင့်တကူလုံးမှလည်းနာကျင်ကြိုက်ခဲ့ပြီးရေမွန်းကျင်းတံကိုပြင်းထန်ခံစားနေရပါတယ်။တော်ပါသေးတယ်။ရေခဲမြစ်စည်းစိမ်ရာတဆစ်ချိုးအကွေ့မှာခြေထောက်နဲ့သဲပြင်ကိုထိတွေ့မိပြီးကန်းဆက်ပေါ်ကိုအာယူကတက်လာခဲ့ရတယ်။ကန်းဆက်နှင်းပြင်မှာမတ်တက်မြမရက်နိုင်ပဲခြေပြက်လက်ပြက်လှဲချလိုက်ရတယ်။နှင်းပြင်ပေါ်မှာအချိန်အတော်ကြာလှဲပြီးအပန်းဖြေနေရတယ်။ပြီးမှနှင်းပြင်ကိုဖြတ်ပြီးတောဆက်ကိုရှောင်ဝင်လာပါတယ်။အတော်ကလေးလန့်တဲ့အရက်မှာဂူလေးတစ်ခုကိုမြင်ရလို့ကျွန်တော်လေးကန်စွားနဲ့ပင် Google ရှိရာကိုဆက်လျှောက်လာခဲ့တယ်။ဒီကုလုံးမှလည်းရေးများဆူဆွဲနေလို့ခိုက်ခိုက်တုံချမ်းတုံလုံနေတယ်လို့လှုပ်ရှားတဲ့အခါမှလည်းလေးလံနေပါတယ်။ဂူထဲကိုဝင်မိတယ်ဆိုရင်အစင်သက်တွေ့ရတဲ့တလုံးတလုံးပေးမှခြေပြက်လက်ပြက်ထိုင်ချလိုက်တယ်။ပြီးမှတလုံးပေါ်ကိုကောင်းမေးတင်ကမျက်စိကိုမှိတ်လိုက်ပါတယ်။မျက်ခေါ်နှစ်ခုပိတ်သွားတာနဲ့တပြိုင်နက်နှစ်နှစ်ချိုက်ချိုက်ကြီးအိမ်မောကျသွားတယ်။ကျွန်တော်ရုတ်တရက်လန်နိုးလာတယ်။အာယုံတက်ပြီးထမှာတယ်။အပြင်ဘက်မှလင်းရောင်ကြီးကဂူထဲကိုစိတ်ဝင်လာနေတယ်။ထို့အတွက်ကြောင့်ကျွန်တော်မျက်စိထဲမှာမင်းမဲနဲ့ရွေရှားနေကြတဲ့အရေးသထံများကိုတွေ့ရခြင်းဖြစ်ပါတယ်။ပထမတော့ဘုရားသခင်ရဲ့ကောင်းငင်တမန်တွေလားလို့အတွေးပေါက်မိသေးတယ်။ထို့
ထိုမဆက်ပြီးစိတ်ဓာတ်နှဆိုးတမန်များလို့ပြောင်းလဲထင်မိတယ်။သူတို့ဟာကျွန်တော်ဘေးပတ်လည်မှာဟိုမတီမှာဝိုင်းပြီးတော့ရွေရှားနေကြပါတယ်။သူတို့ထံမှာထွက်ပေါ်လာတဲ့အနှမ်းသက်တွေကလုံးဝမကောင်းလာဘူး။ပုတ်ဟောင်ပြီးတော့ညှိစော်နှမ်းနေတယ်။သူတို့ဟာကျွန်တော်ဘေးမှာဝိုင်းအောင်လှုပ်ရှားနေကြရုံများမကတော့ဘူး။ရန်သူတပွဲပြုတ်မူလာကြတယ်။ကျွန်တော်ကိုယ်ပေါ်ကိုလည်းအတင်းတက်လာကြတယ်။ကျွန်တော်အသားများကိုလည်းသွေးထွက်ပေါက်ပြေးအောင်ကိုက်မိကြတယ်။သူတို့ရဲ့အလေးချိန်မှာဘာမှမရှိဘူးပေါ်ပါလာတယ်။နောက်ဆုံးမှာကျွန်တော်မျက်လုံးများပုံမူကြည့်လည်လာတဲ့အခါမှာထိုးရများကိုတိတ်တိတ်ကွဲကွဲမြင်လာရပါတယ်။ထိုးရတွေကလင်းနုံများပဲဖြစ်တော့တယ်။အချိန်နှိမ်မှန်ကိုကျွန်တော်ရိပ်စားမိပါပြီ။ကျွန်တော်ခိုဝင်တဲ့ကူမှာလင်းနုံများနေထိုင်တဲ့အိုးအိမ်ဖြစ်တယ်။သူတို့ဗီဇတိုင်းညကအစာရှာထွက်ကြချိန်မှာကျွန်တော်ကဝင်အိမ်နေမိတယ်။ယခုသူတို့မနက်မိုးလင်းပြီမို့ကူအတွင်းကိုပြန်လဲခိုးလုံလာကြခြင်းပဲဖြစ်ပါတယ်။ဒီလိုပြန်လဲခိုးအောင်လာချိန်မှာသူတို့အိမ်ကိုကျူးကျော်ဝင်ရောက်နေတဲ့ကျွန်တော်ကိုမြင်ရတဲ့အခါရံပြူကြတယ်။သူတို့ကကျွန်တော်ကိုသွေးဆုပ်ရန်အားထုတ်ကြိုးပမ်းကြတယ်။ကျွန်တော်ငြိမ်နေလို့မဖြစ်တော့ဘူး။ရှေးသမျှခွန်အားနဲ့ခုခံရတော့တယ်။ဒါပေမဲ့ခုခံတိုက်ခိုက်ရတာကခက်ခဲလို့ကတိကတက်နိုင်လာတယ်။၎င်းတို့တိုက်ရတာကနှင်းမုံများနဲ့လုံးသက်ရတယ်လို့အရာမရောက်ပါဘူး။ကျွန်တော်ဘလောက်ပဲခုခံစီကမူသူတို့ရဲ့တိုက်ခိုက်မှုမှာရောပါမသွားခဲ့ဘူး။တောင်မန်တွေသာတစ်ဖြက်ဖြက်ရိုက်ခတ်ရင်ကျွန်တော်ကိုဝင်ပြီးခိုက်ခဲ့ကြတယ်။သွေးများဖောက်ထုတ်ကြတယ်။လင်းနုံအုပ်မှာကျွန်တော်ကိုကောင်းကောင်းကြီးဒုက္ခပေးလျက်ရှိနေပါတော့တယ်။ကူထဲမှာကြကြရက်တည်နေရင်အချိန်မလာကြောင်ရိပ်စားမိလာတယ်။ကျွန်တော်ဟာရရင်ပုံရင်နဲ့ကူပြန်ဘက်ကိုရောက်အောင်တိုးထွက်ရှောင်းသိမ်းလာရတယ်။သူတို့ကလည်းနောက်မှတရက်ကျန်းလိုက်ပြီးကြိုက်ခဲ့ကြတယ်။ကူပြန်ရောက်လို့အလင်းရောင်အားကောင်းတဲ့နေရာရမေးမှသာသူတို့ဆက်မလိုက်တော့ပါဘူး။အမောင်ကြိုက်ပြီးအလင်းရောင်ကိုပိုကြောက်တဲ့လင်းနုံများဟာတက်ခေါက်ပြန်ကုန်ကြတယ်။ဒုက္ခမှသာကျွန်တော်မှတက်တာရရသွားတယ်။ကျွန်တော်ဟာနှင်းပွေးနေတဲ့ကျဲပြန့်သောခြုံကြီးကြီးအောက်ကိုတိုးဝင်ပြီးကြကြနာနာလင်းလျောင်ကအာပတရာအိတ်လိုက်ရတယ်။ပင်မနွမ်းနေနေတာကတကြောင်အေးမဝသေးတာကတကြောင်ကြောင်ကျွန်တော်ဟာတခဏချင်းပဲအိပ်ပျော်သွားပြန်ပါတယ်ဒီတကြိမ်ကျွန်တော်ပြန်လည်နိုးလာတဲ့အခါနားထဲမှာလူတော်တော်များများလမ်းလျှောက်လာတဲ့ခြေတံမျိုးကြရတယ်ခြေလမ်းကြတံများမှာခက်မှန်မှန်နဲ့ညီညာညာရှိလာတယ်လူအတော်များများရဲ့ခြေထောက်တံများဖြစ်လို့လဲအတော်ကလေးကျဲလောင်းစွာမိဟိန်ထွက်နေပါတယ်ထိုတံကိုနားခံရတာကရှင်ထဲမှာအေးကနေပြင်အောင်ထိတ်လန့်ခြောက်ခြားသွားမိတယ်ကျွန်တော်ဟာအိပ်နေမိတဲ့ချုံမုတ်ကြီးအတွင်အတားတိုးပြီးကြည့်လိုက်မိတယ်ဒီလိုတိုးကြည့်တော့လေခြုံမထူထက်ပြီးအပေါ်မှလည်းတစ်ပင်ကိုင်းများအောင်ဆိုင်လျက်ရှိလို့ကျွန်တော်အတွက်လုံခြုံမှုစိတ်ချရလောက်ပါတယ်။မကြမီကျွန်တော်မြင်ကွင်းထဲကိုလူများထွက်ပေါ်လာတယ်။ယောက်ျားမိန်းမများတန်းစီပြီးရှေခဲမြေကန်ဆက်ကိုရှောက်လာနေကြတယ်။သူတို့အားလုံးမှာဝတ်စားများဝတ်မလာကြဘူး။ကျွန်တော်မှအံ့ဩခြင်းများစွာဖြင့်ငေးမောဆူဆိုက်ကြည့်နေမိတယ်။ကျွန်တော်တွေ့နေရတဲ့လူများမှာအသားရောင်ဖြူနေစက်နဲ့ညညိုရောင်တို့တောက်ပြောင်နေပါတယ်။သူတို့ပြောတဲ့စကားများကလည်းနားရကြရတာကတမျိုးကြီးဖြစ်နေတယ်။ကွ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 အတန်များသာဖြစ်ပါတယ်။သူစကားများနဲ့ပတ်သက်ပြီးနောက်ပိုင်းမှာကျွန်တော်သိလာရတာကရှေးကြလုံးနဲ့အိန္ဒိယလူမျိုးနယ်စုတစုတို့ဟိမဝန္တာတောင်နှံကိုကြော်ဖြတ်ကလာရောက်နေထိုင်ကြတဲ့ထိုလူမျိုးစုရဲ့စကားနဲ့လူဝင်လူတတော်ဝါတို့ပြောဆိုတဲ့မာဂရဘာသာစကားတဝက်စီရောနှောပြောခြင်းကြောင့်ဖြစ်ပါတယ်။ခေလွန်နောက်ကြပြီးရိုင်းဆိုင်သောဒေသမှစကားတမျိုးသာဖြစ်ပါတယ်။သူတို့လူမျိုးစုတစ်တိုက်ထဲမှာထူးဆန်းတဲ့တတော်ဝါတစ်ကောင်ကိုကျွန်တော်သတိထားမိတယ်။လူလည်းမမြင်မြောင်လည်းမမြင်တဲ့သကောစကားကြသူတစ်ယောက်ဖြစ်ပါတယ်။ကျွန်တော်နဲ့လမုံထံကိုရံမူတိုက်ခိုက်တဲ့နှင်းတောင်လူဝင်မျိုးနွယ်ပင်ဖြစ်နေတာကိုတွေ့ရတယ်။သူတကူလုံးမှလည်းအမွှေးမြင်တွေဖောင်းလျက်ရှိတယ်။အရန်မောင်းမှာတော့ငါးပေ6လက်မှခန့်များလောက်မြင့်နေ။ဒီလိုထူးခြားလာတဲ့လူမျိုးစုဟာနှင်းခဲပြင်ကိုဖြတ်ပြီးရှေခဲမြေအဆက်ကိုအစီရီသွားနေကြတယ်။ယောက်ျားမင်းမကလေးငယ်စသဖြင့်အရွယ်ဆုံးမျိုးစုံပါဝင်ပါတယ်။သူတို့ဟာကားလေခန်းတည်နေတဲ့ကျင်စက်အောင်အေးတဲ့ရေခဲမြေအထွန်းမှာရက်ကကိုခနာကိုကိုနှိမ့်ရများပြပတ်သက်စေးကြောနေကြတယ်။သူတို့တတွေလှုပ်ရှားနေပုံရေချိုးပုံတွေကတယောက်နဲ့တယောက်ထတ်တူထက်မြလှုပ်ဆောင်နေကြလို့ထုံနဲ့စင်နာရပွဲတော်တစ်ခုကိုကျင်းပပြုတ်လုံနေပုံရတယ်လို့ကျွန်တော်တွေးမိတယ်။ရေနဲ့ထဲမှာတက်လာချပြီးနောက်အတီးတီးသူတို့ခနာကိုရင်ပတ်လက်မောင်းစရရေကိုစီတမျိုးနဲ့ပတ်သက်လိမ့်ကြံကြတယ်။ပြီးမှတခါထူစီနဲ့ပင်မျက်နာကိုပတ်သက်ပြီးလိမ့်ကြပြန်ပါတယ်။သူစားအံ့ဩဖွယ်ရာကောင်းလွန်နေတယ်။ကျွန်တော်ရှိရေခဲမြေတွင်ရေချိုးမင်္ဂလာဆင်းရင်နေကြတဲ့ပုံကုတ်များမှာလာလန်တိုင်းတော်ရင်ကိုပြောင်းလဲဝင်ရောက်ပြောက်ွယ်သွားပါတယ်။ဒါပေမဲ့မိမရွယ်တယောက်နဲ့ကလေးငယ်တအူတို့ကြံ့နေသေးတယ်။သူတို့နှစ်ယောက်ကရေထဲမှာတစုံတစ်ခုကိုလိုက်လံရှာဖွေနေကြတယ်။ကလေးငယ်မှာဘိုက်ဘူးကလေးနဲ့ကတုံးပြောင်ပြောင်ဖြစ်ပါတယ်။သူဟာမိမရွယ်နဲ့ရှစ်ပေခန့်ကွာတဲ့ကြောက်ဆောင်တစ်ခုပေါ်မှာထိုင်နေတယ်။ကျွန်တော်ဟာကလေးငယ်ကိုတလဲမိမရွယ်ကိုတလဲလိုက်ကြည့်နေမိတယ်။ကျွန်တော်မှမအီမသာခံစားနေရတယ်။ဆာလာမုတ်တိတ်ချင်းတန်ကအပြင်းထန်ဖိစီးနှိပ်စက်နေပါတယ်။တောင်ပေါ်ကဘာစောမှာပြုတ်ကြရမှာအပေါ်ရံကြောတင်းနေတဲ့ရေခဲမြေတွေ
Jare danja, a jojin alo, najin kakene. Dijare ma tashu yaraga, jetalulu, amaya delulu, kanzani yare. Gurai genoni amu mama kansabu bali, di with an amu gojin sase, she lay memetemo. Dilone say nekanago ma with an ago jashi so atima cananoreka. She now imiago le she we, since amini robe, geno bonguinia, tony to my she wins or tolite. Drunia nago shouto, a tambu no salite. Timakamia. Uzong lo shadu makali nili pite. Tungeli a geno go to tingamia, yellow pugin a sighty nivari. Tu nama yongi nine lauto a home pier coat alite. Cone so genta piane lo so jinga. Bolumia manga nimala maso nambu. Tu con pian boma po ba lon lavari. Tungeli a jadon boma, she's a ma miki a jobogo, tamaho jin yaldari. Tu a miki and pitu ye living or dangers of whip at tabby. Ugangule jone piani on picket tali bari. Megan Pitu Male Tuni Tubin, Chenago Minani Taylan Dari. Tumaga Tangi Lubin, Bobas or Conlite. Ninga Pimbo Matonis and Combirane, Do Osago Shal Dari. Now the Jay Maro, a name Emmy Gainjani at the Ben Gango, Duma Conta Dari. The Ben Omia Tu Tate, the Yu at the Gaimia Pietasas and Talo, a Gagway Gaumia the Puipiani Bari. Daminiama, Kumi Dori the Gaima the Saint, the Yu at the Bueno Chago, Duwin Piaque Dari. Today Osine. တရွတ်တက်ခဲစိတ်များကြဝဲသူတို့ကိုကျွန်တော်လိုက်ကြည့်လို့မမြင်နိုင်အောင်ဖြစ်နေပါတယ်။ဒါပေမဲ့တကွီကွီတကွာကွာနဲ့ဆူညာစွာပြောဆိုနေကြတယ်။လူဝင်လီလာမြောက်ဝန်လာမသိတဲ့အတန်ကိုနားရင်မှကြားနေရတယ်။စောစောကမိမပြန်ပြောနေတဲ့အတန်ဒီအတန်ကြောင့်လို့ဆက်လက်ကြားရပြန်ပါတယ်။ရှကူချိန်မှာကျွန်တော်မှမမေ့မရွေးနဲ့ကလင်းငယ်တို့ရဲ့ဖောက်တဲ့ချကောင်းမှုကြောင့်မြောက်တဲ့တိုက်ပေါ်လာတယ်။မြောင်များ
Say day maro mimi yuego dro de dunalia, dialan bio bialo ze mia shibare. Dilo miawala luwelamati a miau miau wine be, or him mimi anizima. Sosoga luwe si janini, she sang them ya bola viani. Canaja rojanoma, tolumusumia wine and tajingu can like shabare. Dro jama lam yam ya tatare, ling em ya gozi gunga, kainsoe tajare. Chenoba bellema de lulumusumiaga, lana gozi pia chain tajadole. ဘလူပါတာစကားမှာမဆိုကြဘူးတင်းမာကတင်းရင်တော်မျက်နှာအနေထားနဲ့ကျွန်တော်ကိုစိုက်ကြည့်နေကြတယ်စကားစတင်ပြောဆိုရမယ်လူမှာကျွန်တော်သားဖြစ်ကြောင်းရိပ်စားမိတယ်နောက်ဆုံးကျွန်တော်ဟာအတင်းပြီးကျွန်တော်နားလေတက်ကြွနဲ့ကချင်စကားနဲ့စတင်ပြောရတယ်စကားပြောရတဲ့တောင်းမှန်အတနာခံရမယ်ဆိုရင်ပုံပြီးမှန်ကန်ပါလိမ့်မယ်သူတို့နေမိအတွင်းကိုကြောက်ကြပါရဲ့မှာဘယ်လိုစပြုတ်ကြခဲ့ရပြီးရှေ့ကင်းမြေအတိ
ြန်ပြူမှာမဟုတ်ကြောင်းမိတ်ဆွေဖြစ်လို့တော့စိတ်သာရှိကြောင်းမောဆိုးတယောက်သာဖြစ်ကြောင်းယခုလိုပြုတ်ကြလို့မတိမပြောက်ဖြစ်ရတာကလည်းရေခဲမြစ်တွင်ကြလို့သာတက်တရာရကြောင်းအဖော်ပါလာသူမောဆိုးမှလည်းသူ့ကိုတိတ်ဆုံးသွားပြီးမှတ်သွားကြောင်းပြည့်ပြည့်စုံစုံပြောပြရပါတယ်ကျွန်တော်ပြောပြသမျှကိုသူတို့သဘောပေါက်တယ်လို့ထင်တယ်ဘာလို့လဲဆိုတော့သူတို့အထဲမှာတချို့သောလူများဟာရှိခဲမြစ်ထပ်ပတ်မှာရှိတဲ့နှင်းဖုံးတောင်ကပရင်အကြောင်းကြီးစီကိုလမ်းမျောကြည့်နေရကြောင်းဖြစ်ပါတယ်။ကျွန်တော်ပြောစရာစကားတွေမရှိတော့လို့ဒီနေရာမှာပဲရပ်လိုက်တော့တယ်။သူတို့ထံမှာဩဘာပေးရဲ့လက်ခုပ်တံများထွက်ပေါ်လာလိမ့်မယ်လို့ကျွန်တော်မျှော်လင့်မထားပါဘူး။သို့တော်အနေဆုံးပြုံးပြကြလိမ့်မယ်လို့ထင်မြင်မိတယ်။ကျွန်တော်မျှော်လင့်တယ်လို့ဖြစ်မလာဘူး။သူတို့မှာဒီတိုင်းဆက်ဝိုင်းသက်ပွဲပက်လေဝိုင်းထားပြီးဖြစ်ပါတယ်။ကုလုံးဒီတတ်တာဝက်စားများနဲ့ပါရပတ်တစ်ချက်မှာကန့်လန့်ပြန်အမာရွများမှာပုံမထိတ်လန့်ပွဲကောင်းနေတယ်။ဒီလိုချင်းနေတင်းမာတဲ့ခိုင်မှာကျွန်တော်နောက်ဖက်ရှိဒေါ်ဆက်မှာအတန်တန်ထွက်ပေါ်လာတယ်။မိမပြိုတယောက်ရဲ့အတန်ဖြစ်ပါတယ်။မိမပြိုဟာကချင်စကားနဲ့ပြောဆိုနေရကြောင်းပဲဖြစ်တယ်။ရှင်ဘာမှမလုပ်ရှာနိုင်အောင်ကျမဖေနဲ့စကားပြောတိုင်မယ်လိုက်အောင်ပဲ။ယခုလိုဝေးလံပြီးခေါင်းလာတဲ့ဒေါ်ကြီးမြန်မယ်ရဲ့မျိုးမှာကိုနားလေတက်ကြွနဲ့ကို့ဘာသာကချင်စကားပြောတန်ကိုကြားတဲ့အခါဘလောက်ဝမ်းသာမိမလဲဟုဖော်ပြရမယ်မတက်နိုင်စွမ်းတော့ပါဘူး။သူမကချင်စကားလေးဦးလေးသိမ်းမှဝဲတယ်လို့လို့ရှာလေးတလူလူထင်ရတယ်။ထိုချိန်မှာတော့တခုလောကူကူကွက်ကွက်စကားတံများဖြင့်စုညာပဲ့တဲ့ထက်သွားပြန်တယ်။ထိုအတန်နဲ့ပြွက်ွယ်သွားပြီးနောက်တော့အားလုံးမှာရုပ်ချီးစိတ်ငြိမ်သွားပြန်ပါတယ်။တတော်ကြီးကြာသွားမှမင်းမပြိုရဲ့ဒူးလင်းချင်းဖော်ကချင်စကားဝဲတဲ့လေတံလေးထပ်မံထွက်ပေါ်လာတယ်။သူတို့ကရွှေပဒိန်ဆရာစီသွားအကြောင်းကြားနေလေရဲ့ရှင့်ကိုသူကစကားပြောပါလိမ့်မယ်။ကျွန်တော်မှဘေးဒီစကားတွေကြားနေရတယ်လို့ဖြစ်ရတယ်။ရွှေပဒိန်ဆရာစီကိုဘယ်သူတွေသွားကြတယ်လဲကျွန်တော်မသိမမြင်ခဲ့ဘူး။ရုပ်စာအစုံရွှေပရင်ဆရာဆိုသူကဘသူဖြစ်ကြောင်းကိုကျွန်တော်မရေစားမိပါဘူးကျွန်တော်ကတောဆက်စီကိုလှည့်ကဟိုးတီတီလိုက်ကြည့်မိတယ်
ကျွန်တော်မြင်နေရတာကစိမ့်ဆိုတဲ့တည့်ရွယ်များတက်ပင်လုံးများတက်ကိုင်းများနဲ့နှင်းပုံးနေတဲ့ခြုံတွေများသာဖြစ်တယ်။ထိုရာများကလွယ်လို့ဘာတကူမှစိတ်ဝင်စားဖွယ်ရာကိုမတွေ့ခဲ့ရသေးပါဘူး။ကျွန်တော်ပြီးမှာတော့လူမျိုးစုများခိုင်မာဝိုင်းထားစေပင်ဘဲသူတစ်စုံတစ်ယောက်ကမှလှုပ်ရှားခြင်းမပြုဘဲမူရင်းချင်းနေတိုင်းရှိနေကြတယ်။ကျွန်တော်အုံနောက်ထဲမှာတော့အတွေးပါလက်ချာနဲ့ပြေရှမ်းလှုပ်ရှားလျက်ရှိပါတယ်။ရွှေပဒိန်ဆရာဆိုသူမှဘသူလဲ။ဒူးလင်ချင်းဖို့စကားပြောမိန်းကလေးကဘသူလဲ။ထိုကိမှပဲကျွန်တော်နောက်ဘက်မှခြေတံတွေကြားလာရတယ်။ပထမနှကောင်းထဲကိုညှော်နဲ့တမျိုးတင်လာတယ်။စေးတံစေးနံမျိုးဖြစ်တယ်။ဒါပေမဲ့ကျွန်တော်တောက်နေကြစေးမျိုးတော့ဟောက်ဝမ်းမတူဘူး။လူတယောက်ကျွန်တော်ရှေ့ကိုရောက်လာတယ်။သူ့ပါဇက်မှာစေးတံတစ်ချောင်းခဲထားတယ်။နေထိုင်ကောင်းရင်လားတွေ့ရတာဝမ်းသာပါပဲ။သူဟာလည်းကချင်စကားနဲ့နှုတ်ဆက်လာလို့ကျွန်တော်အံ့ဩရတယ်။တခြားကြည့်တဲ့အခါသူဟာဒူးလေးမျိုးသမီးတယောက်ဖြစ်နေတယ်။ဒါပေမဲ့သူ့ကိုယ်ပေါ်မှာစည်ရင်ထုံးဖွဲ့ထားတဲ့ဝတ်စားတွေကိုတရေနဲ့ချုပ်ပြီးခက်ချက်ချက်ပြုတ်ပြန်ထားတယ်။ကောင်းစော်မာလေးတရင်မာနဲ့ပြုတ်လုထားပြီးအပေါ်မှာဝက်ဝံနဲ့ရေအုပ်ထားတယ်။သူတောက်နေတဲ့ဈေးတံမှာတက်နဲ့တစ်မျိုးနဲ့ပြုတ်လုထားတယ်။သူမြောင်းဝန်းစုံမှာအယောင်ဖြောတော်နေတယ်။လူဘဝကိုလုံးဝလစ်လို့ရှုထားတဲ့ပုံကိုတယောက်ဖြစ်ရန်တူတယ်။သူတို့ကကျွန်တော်ကိုတက်ပြကြမှာလား။ကျွန်တော်ကသူ့ကိုမေးလိုက်တယ်။သူကရုပ်တရက်ပြတ်မဖြေခဲ့ဘူး။ဈေးတံကို၃-၄ချိန်ဖွားဆိုင်နေပြန်တယ်။တစုံတစ်ခုကိုလေးလေးနက်နက်စဉ်းစားနေရန်တူပါတယ်။ပြီးမှပါဇက်ထဲကဈေးတံကိုထုတ်ကခက်ပြက်ပြက်ပြောလိုက်တယ်။ထုံးစံကတော့သူတို့နေမြေတဲ့ရောက်လာရင်ပြန်လည်းမရှိဘူးတက်ပြက်လေရှိတယ်။ဘလောက်အတက်စရာကောင်းတဲ့အဖြေလဲ။ထိုအခိုက်တကယ်တမ်းအတက်စရာကောင်းတဲ့အတန်တန်ကြားဖြတ်ပေါ်လာတယ်။တိတ်လဲစိတ်မလျှော့လိုက်ပါနဲ့အောင်တက်ပြက်နီးလည်းရှိပါသေးတယ်။မင်းမပြူရအတန်ဖြစ်ပါရဲ့။သူမဟာကျွန်တော်နဲ့အနီးကပ်ဆုံးတနေရာမှာစောင့်ကြည့်နေပုံရတယ်။ကျွန်တော်ကသူမကိုမမြင်ခဲ့ရပါဘူး။ထို့အတွက်ရှေ့တက်တက်မှာရက်ကြည့်နေတဲ့စေးတန်တဲ့လူကိုပင်စကားပြောရတယ်။သူကကျွန်တော်ရဲ့ဖြစ်စဉ်ကိုပြောပြလိုက်တယ်။သူကမှတပံပက်ပက်လေဝိုင်းရံလျက်ရှိတဲ့လူမျိုးစုများမှာထိုသူစကားကိုစိတ်ဝင်စားစွာနားထောင်နေကြပေမဲ့စကားပြန်ခြင်းမရှိပါဘူးအတော်ကြီးကြာမှအိုမင်းနေပြီဖြစ်တဲ့လူမျိုးစုအကြီးအကဲထံမှထူးဆန်းသောအတန်တမျိုးကြားရတယ်သူ့တံမှာကြံလူများကိုအမိတ်ထုတ်လိုက်ဟန်တူပါတယ်ဘာကြောင့်လဲဆိုတော့ကြံလူများဟာသူတို့ရဲ့တင်းမာနေမျက်နှာထားများရှော့ချလိုက်ပြီးရဲနေရမှာထိုင်ချလိုက်တာကြောင့်ဖြစ်ပါတယ်ထို့နောက်မင်းမပြူရဲ့အတန်ထက်မှန်ပေါ်လာတယ်ဒီတစ်ချိန်မှာကချင်စကားနဲ့မဟုတ်ဘူးသူတို့လူမျိုးစုဘာသာစကားနဲ့ဖြစ်နေတယ်။ကျန်လူများကတော့စိတ်ဝင်စားမှမပြဘူး။သူတို့ကကျွန်တော်ကိုသာစူးစိုက်ကြည့်နေကြတယ်။သူတို့ကြည့်မှကျွန်တော်ပေါ်မှာစူးစမ်းအခဲခတ်တဲ့အကြည့်မျိုးဖြစ်တယ်။ထို့စဉ်စေးတံနဲ့ရွှေပဒင်းဆရာဟာအညိုရောင်တရွက်၆များကိုသူ့ရဲ့စေးတံအိုးတွေကိုထက်ထက်ကအာပတရဖွာဆိုင်လိုက်ပါတယ်။ပြီးမှကချင်းစကားနဲ့ပြောလာတယ်။ကောင်မလေးကခမည်းကိုသူ့ကြုံဖြစ်သောမှတောင်းဆိုနေတယ်။ကောင်မလေးဆိုတာကဘာတူလဲ။ဂျာနိုအတက်ခံရခြင်းတက်ကျွန်တော်ရတာကတော်ပေလိမ့်မယ်လို့တွေးမိကဝမ်းသာရသေးတယ်။ထိုစဉ်မြောင်းဝင်လို့တတဝါကစူညံစွာစကားပြောလာပြန်ပါတယ်။သူကတကိုင်းကြီးပေါ်မှာပြောနေခြင်းဖြစ်တယ်။သူစကားဆုံးသွားတဲ့အခါမိမပြိုကစကားနှင်းငယ်ပြန်ပြောတယ်။သူတို့ပြောတဲ့စကားကိုကျွန်တော်နားမလည်တော့လေ။တစုံတစ်ခုသောအကြောင်းကိုခြေတင်ပြောနေကြကြောင်းကိုတော့ကျွန်တော်နားလည်မိတယ်။မိမပြိုနဲ့မြောင်းဝင်လို့တတဝါတွေကဆက်လက်ပြီးအချီချပြောနေကြပြန်ပါတယ်။ထိုတစ်ချိန်လုံးမှာရွှေပဒိန်ဆရာမစေးတံကိုသာတွင်တွင်ကြီးဖွာပြီးနောက်ကောင်းနေမှာမိကိုများမှုတ်ထုတ်လျက်သာရှိနေပါတယ်။သူဟာကချင်မျိုးသားဆက်ဆက်ဖြစ်တော်လဲထူးဆန်းတဲ့လူသားတစ်ယောက်ဖြစ်နေတယ်။နောက်ဆုံးဖူးကြီးကအာလုတ်တန်တစ်ချက်ပေးလိုက်တယ်။ကျန်လူများကအာလုံးမတက်ထရရလိုက်ကြတယ်။ကျွန်တော်ကိုစီရင်ချက်ချတော့မယ်။ကျွန်ပြက်ပေးမလားရပူဇော်ခံရမယ်လူသားပြက်ပေးမလားမပြောတတ်ဘူး။ခေါင်းဆောင်ကြီးကဖူးကြီးကကျွန်တော်မျက်နှာကိုတိကျစွာစူးစိုက်ကြည့်နေလိုက်တယ်။ရှုံးတော့နေတဲ့မျက်လုံးစုံကိုတစ်ချိန်နှစ်ချိန်ပောက်ကပ်ပောက်ကပ်လှုပ်ကြည့်တယ်။ပြီးမှစကားနှလုံးကိုပြက်သားစွာပြောချလိုက်တယ်။စီရင်ချက်ချတယ်ဆိုရမလားမသိဘူး။လူမျိုးစုတွေကအတီးတီးတောဆက်စီကိုပြန်လည်ဝင်ရောက်သွားကြတယ်။သူတို့အားလုံးလာလန်းအတိုင်းရှောက်ပြန်ကြခြင်းဖြစ်ပါတယ်။ကျွန်တော်ဟာအသက်ခံရမယ့်ခြေကိုရှောက်ပြီးလို့တွေးတော်မိတယ်။ဘာကြောင့်လဲဆိုတော့တကယ်လို့သာကျွန်တော်ကိုကျွန်ဖြစ်စေခိုင်းဆုံးဖြတ်ခဲ့ပါကရွှေပဒိန်ဆရာဟာတေချာပေါက်ပြောပြသွားမိတာဖြစ်ပါတယ်။ယခုတော့သူဟာတခြားသောသူများနဲ့အတူပျောက်ကွယ်သွားခဲ့ပြီဖြစ်တယ်။ကျွန်တော်ကိုစကားတစ်လုံးမှပင်ပြန်ပြောမသွားခဲ့ပါဘူး။နောက်ဆုံးမှာပတ်ဝန်းကျင်မှာအတန်များလုံးဝတိတ်ဆိတ်ငြိမ်သက်သွားပါတယ်။ကျွန်တော်ဟာဟိုဒီဒီလိုက်လံလှည့်ပတ်ကြည့်နေတယ်။အနီးနားမှာဘသူကမှမမြင်ခဲ့ရဘူး။ဒေါ်ဆန်နဲ့ရေခဲမြစ်ကန်းဆက်ထိတွေ့ရအရက်ဟာကျွန်တော်တဦးတည်းသာထိတိကျရက်လျက်ရှိနေပါတယ်။အရာခတ်သိမ်းမှာငြိမ်သက်တိတ်ဆိတ်လျက်ရှိနေတယ်။အတော်ကလေးကြာမှကျွန်တော်နားရဲကိုဂျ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 ိုအတန်များထွက်ပေါ်လာတန်ကြားရပါတယ်။တက်ကိုင်းတရွက်များကိုတိုးသွားလို့မြည်တဲ့လှူရှားတန်ဖြစ်တယ်။တစုံတစ်ယောက်ကျွန်တော်ရှိရဘက်ကိုလာနေခြင်းဖြစ်တယ်။မင်းမပြောတယောက်ကျွန်တော်ဘက်ကိုရှောက်လာနေတယ်။သူမအမျက်နဲ့ပြုတ်လုပ်ထားတဲ့တင်တိုင်းရှိကြီးကိုဝစ်စင်ထားတယ်။
ကျွန်တော်ကိုသူမကစတင်ပြီးကချင်ဘာသာနဲ့စကားပြောလာတယ်။ကျမနာမည်ချာနုပါ။စလီဖရဲ့သမီးပါ။နောက်ပြီးတော့ရွှေကြောကြီးကိုတာဝန်ယူဆောင်ထင်းရပါတယ်။အခုပြောနေတဲ့ဒူးလင်းချင်းဖော်စကားကိုရွှေပဒိန်ဆရာကြီးစီကတင်ကြားတက်မြောက်ခဲ့တာလေ။ရှင်ကလေးဒီစကားကိုပဲပြောတယ်မဟုတ်လား။ကောင်းပါတယ်။အခုချိန်ရစပြီးရှင်ဟာကျမရဲ့ကြုံဖြစ်သွားပြီနော်။အမလီဖရဲသခင်ကိုကျေးဇူးတင်ရမှာပဲ။ကျုပ်ကနှစ်တိုင်မှအသက်ခံရမယ်မှတ်နေတာ။ရှင်ကိုမတက်တော့ပါဘူးမပူပါနဲ့။ကျမကျွန်ဖြစ်နေပဲနေရပါလိမ့်မယ်။ဒါပေမဲ့ရှင့်မှာကျွန်ဘဝကလွတ်မြောက်နိုင်တဲ့အခွင့်အရေးရှိပါသေးတယ်။ဘလို့လဲဆိုတော့ကျမရဲ့ဖေစီမှာတူတောင်းနဲ့တားမွေးနဲ့တည်ရီပြီးနိုင်မယ်ဆိုရင်ကျွန်ဘဝကလွတ်မြောက်နိုင်ပါတယ်။ဒါလည်းရှင်ကမဟုတ်ဆိုးဆိုတော့တိတ်ခဲရင်နေမယ်လို့ကျမမထင်ဘူး။ပြီးတော့ရှင်ဟာတခြားလူတွေလိုပဲစက်တီတော်တယောက်ဖြစ်လာပါလိမ့်မယ်။ကောင်းပါတယ်။ကျွန်တော်ဟာတခြားမှာမိမတယောက်ရဲ့ကျုံမဖြစ်ခဲ့ဘူး။ဒါပေမဲ့ကိစ္စမရှိပါဘူးကျွန်တော်ကျေနပ်ပါတယ်။ရှင်ကိုကျမတို့လူမျိုးတွေစီကနေဝယ်ယူလိုက်ရတာပါကျမနောက်တကမဲပြထွက်တဲ့အခါရလာမယ်ကျမဝေစုကိုသူတို့ကိုပဲပေးပါမယ်လို့ကျမရဲ့အဖေစီမှာကတိပေးလိုက်ရတယ်ဂျေစုတမားရယ်ဗျာကျွန်တော်ကကျွန်တယောက်ဖြစ်ခံရတည်တိုင်အောင်ကိုယ့်အသက်ကိုကယ်တင်ခဲ့သူတူအားလိုက်လိုက်လဲလဲဂျေစုတင်နေမိတယ်ကေဒါဖြစ်ကျမနဲ့လိုက်ခဲ့ပြီးတော့သူမကဒလို့ပြောပြီးနောက်ရှေ့မှနေပြီးတော်ရိတ်ကိုဝင်လာခဲ့ပါတယ်ကျွန်တော်ဟာသူမနောက်မှလိုက်ရင်းကဂျာနုရဲ့ကြောပြင်လေးကိုလိလာသုံးသက်ခွင့်ရခဲ့တယ်ကိုခန္ဓာမှာပြည့်ပြည့်ကျော်ရှင်ပြီးရွေးနှောင်းဟန်နဲ့လှူရှားသွားလာနေပါတယ်။အတက်ရွယ်မှလည်းများစွာမကြည့်သေးဘူး။အပြူသွေးအကြွဆုံးအရွယ်ပင်ဖြစ်တယ်။ဂျာနုကကျွန်တော်ကိုလှည့်မကြည့်ပဲတင်ပါဝိုင်းဝိုင်းကြီးများကိုခါရမ်းလှူရှားရင်းသွားပြနေပါတယ်။ကျွန်တော်တို့တိုးဝင်မိတဲ့တောမှလည်းထူးထပ်ပြီးခြုံနေများများလာပါတယ်။တပင်တကန်းကြီးတွေကပိမ့်ပိတ်အောင်များလာရကနေခင်မွတ်တဲ့ချိန်ကလေးမှပဲနေပြောက်ထူးမရလောက်အောင်ဖြစ်နေတယ်။အတော်ကြာဖြတ်တန်းလျှောက်လာခဲ့မိကြပြီးနောက်မကြမီကျဲပြန့်သောမြေကွက်လက်တစ်ခုကိုရောက်လာတယ်။ထိုမြေကွက်လက်ပေါ်မှာတဲများဝိုင်းရံဆောက်လုပ်ထားပြီးအအေးတံကိုကာကွယ်ရန်အလဲမှာအီယာမမိဖို့ကြီးတပုံကိုဖိုးထားတယ်။စောစောကကျွန်တော်ကိုဝိုင်းရံဖမ်းဆီးခဲ့တဲ့လူမျိုးစုများနေထိုင်ရာဖြစ်တယ်။လူတွေကဘာမှမဖြစ်တယ်လို့ဟိုတစုဒီတစုစုပြီးလောက်ွယ်ဆောင်တာတွေကိုလောက်ကင်နေကြတယ်။ကျွန်တော်ဝင်လာတာကိုပင်ဂရုတစိုက်မရှိကြဘူး။တကယ်တော့လည်းကျွန်တော်ဟာသူတို့လူမျိုးစုတွေမှာတယောက်အပါဝင်ဖြစ်လာခဲ့ပြီးမဟုတ်ပါလား။ကျွန်တော်ဟာအကြီးကဲလို့သူရဲ့တမီချာနုပိုင်ဆိုင်တဲ့ကျွန်တယောက်ဖြစ်တယ်။မိမတော်တော်များများကတော့ကျွန်တော်ကိုထူးဆန်းတဲ့တရားဝါလို့ကြည့်ကြတယ်။ကလေးတငယ်များကတော့ကျွန်တော်ကလာနဲ့ထွက်ပြေးတတ်ကြတယ်။ဂျာနုအမည်ရှိတဲ့မိမပြိုကလေးကကျွန်တော်ကိုတဲတလုံးတဲကိုခေါ်လာခဲ့တယ်။တဲတောင်တနေရာမှာတက်သားခုံတစ်ခုရှိတယ်။တလိမ့်ဆန်တရေပေါင်းစုံနဲ့အဆွေများဥကြုံများခေါင်းခုံများတဲအတွက်မှာရှိပါတယ်။ဂျာနုဟာသူတို့လူမျိုးနဲ့ပြန်လည်ပြောတန်ကိုအပြန့်ဖက်မှကြားရတယ်။မကြမီအဖွားအိုကြီးတယောက်ဝင်လာတယ်။ကျွန်တော်ဟာသူတို့လူမျိုးစုထုံးစံတိုင်းခြေပြားထောက်ထူးထောက်ထိုင်ရင်တတိတက်ဖို့များကိုကြိုးစားစားတော့ရတယ်။တတိများမှာစားလို့ရတာရှိလာတယ်။တတိများစားပြီးတော့ကဝါခွက်နဲ့ထည့်ထားတဲ့ပြစ်ချွက်ချက်အရင်များကိုကမ်းပေးပြန်ပါတယ်။ကျွန်တော်ဟာတောက်ချပြစ်လိုက်ရတယ်။ဗစက်ထဲမှာတော့ပူခါပြီးဝင်သွားတယ်။ဘလို့အရတာနဲ့တူပါတလဲလို့မေးလိုက်ရင်တော့ကျွန်တော်တို့ကချင်းရက်ပြင်းနဲ့တူတယ်လို့ဆိုရမယ်။ကဲလာကျမနောက်ကိုလိုက်ခဲ့။ကျွန်တော်စားတော့ပြီးစီးတဲ့အခါတခင်မဂျာနုကခေါ်ပြန်လို့သူမနောက်ကိုလိုက်ခဲ့ရပြန်တယ်။ကျွန်တော်တို့ကတောနဲ့တွင်ကိုတဖန်ပြောင်းဝင်လာခဲ့ကြရပြန်ပါတယ်။ထိုနေရာတဝိုက်တပ်ပင်ပေါက်ပုံမှာပုံမှုစိတ်ပါတယ်။နှင်းဖုံးနေတဲ့ကြောက်ကဘာနေရန်စီမာသာတပ်ပင်မပေါက်ပဲရှိနေပါတော့တယ်။ကြောက်ကဘာတလျှောက်မှာနှင်းခဲများဖြစ်ပြီးတချို့သောတနေရာနှစ်နေရာမြမှာကြောက်သားကြောက်တုံးများဖြင့်ပြောင်းလိုက်ပေါ်လွင်လျက်ရှိပါတယ်။ပထမမှာကျွန်တော်ဟာထိုကြောက်သားမျက်နှာပြင်ကိုအမှတ်တမှတ်ပဲကြည့်နေမိတယ်။ဒါပေမဲ့တိတိကျကျစူးစမ်းကြည့်တဲ့အခါမျက်လုံးအစုံကျဲသွားရတယ်။ကျွန်တော်မြင်ရတာကကြောက်သားမျက်နှာပြင်ထဲမှာထင်းထင်းရှားရှားဝါဝန်းနေတဲ့ရွှေကြောကြီးကိုပင်ဖြစ်ပါတယ်။တချို့အစနာများကလည်းကြောက်နေရင်ဘေးစင်မှာပဲ့ရွက်ကြလည်းရှိနေသေးတယ်။ထိုနေရာတဝိုက်မှာတော့မြေပြင်ကိုနှင်းပွေနှင်းခဲချက်များနဲ့တည့်ရွက်တကိုင်းများမရှိစေရန်ပြောင်လဲစွာလှည့်ကျင်းထားပါတယ်။မြေပြင်မှာလည်းမာကျော်လာတယ်။ရွှေကြောကြီးဘေးမှာမိဘုံတပုံဖို့ထားပြီးရှုပ်နဲ့ပြုတ်လုထားတဲ့ပုံများအရွယ်မျိုးစုံပြန့်ကျဲလျက်ရှိတယ်။မိဖို့ကိုလင်းနဲ့မှုတ်ပေးတဲ့တရည်နဲ့ပြုတ်လုထားတဲ့ဖားဖို့ကြီးတစ်ခုလည်းရှိနေတယ်။ရွှေကြောထဲမှာရှိနေတဲ့ရွှေများမှာတလင်းကြောင်များဖြင့်ရောနှောလျက်ရှိပါတယ်။ကျွန်တော်ဟာရွှေနဲ့တလင်းကြောင်ရောနှောနေတဲ့အဆိုင်ကဲတစ်ခုကိုကောက်ယူကြည့်လိုက်တယ်။ပြီးမှလဝါနဲ့ခက်ကြံကြံကလေးပုတ်ချေလိုက်တယ်။တလင်းကြောင်များမှာချိန်မှွက်သွားပြီးကျွန်တော်လက်ထဲမှာရွှေကဲကလေးများသာကျရင်ခဲ့တယ်။ထိုရွှေကဲကလေးများရဲ့တံမိုးမှာတောင်းကနဲကြော်ကြော်ခံရှိပြီလိမ့်မယ်။ကျွန်တော်ရှင်ထဲမှာလောဘများတိုက်တော်မှုကြောင့်လက်ထဲရှိရွှေကဲကလေးများကိုရှက်အင်ဂျီအိတ်အတွင်းကိုကပြကရထိုးထည့်လိုက်တယ်။ကျွန်တော်ပြုတ်မှုလှောက်ရှားနေပုံကိုဂျာနုကဘေးမှနေပြီးဒူးဆန်းသောမျက်နှာနဲ့လှမ်းကြည့်လျက်ရှိပါတယ်။
ตาซีเจไม่เหมือนเช่นเลยมาพิวบ์ปลุกสก้ากูมีเอาเวียนเอาเปลี่ยวสูเจมิเชลยังลองเจอจีมีอะไรแต่สู้ใจจีนี่เลยทุนเอาเช็ดเช็ดกูจะนอนตรีพิวมีลาบยามารีจะนอนรู้เนี่ยเจ้ากบยันเจมาช่วยเจ้าที่สี่ยาจ้าอายามาชินี่เลยแต่เจ้าปองจีอุปเจตัวยามีอะไรก็ตื่นเต้นกันเจ้ามีอะไรเทมีเลยตัวโตจะนอนมีลงหนึ่งก้าช่วยเจ้าที่สี่นี่ยามาคว้าไปตัวเด็กเจ้าปองสี่ยาโก้ที่เจ้าสู้ใจลีลาจีไรเด็กข้ามารอจะนอนเทนเนี่ยมีม
ကျွန်တော်အရှုပ်ကြီးတသားချောင်းမောင်ကိုစိတ်ဝင်စားလာတာမို့အနည်းငယ်လေးလာလိုက်တယ်။ထိုကမှပင်တရမှန်ကိုတိတိကျကျတိလာရှာပါတော့တယ်။ကျွန်တော်တွေ့တဲ့ရာမတချောင်းမဟုတ်ဘူး။ဘယ်ရွှေစိတ်အောင်ကြီးတစ်ခုသာဖြစ်ပါလေ။တသားချောင်းနဲ့လွှာစားမောင်လိုအမုံညာရောနောပြုလို့ဖွဲ့စည်းထားခြင်းဖြစ်တယ်။တသားချောင်းများရဲ့အရွယ်စားမှာဆဲလမခန့်တီရှီလီယာလိမ့်မယ်။တချို့မှာတပိခန့်ရှိတယ်။လုံးပတ်မှာကတလမ
ông gì đấy mà cảm biểu thoát là này cha bị chết đấy. Bây giờ xây này ông mà lại liều mưu xí là đấy. Ông gì đó lỗ khô áo này để bây giờ xây đồ nhà lại chỉ mà lon là đấy. Cho nên bây giờ xây chỉ nhà thế là lo xây mà suy cho chỉ có bộ mồ xây vườn sa này mì đấy. Thu suy cho chỉ đảm bảo mà đảm bảo thằng này chỉ xây này mà đấy. Ta cho bây giờ xây nhà của khán nam mì thà lại bị nào. Suy cho chỉ xây ở bắc của chị lan đông đi lan nhà tu cái lại đấy. Bây giờ xây ông gì nhà mà sốt sốt cả thế bộ bị ở đâu vườn cho là cha đấy. Sau chỉ biết lo lo xa xa phía là đấy. Bây giờ xây chỉ nhà mà phiêu yêu nhà phía bị chỉ mà chẳng khai này khán nào của xây cha đấy. Tôi đâu lâu xa bọn này gà đã xong tới nhau tốt tù gà. À mình bí lụ lâu xa là tôi lưu thay nhà rồi. Tại nhìn tên nhà rồi thay cho anh là chả bà rồi. Thu cái mà mình chả nụ gà xú xa tốt tên này. Tôi xong tới nhà của ổ hiệp cho lại đây. Cho nó gồ dì yuê bí ổ hiệp lì tà là. Bây giờ xây nhà của bình dì yuê lì tà là. Cho nó nà mà lấy kẻ ưu, xây xa mì chân lên mình xíu. Cho nó mà bây giờ xây chìm nhà lâu xa bọn ngô. Xây quên tà xa ăn ổn nìm mì rồi. Sự đất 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 nhìn nhà xóa này xe cụ tù là chả rồi. Tù rô chân nó thẳng ngô ưu tì là này chả chân phía bà rồi. Thu nào đập hết chá xì mà nhạc tài khai nhận hẹn viên là bọn nhà rồi. Thu nào chân nó này mình đi mơ vui mà đập giá này nhạc đàn lại chả bà rồi. Thu chê mà chả nụ gà chả vần là rồi. Tù mà chân nó níu bí kè là gà chân nó lâm áo miá gô phát rồi gà chú tà tô lì tăng kè lì nè. Chân nó nám lê tò xa gà rì gô yô sô nì rồi. Chân nó giúp bây giờ xem nhà xíu sưu sai chỉ nề ra của mình rồi, tụi mày miền lông miền này mà cháu dùng thay làm một của mình áp giá rồi, bây giờ xem nhà hàng giờ đây này mà tụi mày chỉ áp bạc của tùy chỉ nề bằng tùy rồi, tụi tôi miền lông chỉ về biểu trên nề bằng cho nó cao giá mình rồi, tụi tôi áp bạc cái tiền nhận được xóa sang chỉ nề giá rồi, cho nó có ra mà trả nhà đó này, tụi tôi đã cố đồ in áp phe, tụi tôi áp mấy PC sản xuất xin nề tiền luôn cho nó thêm mì rồi, tụi tôi áp sẽ cho cả lý biểu được luôn năm mươi nhà ở, nhìn nhìn nhà bây giờ hôm bữa chỉ bạc, hôm nay bây giờ mà rồi. Thu cao mà rõ giá nụ mà tập viên đất chả lý lý bình bình chả lại đấy. Vì mà chân nô gồm bất khâu mà ở ta xoay lệ bì, huy ạ yếc xì gồm duy xa khó sáng là kẹp bà rõ rễ. Bất giá mà lệ chênh nếu xem bia là rễ. Chân mà gà xênh ngộ chê mì tà bù bà vè, xấu tí em mù tà rì mì tòa rễ. Bởi đó mà đi bà yếc xây ông dìu cho bì, thì lãng ngà nè mà tòa bà nè. Đi bà yếc xây chì rì à, tà rà hoa rì gồm sao sao tê đi bây giờ xây dựng gì cả và tụi mày lùm nhằng trong biển này cháu, chả mà xem ông thiếu khó là nhà cả này, chả mà đào mình phía đây, bây giờ xây đồi của sao chú nhà mà cũng như bố khó là ra, đặc biệt mấy xem cái chú nhà mà cả nào cũng cả rồi, bây giờ xây ông nào cũng đã làm nín nín cái cái mà toa bộ về, chả nói nhìn nín lại bà đấy, cả nín mà rồi đối miêu rồi người đối đòn nín đấy, đã làm chỉ mà là rồi bây giờ xây chỉ nhà gì mới xin năm mù chả nói mà phải đi lùi rồi bảo, đặc biệt mấy giờ nào tại lùi khó số này lâu đấy, suy cho chỉ xây nhà cái bây giờ nín cũng đủ cái toa bì. Susan lấy là lưu xây nhà cổ, chỗ này nó mới ra này ở xin này đấy. Phía này này nhìn lên được khu cổ tuy đôi xa chân nhà vào mấy. Cha nuôi à thôi nhà mà cho nó cổ là cái đấy. Cho nó đôi đôi trên nhà của cháu là cái cha mẹ đấy. Cho nó đôi khi mà cháu lên thay để tìm nhà của bông lại tuổi rồi. Cái đôi tí bông nhiều xin này đấy. Anh đang ngồi xuống mấy nhà mình xa chân xây bao lại nhà đấy. Thôi tí tí cháu bông ngồi lên nhún nhún cha nuôi gặp vô lại bà đấy. Kệ, tí tí cháu để cổ tôi bơi bơi ở lại cái bà. Cha nuôi ai khai sẽ phía bên nào sa để lâu sau nhà để lâu phía đây. Cho nó à từ mà khai này tại, từ tí cháu nhà của lần này phải nhập bùi lại bà đấy. Từ tí cháu bảo mà anh em nhà mà nó khâu này mà suy sản mua về xí đấy. Cha rõ lý trên nhà tòa luôn nên ta thành ta xí tòa đấy. Cha nuôi này từ bùi uga xí mà nếp làm nhà tòa bà đấy. Cho nó bây giờ xí nhà xí à suy cho chiều cho khâu biển là già đấy. Bây giờ xí ông chỉ nào của cháu thấy cả cha nuôi hà, cho nó là thế mà từ tí cháu được cùng nhiều bộ của cha xí đấy.
Bi ma pa sa pong tada sti bi cha po cha ni go si zhen piya baare. Paya se jiri ka tada chao miya pye piu loo tha de o o dwe ma jano ro go sao chi ni baare. Palu to lo lo sha sha ma piya jao. A ta sao chi a ke khen ni yo miya ta shi e. Tati chao miya go si cha bi a sen de pche de ka cha nu ha tu san to a tanda miu go piu loo lai baare. A cha bi lai de lu su yin po bi ma ka li me. Palu le su lo tu tan cha lai ma bi paya se jiri lo sha tha cha la baare. ไปดูตรงที่ยากุมาแชมป์ยูยามเฮาเต้แต่ที่ชาวมียาสีกูเช่นกันน่าจะเจนหาเพื่อเด็กแต่ก็น้องมาตะกางสีกันเตวิสอาเพื่อสีกาเซงาไล่น่าจะเจนเพื่อไปใช้ไปจ่ายไปยุ่งเสียจีมียากาแต่ที่ชาวมียาสีกูเช่นกันกาซาเต้าจ่ายไปทัวร์เชยมาน้องเจนี่เอตัวกาสีกันสีสอาเพื่อยังมีสังสัยในใจไปทำมาสาเรกเอาเมียปีซีปีน้องสาวปีไล่มาตาทุเรียตัวกาเชกูดูบีซาเต้าในใจบาร์เร่ที่รู้ตัวปีตัวสีกันจะจ่ายสานีปองกู จะน้องหาเอ็งเอาเสียงวันซ่าสอบเพื่อจีนไม่ได้สกัดลงมีอะไรมาเปลี่ยนอะไรกันบ้างบุแต่เอาเมียจ่ายเลยค่ะจะน้องมาชี้แจงเมียจ่ายยาลุเล่จีไรไม่ได้ช่วยประเด็นเสียงลูกตัวเช่นกันล้านเอาตัวยาเลยตัวจะน้องกูตัวละก้าวไปยุ่งเสียงเมียกูตัวละก้าวสกัดเล่นไม่เปลี่ยวตัวจะเสียตัวเช่นกันล้านเจงกูก้าวไปยุ่งเสียงเมียก้าวจ้ามีเหตุจูบอะไรพระเจ้าเลยสุรอตัวช่วยประเด็นเสียงเสียเปล่ากูน้ำมันจีเมียจะเมียเมียในวิญญาณเปลี่ยนไอ้หน้าไล
ီမပြတ်ဆက်လက်လျှောက်သွားတယ်။သူဟာရွှေကြောကြီးများရှိရာတောင်ကပီရဲ့နားထီပင်ရောက်သွားလိမ့်ပြီ။ပြီးမှသူဟာမိဖို့ရဲ့ရှေးပြများကိုရက်ထုတ်ခြင်းထင်းထက်ခြင်းများကိုပြုလုပ်နေတယ်။ထို့နောက်မှာရွှေပဒင်ဆရာကကျွန်တော်မျက်မှောက်မှာပင်တလက်လက်တောက်ပြောင်နေတဲ့ရွှေကြောတစ်ချောင်းကိုယူကာဒူးနဲ့ဘေကိုသုံးပြုတ်ရင်လက်ဝတ်တစားများကိုဆက်လက်ထုတ်လုပ်လျက်ရှိပါတယ်။ဒီပစ္စည်းတွေကိုဂျာနုရူဘာတွေလုပ်တယ်လဲ။စိတ်ပါဝင်စားခြင်းမရှိတဲ့လေးတန်မျိုးနဲ့မေးလိုက်တယ်။ကျမတို့ကဒီပစ္စည်းတွေကိုမူဝါလူမျိုးစုတွေနဲ့အပေးယူအလဲလဲလုပ်တယ်လေ။ဒီတတော်ဝါတွေကလက်နက်လုပ်ဖို့ကလည်းတိတ်ပြော့လို့အသုံးမဝင်ဘူး။မူဝါလူမျိုးစုနဲ့အစည်းလူမျိုးစုတွေကြတော့ဒါကိုလက်ချောင်းတို့ခြေချင်းဝတ်တို့မှာတစားလုပ်ပြီးတော့စီရင်ကြတယ်။ဒီတတော်ဝါရှိတဲ့နေရာကိုပိုင်ဆိုင်မှုအတွက်ကြိုးပမ်းကြတယ်။လူယူတိုက်ခိုက်ဖို့အားထုတ်ကြတယ်။ကျမသဘောသာဆိုရင်ဒီလက်ဝတ်တစားတွေလောက်တာကိုတားမြစ်ရစဲခိုင်းမှာပဲ။ကျမတို့လူမျိုးစုဟာဒီတတော်ဝါတွေကိုတုံးလဲမချကြိုက်လဲမကြိုက်ကြဘူးဒီတတော်ဝါရှိနေတဲ့အတွက်ရံမေးစာတွေဖြစ်ပေါ်စေတာပဲဖတ်တယ်နဲမူဝါဆိုတဲ့လူမျိုးတွေဟာတကယ်ကိုကြမ်းကြုတ်ရက်ဆက်တဲ့လူမျိုးတွေပဲအစည်းတွေလည်းအတူတူပဲသူတို့တွေနဲ့တစ်ခါတခါဆက်ဖြစ်ရင်ကျမတို့လူမျိုးတွေပြုတ်မတက်ဖြစ်သွားရတာပဲကြာရင်သူတို့တွေလက်ချက်နဲ့ဆုံးရှုံးပြက်စီးမှောက်တွေးပုံမိတယ်ဟုတ်တယ်ဂျာနုပြောတာကကျုပ်သဘောတူတယ်ဒီတတော်ဝါတွေကိုဖျောက်ပြက်ပြစ်တာပဲကောင်းပါတယ်ရွှေပဒိန်ဆရာကြီးကအလုံးလုံးနေရာမှာကျွန်တော်ဘက်ကိုလှည့်ကြည့်တယ်သူမျက်နှာသားမှာကျွန်တော်စကားကိုသဘောမတူလို့တစုံတစ်ခုကိုဝင်ပြောမလို့ပုံစံမျိုးပေါက်နေတယ်။နောက်မှစိတ်ပြောင်းသွားဟန်နဲ့သူ့လက်ကိုသူဆက်လုံနေပါတယ်။ဘလို့ပင်ဖြစ်ပါစေရွှေကပန်းရံကြီးကိုကျွန်တော်စိတ်ဝင်စားတတ်မှတ်ခြင်းကတားမနိုင်စီးမရဖြစ်လာတယ်။ထို့အတွက်ခြေလန်းတစ်ချက်မှပြီးတသက်စားမကုန်အောင်ကြံစီမှုမှာကံကောင်းထောင်းမှစွားနဲ့အသက်ရှင်ကြံနေရခြင်းဖြစ်ပါတယ်။လူသားတစ်ယောက်အတွက်ဝိညာဉ်နဲ့ခန္ဓာကိုယ်တွန်တွဲလျက်ရှိနေသမျှကာလပတ်လုံးဘလို့သောပြဿနာမျိုးအခြေအနေဆိုးများနဲ့တိုးစေခဲ့ကမူရောဂါလှုပ်ရှားနိုင်တဲ့အခွင့်အရေးမှာတပန်းတာလျက်ရှိနေတတ်ပါတယ်။ကျွန်တော်အနေနဲ့လည်းထိုအခွင့်လန်းမျိုးမျှော်ကိုးနိုင်သေးတယ်မဟုတ်ပါလား။အချိန်မှနှောင်းလာပြီဖြစ်လို့ရွာနေလူအပေါင်းတို့ကသူတို့တဲများအတွင်းကိုတည်တည်ဝင်သွားကြပြီဖြစ်ပါတယ်။ကျွန်တော်ကလာရအောင်မှထိုင်ရင်းထွေရလေးပါတွေးတော့နေမိတယ်။စင်စစ်မှာခိုင်းစေတယောက်ဖြစ်နေလို့ကျွန်တော်ဟာအများတကာလိုတဲနေနေထိုင်ခွင့်မရှိဘူး။ဒါကသူတို့ရဲ့တလိထုံးစံဖြစ်ပါတယ်။ဒါရဲ့တလိဆန်ရိုင်းများရဲ့ရန်ကိုကြောက်လင်မီးပို့ပြီးအိတ်ယုံဖြစ်တယ်။သို့မဟုတ်ပါကတစ်ပင်ပေါ်လင်းစင်ထိုးအိတ်ရတယ်။တော့ပါသေးတယ်။တခြားသောဘူးဝါလူမျိုးစုနဲ့အစည်းလူမျိုးစုများရဲ့ဖန်ဆီးထားခြင်းခံရတဲ့ကျွန်တော်လိုကြေးကျွန်အခိုင်းစေပေါင်း50ကျော်60နီးပါးရှိနေလို့လဲတော်သေးပါတယ်။တောတနေရာမှာကျင်းမြောင်းတဲ့နှင်းဖုံးတောင်ကြားရှိတစ်ခုရှိတယ်။ဒုနေရာဟာတကယ်ဆိုရရင်ကျွန်တော်ကိုဖန်ဆီးထားတဲ့လူမျိုးစုများနဲ့ရန်သူဘူးဝါလူမျိုးစုတို့ရဲ့နေမျိုးကိုပိုင်းခြားထားတဲ့အရက်ဖြစ်တယ်။ထိုနင်းခဲဖုံးတောင်ကြားမှာသူတို့ကစောင့်ဆက်သားများကိုနေရောညပါချထားကြတယ်။မူဝါတို့ရဲ့ကျူးကျော်မှုကိုဂရုတစိုက်စောက်ရှောက်ကြတယ်။နောက်တစ်ချက်မှာဖန်ဆီးထားတဲ့ကြေးကျော်များထွက်ပြေးလွမြောက်သွားမဲ့အရေးကိုတားဆီးတဲ့သဘောလဲပါဝင်တယ်။တောကြီးမှာတကယ့်ကိုနှက်ဆိုင်ပိတ်ဆီးလျက်ရှိနေရကလူများသွားလာဖို့တဲ့ခရီးလမ်းမှာလွဲလို့ခောက်ထွင်သွားရမယ်ခက်ခဲလာတယ်။ဒီလိုသောပတ်ဝန်းကျင်နေထားများကိုကျွန်တော်ဟာသခင်မာလိဂျာနုထံကိုမေးမြန်း၍တော်၎င်းမျက်စိလင်လင်ထားခြင်းတော်၎င်းသိခဲ့ရတယ်။အကလာညာမျိုးမှာစိတ်တက်ကလွန်စားမှဖောက်ပြန်တတ်တယ်။ပြွေးစိတ်ကြီးများပင်များစွာမရှိလာဘူးလို့ရှော့ရှော့ပေါ့ပေါ့တွေးထင်ထားမိပြီးရွှေကပုံမများပြားစွာရှိနေတယ်လို့ထင်မိတယ်။ဒီလိုထင်မြင်လာတဲ့ခါတိုင်း
Shwego balu xiang shuwa ba mle sore piu. Susan shawwe mu miya zwa tatale le piu lo la tate. Lu a lu chan si la mi do akha ni lang gare sha la piya maare. Shaku lo lu jay tay say ee chay maa. Shwego ji shi ya tangka ba yangu api gili e shao toa ya me piya paare. Padu maa le yey sa mi maa mabu. Piro, shada miya shwe rong gali miya pe yubi. Ache ma nao mi piyan le me lo a jan piya mi re. Tike lu chano ka tata la la lo sha chan piya awen twa ko miya zi li. ไปยุ่งใส่เสียมันรู้บุรุษเลยด้วยเทมีเลยฉันว่ากันกูจะเนี่ยกูอารมณ์ตบจานเนี่ยสิบารีแต่ถ้าเชิงกูลงว่ามันกงสีไปเช่นเช่นเหมือนจันสีกูกางเทปอย่างนี้มาถ้าถอดลากไปบารีฉันว่าช่วยจอจีสิอาลังกูติดใจชาวเว็บมาแล้วดันแค่ตัวชาวลากไปเลยตัวมันเนี่ยใช้ได้แต่ลาลูอันนี้ยังอามาลงจานเนี่ยบาลลาบารีแต่ใส่หมวกจังเลยกูเชื่อตั้งกูเป็นกูเปลี่ยนจานเนี่ยเลยแล้วมาลูตัวนู้นเนี่ยติดใจเด็ดเด็ดสิลาเลย อาจจะจีเรศัยไปมาช่วยจอจีมีอะไรนิสัยเด็กเช่นกันแล้วมาเพียบไปฉันว่าตัวน้องก็ชอบเป็นไรไปชิดด้านล่างมาเพียบไปฉันว่าตัวน้องก็ชอบเป็นไรไปชิดด้านล่างมาเพียบไปฉันว่าตัวน้องก็ชอบเป็นไรไปชิดด้านล่างมาเพียบไปฉันว่าตัวน้องก็ชอบเป็นไรไปชิดด้านล่างมาเพียบไปฉันว่าตัวน้องก็ชอบเป็นไรไปชิดด้านล่างมาเพียบไปฉันว่าตัวน้องก็ชอบเป็นไรไปชิดด้านล่างมาเพียบไปฉันว่าตัวน้องก็ชอบเป็นไรไปชิดด้านล่างมาเพียบไปฉันว่าตัวน้องก็ชอบเป็นไรไป
ေစိတ်ရဲ့လှုပ်ရှားမှုကြောင့်လားမသိဘူးတစုံတရာကိုသတိပြုမိလိုက်ပါတယ်တိတ်စိတ်ငြိမ့်သက်လွန်းလာတဲ့ဒီတော့ထဲမှာကျွန်တော်တယောက်တည်းမဟုတ်ပဲတခြားသူတယောက်ပါရောက်ရှိနေတဲ့အချက်ပင်ဖြစ်ပါတယ်ထိုအသည့်မျိုးဝင်လာပုံမှာစမ်းနာတော့မဟုတ်ဘူးမော်ဆိုးတွေ့ကြုံများရင့်ကျက်လာနေမြအလိုလျောက်တိလာခြင်းသာဖြစ်ပါတယ်ဘယ်လိုပဲပုံတိလာရတယ်လဲဆိုတဲ့အရင်းမြစ်ကိုတော့ဖော်ထုတ်ခြင်းကမစွမ်းနိုင်ဘူးအတန်ကြားရလို့လည်းမဟုတ်ဘူးဘာလို့လဲဆိုတော့တောမှာတိတ်စိတ်လွန်းလာလို့အတဘလစိတ်သုံးလွန်းနေရကြောင်းပင်ဖြစ်ပါတယ်ဉာဏ်လုံးဖြင့်ရိပ်လက္ခဏာကိုမြင်တွေ့ရခြင်းလည်းမဟုတ်ပါဘူးအမောင်တို့မှာလွန်ကဲလို့မြင်တွေ့နိုင်စရာလည်းအကြောင်းမရှိဘူးမသိစိတ်ကစိတ်စော်ချက်ကြောင့်သာယခုလိုအလိုလိုသိလာရတယ်လို့ဆိုရမှာဖြစ်ပါတယ်ကျွန်တော်ဟာလာလန်းကိုဖိတ်ခွာပြီးတော်ရဲကိုအသာရှုံဝင်လိုက်ပါတယ်လမ်းနယ်လေးများစွာမဝေးပဲ၆ပေခန့်ကွာလမ်းနဲ့အရက်မှာရက်နေလိုက်တယ်ဒါပေမဲ့ကျွန်တော်မှာတပင်ခြုံပုံများအောက်မှာတပားသူမျက်စိနဲ့မမြင်နိုင်လောက်အောင်အုံဆိုင်ကာစီမိနေတယ်ကျွန်တော်ဟာတက်ကန်းတရွတ်များချားမှနေပြီးမိဖို့မှာမိခဲများအလင်းရောင်ကိုအားပြုရင်းကမျက်စိရောက်မှာတစုံတယောက်များလှုပ်ရှားမှုရှိမရှိကိုအကဲခတ်ကြည့်နေမိတယ်ဒီလိုကြည့်နေရင်မှပဲမိခဲရောင်များကိုတစုံတစ်ခုကကြားဝင်တားဆီးထားသလိုဖြစ်သွားတယ်ပထမတော့ကျွန်တော်မျက်စိရှိမှပဲတရွတ်များဖြတ်ကသွားတယ်လို့ထင်မိလို့စမ်းသက်ကြည့်မိသေးတယ်တကယ်တမ်းပြောရင်ကျွန်တော်နဲ့မိဖို့ချားမှတစုံတယောက်မှကြားဝင်ရက်လာခြင်းပင်ဖြစ်ပါတယ်ထို့သူရွေရှားမှုထပ်မံပြုလုပ်လိုက်တဲ့အခါမှကျွန်တော်ကပုံမှုသေးကွဲစွာမြင်ရတယ်။အဝတ်စားပါရဆိုယုံလူတစ်ယောက်ဖြစ်ပြီးရွှေကြောကြီးရှိရာတောင်ကပရန်ထိတ်စီကိုသွက်လက်စွာချင်းကပ်သွားလျက်ရှိပါတယ်။သူ့ရဲ့သွားလာလှူရှားမှုမှာမြန်ဆန်လွန်လာလို့ကျွန်တော်မျက်စိထဲမှာဝါးကနေပင်မြင်နေရတယ်။ယခုဆိုရင်သူဟာရွှေကြောကြီးအနီးကိုချင်းကပ်မိပြီဖြစ်ကအပိုင်းစကလေးများပင်ဖဲ့ယူနေလောက်လေပြီ။တခဏတာကြာတာနဲ့သူဟာနောက်ကျောင်းပြန်လှည့်လေတော့တယ်။ကျွန်တော်ကစိတ်ထဲမှာကြိတ်ပြီးကျဉ်းနှံ့နေမိတယ်။ဒီလိုဟာကျွန်တော်ကြံတဲ့အတိုင်းလှုပ်ဆောင်နေခြင်းဖြစ်ပါတယ်။သူအောင်မြင်ရင်ကျွန်တော်လည်းမအောင်မြင်စရာကြောင့်မရှိဘူး။ထိုအခိုက်တန်ကလေးမှာပင်တိတ်ဆိတ်ငြိမ့်သက်လွန်းတဲ့တောထဲမှာဆူးရှသောအဟစ်တန်ကထိုးဖောက်ပေါ်ပေါက်လာပါတော့တယ်။ကြောက်လန့်မှုနဲ့နာကျင်စွာဝေဒနာခံစားရမှုတို့မှရောစက်ပေါ်ထွက်လာတဲ့အတန်နှက်ကြီးမျိုးဖြစ်ပါတယ်။ထိုအတန်မှာကျွန်တော်ရှိရှိလူကြီးထံမှထွက်ပေါ်လာခြင်းဖြစ်တယ်။သူဟာကျွန်တော်မျက်မှောက်မှာလူရိုင်းများရုပ်ရှင်ထဲမှာကနေသလိုပုံမှန်ပြက်စွာထွန်းထွန်းလိုဝေဒနာခံစားနေရခြင်းဖြစ်တယ်။သူနဲ့ကျွန်တော်မှာစိတ်ပိခန့်တာကွာဝေးနေလို့သူ့ရဲ့လှုပ်ရှားမှုများကိုကောင်းစွာမြင်တွေ့နေရတယ်။မြေပြင်စီမစီစီညံ့ညံ့အတန်များထွက်ပေါ်လာပါတယ်။တရွက်လေတိုးတန်များလိုဖြစ်တယ်။အမှန်ကတရွက်ကိုလေတိုးနေခြင်းမဟုတ်ဘူး။ပရွက်စိတ်အုံကြီးကြွားတက်လာပြီးပရွက်စိတ်ကြီးများရွေရှားချီတက်တန်များဖြစ်နေပါတယ်။ကျွန်တော်ဟာနှလုံးသွေးခဲမတက်တုံလုံးချောက်ချားမိတယ်။ကျွန်တော်ရပ်တည်နေတဲ့အခြေအနေနဲ့ကြုံတွေ့နေရတဲ့အန္တရာယ်သဘောကိုကြိုတင်ခံမှန်းမိတယ်။တကယ်လို့ဒါကတလောက်သွေးစာနေရဲ့ပရွက်စိတ်ကြီးများကကျွန်တော်ပါရှာဖွေတွေ့ရှိသွားပါကဘလို့ကံကြမ္မာဖန်နေမလဲဆိုတဲ့အတွေးကစောက်တရားမရောညှင်းဆဲနေတယ်။လောလောဆယ်ကျွန်တော်မှရွေရှားရမှာကိုပဲကြောက်ရွံ့တုန်လှုပ်နေမိတယ်။ဒီတိုင်းငြိမ်ရက်နေရမယ့်အရေးကိုလည်းတွေးမိပြီးတော့လက်နေမိပြန်ပါတယ်။ကျွန်တော်ပြေတနာကိုထိုးထုတ်ကဖြည့်ရှင်းပေးလာလို့ဒါတော်တော့တယ်။သူကမြေပေါ်မှာဆက်လက်ရက်တည်မနေနိုင်သလိုတကိုင်းတကိုင်းကိုဆွဲခိုကအပင်ပေါ်ကိုတွေ့တက်သွားတယ်။လက်များကအငြင်းမနေနိုင်သေးပဲပရွက်စိတ်ကြီးများကိုပုတ်သက်ချလဲရှိနေသေးတယ်။ပရွက်စိတ်ကြီးများဟာထိုလူကိုဆက်ပြီးကြိုက်နေသလား။ဒ
ဒါမှမဟုတ်တပည့်ရဲမှာပဲဇွဲကြီးကြီးနဲ့စောင့်နေသလားတေချာကြနာစွာမပြောတတ်ဘူးရုတ်တရက်ကြီးလို့လည်းမြင်နိုင်စွမ်းမရှိရာကြောင့်ဖြစ်ပါတယ်ဒါပေမဲ့ထူးထူးတွေ့တက်သွားတဲ့တကိုင်းမှာကျွန်တော်ရှိတဲ့မှာရှိပြီးကြေရောက်လက်နေလို့ဂူရဆာကြည့်လိုက်ရင်အတော်အတန်သေးကွဲစွာမြင်နေရတယ်ဥစွာတကိုင်းများမှာတလုံးလုံးတရရန်ဖြစ်နေတယ်ဘာကြောင့်ဖြစ်နေတယ်လဲကိုရုတ်ကြီးကျွန်တော်အကဲဖမ်းလို့မရဘူးအတန်ကြာစူးစိုက်ကြည့်မိမှပင်အဖြစ်မှန်ကိုမြင်လာရတယ်ကြီးမထွားချိုင်းလာတဲ့ပရွက်စိတ်ကြီးများဟာဇွဲနဘဲကြီးစွာနဲ့တကိုင်းများပေါ်ကိုအဆုလိုက်အပြုံလိုက်တွေ့တက်လိုက်လာနေကြတယ်။ထူလူအတွက်ဘဝဆုံးခန်းတိုင်ရောက်ချီပြီးပြေးပေါက်ပိတ်ပြီးအကျက်တွေ့ရတယ်။ထူလူရဲ့ညဉ့်ညူတံမှာကျဲတဲ့ကျဲလာပြီးငဲတံပေါင်းဆွဆွရှက်ရှက်အော်ဟစ်တံကိုပြောင်းလဲသွားပါတယ်။တကိုင်းပေါ်မှာကြာရှည်စွာရက်တင်နိုင်စွမ်းလည်းမရှိတော့ဘူး။တခဏကြာတာနဲ့တစုံတစ်ခုသောအရာပေါ်မှာဘုကနေပြုတ်ကျသွားပါတယ်။ထူလူကရွှေတုံးကလေးများထည့်ယူလာတဲ့ပခုံးကျိတ်တရေလွအိတ်အိတ်ဖြစ်ရန်တူတယ်။ထိုချိန်ကစပြီးအတန်နဲ့ကြီးမှရုတ်တရက်ရက်တန့်သွားတယ်။အားလုံးလိုလိုငြိမ်သက်သွားတယ်။ကျွန်တော်နှာခေါင်းထဲကိုညှိစွတ်စွတ်အနက်များနှံလာတယ်။သွေးနှက်များလိုထင်တယ်။ပြီးတော့တကိုင်းမှလည်းရေစက်များကျသလိုမြေပေါ်ကိုတပေါက်ပေါက်ကျဆင်းနေတံမှကျလိုက်ရှာတယ်။သွေးစက်များကျနေခြင်းဖြစ်ရမှာသိကြပါရယ်။ထိုစမှာပဲမြေပေါ်မှာမိခဲများရဲရဲနေအားကောင်းလာလို့အလင်းရောင်အတော်အတင်ရလာဒါကြောင့်ကျွန်တော်မြင်ကွင်းမှာပုံမှုသေးကွဲစွာမြင်လာရပါရယ်။မြေပြင်ပေါ်မှာပရွက်စိတ်ကြီးများတွာလာလှုပ်ရှားနေကြတယ်။ညပြလိုက်တဲ့ပရွက်စိတ်များကြည်ရင်နဲ့ပဲအသေးရလာမိတယ်။တပင်းတကိုင်းပေါ်ကိုလည်းတက်ကြဆင်းကြနဲ့အလုံများနေတယ်။နောက်ဆုံးမှမြေပေါ်ကိုတစုံတစ်ခုဖုတ်ကနေပြုတ်ကျလာတယ်။လူတယောက်တော့ဖြစ်နိုင်စရာကြောင့်မရှိဘူး။အရွယ်စားပမာဏမှတင်းငင်လာတယ်။အမဲသားတော်ကြီးတုံးစာများလောက်သာရှိတယ်။ဒေချာစွာမီးရောင်အားနဲ့ရှေ့တိုးကြည့်လိုက်တဲ့အခါမှာတော့ကျွန်တော်ရင်ထဲမှာပို့ပြီးတော့အော်ဂလီဆန်လာပါတော့တယ်။ကြက်သိမ်းများပင်တပြန်ပြန်ထသွားမိတယ်။ကျွန်တော်မြင်ရတာကလူတယောက်ပင်ဖြစ်တော်လဲ။အသားဆိုင်များစုံစည်းစွာမရှိတော့တဲ့ခနာကိုသာကြံတော့တယ်။အပိုင်းဆံများလည်းကြည်ရင်ကြည်ရင်ကတေးတထက်သေးငယ်သွားတယ်။ပရွက်စိတ်ကြီးများကမယုံနိုင်လောက်တဲ့အရှိန်နဲ့ရာဇဝတ်သားကိုစီရင်နေပါတယ်။သူအမင်္ဂလာမြင်ကွင်းကိုဆက်လက်ပြီးမကြည့်လို့မမြင်လို့တော့လို့မျက်လုံးစုံကိုလက်ပွားဖြင့်ပိတ်ကာဆေးထားလိုက်တယ်။နေရာမှလည်းတလက်မှမရွေရှားရဲသေးဘူး။လူသားစားတိုက်ဆောက်ပရွက်စိတ်ကြီးတွေကကျွန်တော်ဘက်ကိုလှဲလိုက်လာမယ်ရန်ကုန်လည်းကြောက်ရပါသေးတယ်။တကယ်တော့ကျွန်တော်ဟာတတ်မှတ်ထားတဲ့နေနမိတ်ကိုမကြော်လွန်သေးပဲရှိနေပါသေးတယ်။ဒါပေမဲ့ပရွက်စိတ်ကြီးများကဂယုတဆိုင်ရှိကြမှာရှိပေလိမ့်မယ်။တုံလုံးချောက်ချားမှုမှာအထုတ်ထိတ်ကိုပင်ရောက်လာရှာတော့တယ်။အတော်ကြီးကမှကျွန်တော်မျက်လုံးကိုဖွင့်ပြီးကြည့်လိုက်ပါရယ်။မြေပြင်မှာစောစောကမဲမဲလှုပ်မြလှုပ်ရှားသွားလာနေကြတဲ့ပရွက်စိတ်ကြီးတွေမရှိတော့ဘူး။အားလုံးဟာသူတို့ခိုအောင်ရာအုံကြီးအတွင်းကိုပြောင်းဝင်သွားကြပြီဖြစ်ပါရယ်။မြေပေါ်မှာကြံနေရိတ်ခဲ့တဲ့ဖြူဖွေးတဲ့လူရိုးများပင်ဖြစ်ပါရယ်။အဲ့ဒီလူရိုးများဘေးမှာလည်းတတော်ဝါလို့ခေါ်တဲ့ရွှေတုံးရွှေကဲကလေးများပြန့်ကျဲကြရောက်နေပါတယ်။အယိုးစုဘဝကိုတခဏတွင်ပြောင်းလဲခြင်းကြီးစွာပြောင်းလဲသွားတဲ့မူဝါလူမျိုးလူကြီးဟာယခုချိန်မှာတော့ရွှေတုံးများကိုတတ်မိုးထားမှန်မောနိုင်တော့မှာမဟုတ်ပါဘူး။စိတ်နှလုံးရောခန္ဓာကိုယ်ပါပင်ပန်းစင်ရခြင်းဖြင့်ကျွန်တော်ဟာရွာဘက်စီကိုပြန်လည်လာခဲ့ပါတော့တယ်။ကျွန်တော်ဘယ်နေရာကိုရောက်ခဲ့လို့ဘလူတော်အကြောင်းတွေကိုတစုံတယောက်ကိုမှဖွင့်ရပြောဆိုခြင်းမပြုခဲ့ဘူး။ဘလူပင်ဆိုစေကမှုကျွန်တော်ဟာရွှေကျော်ကြီးများနဲ့ပတ်သက်လို့တတ်မှတ်မှုလိုချင်မှုများရှင်သေးဝယ်လုံးဝအမြင့်မသေးသေးပဲကြံနေပါသေးတယ်။ဒါပေမဲ့ကျွန်တော်ကံကြမ္မာကိုစားဝန်ခံသွားတဲ့မူဝါလူမျိုးရဲ့အဖြစ်ဆိုးမျိုးနဲ့တိုးမဲ့အရေးကိုတွေးမိတိုင်းအတဲရမိတယ်။ထိုညကတညာလုံးလိုလိုကောင်းစွာအိတ်မပြောခဲ့ဘူး။သူတို့ကကျွန်တော်ကိုအိယာခင်ပြအသုံးပြုရန်တရေတစ်ချက်ကိုပေးထားတယ်။မြေပြင်ပေါ်မှာအိယာချင်းမှမာကြောသောအထီးတွေ့ကြောင့်အိယာခတ်တော်လေအိတ်မပြောချင်းမှလူသားစားပရွက်စိတ်ကြီးများရဲ့တဖြည်းဖြည်းသိငယ်သွားတဲ့အသားဆိုင်ကြီးများကိုမျက်စိထင်းမှဆွေးမြေးမြင်ရောင်နေမိခြင်းကြောင့်သာဖြစ်ပါတယ်။ထိုညတညလုံးနဲ့နောက်တစ်နှစ်လုံးလုံးကြောင်ချောက်ချားနေပင်ကုန်လွန်ခဲ့ရတယ်။ထိုကာလပတ်လုံးကျွန်တော်ဟာထိုလူမျိုးစုများနဲ့ပတ်သက်ပြီးဓလိထုံးစံအစရာတွေကိုလေ့လာခွင့်ရခဲ့တယ်။သူတို့ဟာသူတို့ဘဝကိုလေးလေးဆက်ဆာရှိပုံမရဘူး။ဖြစ်တယ်လို့စားဖြစ်တယ်လို့နေခြင်းစိတ်သာများတယ်။နေလဲနေတတ်ကြတယ်။ရွှေရဲ့ဇောကကြီးမားလာတယ်။ညှို့တဲ့ပြင်းလာတဲ့တထုမျိုးပဲ။ဘာကြောင့်လဲဆိုတော့ကျွန်တော်ဟာမလွယ်ကူပဲခက်ခဲလာတဲ့ဘေးအန္တရာယ်များပြားလှကြောင်းကိုကောင်းစွာရှိစားမိပြီးဖြစ်တဲ့အတိုင်းပိုင်ဆိုင်မှုရရင်ဆက်လက်ကြိုးပမ်းလိုစိတ်များရှိနေပါသေးတယ်။ရှင်နေနိုင်တဲ့အတွက်ကြောင့်လည်းနီလန်းတွေကိုအချိန်ရှိသရွေ့ကြံစနိုင်မိတယ်။ကျွန်တော်ဟာဂျာနုရဲ့ကြေးကြုံဖြစ်သည့်အားလျော်စွာအစမတန်ကြီးထွားတဲ့ပရွက်စိတ်ကြီးမြောက်အစာကျွေးရာမှာကုညီတမှုပြုရတယ်။ညစဉ်ညတိုင်းပရွက်စိတ်စာတတိချောင်များကိုတည်ယူပေးရတယ်။ဒါပေမဲ့ဂျာနုဟာအစာကျွေးရာမှာကျွန်တော်ကိုကိုတိလက်ရောက်ကျွေးမွေးခွင့်မပြုခဲ့ဘူး။ဒီလိုခွင့်မပြုတာလည်းအကြောင်းရှိတယ်။လူမျိုးစုတို့ရဲ့ထုံနှံစင်လာအရာထိုပရွေးစိတ်ကြီးများအစာကျွေးရမဲ့သူမှာအကြီးကဲလို့သူရဲ့တမိသားဖြစ်ရမယ်လို့တတ်မှတ်ချက်ရှိနေတဲ့အတွက်ကြောင့်ဖြစ်တယ်။
တို့တော့ကျွန်တော်ကအခွင့်ရတဲ့လောက်တိုက်စားပွဲစိတ်ကြီးများရဲ့ဒလိကိုနီးကဆူဆန်းလေးလာခဲ့တယ်။အမှန်ကထိုးပွဲစိတ်ကြီးတွေကအတော်ကြီးရင်ပါပဲ။အတိညာကျွဲဝါတဲ့တရဝါများတာဖြစ်တယ်။လေကျင်သားရနေရဲ့စက်တီတော်များလိုပဲဖြစ်ပါတယ်။ဂျာနုကသူတို့အဆောင်ကြီးနာကိုချင့်ကဲရှုံများမကသူတို့အုပ်စုတွေမှာဝင်ပြီးလမ်းဆောင်နေတဲ့တိုင်အောင်သူတို့ကလုံးဝခရီးမဆိုင်ဘူး။အစားအစာကျွေးသူတယောက်မိတ်
ตัวเราก็จอดรอไปช่วยเจ้าที่เสียก็ใช้ไม่ยุ่ยเช่นค่ะอาข้าวข้าวข้าข้าชาวตัวลาดเด็ดทุกทายเอาหนูตาสาช่วยจ่าไต่สาวไปยุ่ยเสียจิมยาค่ะตัวเราก็พูดเรื่องกับพี่ชายเด็ดลูกอดีตมาไม่พูดเกี่ยวทุ่มยาเลี้ยงยาลูกตัวเบาๆน่าเลยตากระโดดเขียวเอ้อเว่ก้าวหนีไปสูงเกือบไปเด็กปกุณอุกาลุยลูกแต่ชาติสองตัวอุดรีกามยาช่วยเจ้าที่เสียนี่ก็กระโปรงไว้จ้ะไปยุ่ยเสียองค์กูเป็นจอดรอยกับเขียนลูกนั่นเลย อาจารย์ดูอาเปียเสียองค์ที่เสียในนั้นไม่ก็เช่นกันลามีเดชส่วนยิ่งเปียเสียจิมยาฮะแต่ละลายเดชเสด็จจอมยาลูกองจวนลูกชาลาโรเลยทุกเปียเสียจิมยาเองเลือดเวงก็ตัดสินใจเอาปิสุรานะแต่ยังเนี่ยทุกตัวเต็มเนี่ยตัดสันนันบิดาพิยาโรเลยลมยาวยันลังกาลงมาไม่เชียวเปียเสียจิมยาได้ใครปองกูน่าจะเป็นจริงแต่ใจในใจมีจะนอนมีจุดเอเก็กขั้วขึ้นยากเลยอารมณ์สนิจใจได้ใครนิมยาไม่เชื่อไปเลยช่วยสิมาแม่โมในตัวยันเอาไปมา ป้าไว้ไม่ยันทาวุ้นจูบันจ่าเลยน้าไปมาก็สิสิไว้ไม่ได้เนี่ยเดี๋ยวยันเนี่ยแต่ใครสู้เปลี่ยนไว้ด้วยเราเลยยาสิเลนแล้วมาวิ่งหลังเลยตายยังจ้าลูกตัวว่าเป็นลมไปบ้าบุที่ลูกกำลังมีมาทุลูดามาเปลี่ยนเลยเลี้ยงตัวละหลายใจเย็บไปลูกจูซาไปทวีสิกามุลล์แล้วไม่ใช่หรอตัวเปลี่ยนเสียงจะมาชิดลงตัวชาโกยาวมีอาสาตัวไปยุ่งเสียจิมยาก้าจ้าจานาน่าตัวเด็กใกล้เข้มมีอ่างใกล้เข้ตัวเด็กปีพี่นี่เลย ที่เราวางหัวใจกันเขยันจังเลยลูกตาพี่เสียตายแต่เลยเสียพี่เสียชีวิตมันเป็นไงเนาะเป็นมีเพียงมาพมงเลี้ยจ่าตัวยาเด็ดทุกคำมาเน้าไปมาจันชินีเลยเจ้าละมาแข่งชีลียาจีมาเลยไปยุ่งเสียโอจิกาเสนอจะจ่าชีได้ลาจ่าปีเลี้ยจานี่ตาของพี่เสียลูกพี่เสียไม่พี่จ่าเลยจะน้องแกแค่มีตารางส่วนตัวหาไปยุ่งเสียจีมีอากูจะนี่กูจะใช้มีตาเนี่ยนี่ไปมาสาจุดจ่าจ่ารักกูตัวยาเลยแต่แกลูกตาตัวท้องสั่งกูพับปีจะนี่นั่งจีนจ่าจุ้ยมือจีมีเงิน
ေးသိနိုင်တော့မလဲ။ဘလို့ပင်ဖြစ်စေကမူပရဲစိတ်ကြီးတွေကအစာကျွေးသူကိုရမမှုကြပဲချင်းကပ်ခွင့်ဖြတ်တန်းခွင့်ပြုတဲ့လေ့ကျင့်မှုမျိုးရှိထားကြတယ်။ကျွန်တော်ကြံမှာပရဲစိတ်ကြီးတွေကိုနောက်ထပ်တစ်ချိန်အစာခိုးကျွေးခြင်းဖြင့်ကျွန်တော်ပုံမှာအစာကျွေးသူဖြစ်အတိမတ်ပြုရှင်ပါလာစေရန်ကြံဆောင်မယ်လို့ရည်ရွယ်ထားတယ်။ပရဲစိတ်ကြီးများအတွက်တတိယချောင်းများမိသည့်အရက်မှာရှိတဲ့လေကိုကျွန်တော်သိထားပြီးဖြစ်တယ်။သွားရောက်ယူလာဖို့ဆိုတာကလည်းမခက်ခဲလာပါဘူး။ထို့အတွက်ကြောင့်မင်းမနဲ့စောစောသူများတွေမနှုတ်မီတတိချောင်းများကိုသွားရောက်သေးယူလာပြီးတော့ပရွက်စိတ်ကြီးများကိုကျွေးလိုက်ပါရယ်။တတိချောင်းများသေးယူရမှလည်းများစွာမယူပဲအတော်အသင့်လျှော့ယူရတယ်။ဒုမတာပရင်းဆရာကြီးလာရောက်ချိန်မှာတတိချောင်းအစနာများမတွေ့ရပဲရှိနေမှာဖြစ်ပါရယ်။ရွှေပရင်းဆရာကြီးကမနေ့ပိုင်းမှာရွှေကြောကြီးစီကိုလာရောက်အလုံးလုံးတက်တာကြောင့်ဖြစ်ပါရယ်။အစာစားတဲ့ကျွေးစားကတော့ပရွက်စိတ်ကြီးတွေကတက်တက်ကြွကြွမရှိလာဘူး။ကျွန်တော်ကိုတင်ငါမကင်းဖြစ်နေကြရန်တူပါရယ်သို့တော်တဖြည်းဖြည်းတော့စားတောက်စားပြုလာကြရယ်သူတို့ထဲမှာအများတကာထက်အရွယ်စားပူရှိပြီးကြီးမားတဲ့အမွှေးဆုပ်ဖွားဖွားနဲ့ပရွက်စိတ်ကြီးတကောင်ပါရှိတယ်သူတတော်ဝါကခေါင်းဆောင်ဖြစ်ရန်တူပါရယ်သူဟာကြောပြူပြူခတ်ခုံခုံရှိတယ်ဘယင်လားဘယင်မလားမပြောတတ်တဲ့ပရွက်စိတ်ကိုခေါင်းချင်းတိတ်ပြီးသတင်းပို့နေတယ်အရေးကြီးတာကခေါင်းဆောင်တတော်ဝါကြီးနဲ့ကျွန်တော်တင့်မြက်ပြီးအပေးယူမျှဖို့ပဲဖြစ်တယ်ပရွက်စိတ်ကြီးကရှေ့ကိုတိုးလာကကျွန်တော်လက်ထဲမှာတတိကျောက်တွေကိုတုံဆိုင်ဆိုင်နဲ့စားတယ်။ဒီလိုတော့တွေ့ကြုံမျိုးမှာသူတို့အတွက်ပထမဆုံးအချိန်ဖြစ်လို့ရဲရဲဝံ့ဝံ့မရှိတာကတဘာဝကြာနေတယ်။ပြီးမှပရစိတ်ဘယင်လားဘယင်မလားမပြောတတ်တဲ့အကောင်ကြီးနီးကိုပြန်လှည့်သွားတယ်။သူကနှကမ်းမွေးရှိကြီးကိုဟိုရမ်းထီရမ်းလှုပ်ပြခဲ့ပါတယ်။အချက်ပေးခြင်းဖြစ်ရန်တူတယ်။ပရစိတ်ဘယင်ကသဘောတူလက်ခံသွားဝင်ရတယ်။သူကပါရှေ့ကိုတိုးလာပြီးတော့တတိကျောက်ကိုစတဲ့စားတော့လေတော့တယ်။အဲ့ဒီနောက်ပိုင်းမှာအလုံးအစင်ပြေစွာဖြစ်လာရတယ်။ကြံပရွေးစိတ်ကြီးများကလည်းလာရောက်စားတောက်ကြပါရယ်ကျွန်တော်ကိုအစာကျွေးသူတယောက်ဖြစ်သဘောပေါက်လက်ခံသွားတယ်လို့ဆိုရမယ်ကျွန်တော်ကကိုယ့်လုပ်ငန်းရဲ့ဤတန်းအောင်မြင်မှုရရှိလာတဲ့အတွက်အားတက်မဆုံးနိုင်အောင်ဖြစ်နေမိတယ်နောက်ပိုင်းကာလများမှာတော့ကျွန်တော်ရဲ့တခင်မာလီဂျာနုကသူတို့လူမျိုးစုနဲ့ပတ်သက်ပြီးမှတ်သားဖွယ်ရာဓလိထုံးစံတွေကိုတင်ကြားပေးတယ်ထို့ထုံးစံများထဲမှာမကောင်းဆိုးဝါးအကများလာပြင်းညမှာကျင်းပတဲ့စားတောက်ပွဲကြီးတွေကစိတ်ဝင်စားဖွယ်ရာကောင်းလာပါတယ်သူစားတော့ပွဲကြီးများမှာသူတို့ရဲ့ဆွေမျိုးတော်ဆက်တယ်လို့ယူဆကြတဲ့မြောက်ဝများအတွက်သူတို့ရဲ့
တည်တံ့အထူးတလည်တဲ့ခင်းကျွေးမွေးကြခြင်းဖြစ်ပါတယ်။ကျွန်တော်တို့ကတော့တို့လူမျိုးစုများရဲ့ဓလေ့ထုံးစံကိုလက်ခံရအတော်လေးခက်ခဲတယ်။ဒါပေမဲ့ဂျာနူးဆိုတဲ့မဲမပြိုကလေးနဲ့ပတ်သက်လို့တော့ကျွန်တော်ထင်မြင်ချက်ကတမျိုးဖြစ်နေမိတယ်။ထူးဆန်းစွာစိတ်ဝင်စားမှုဖြစ်ပေါ်နေတယ်လို့ဖော်ပြရမယ်။ထို့နည်းတူစွာပဲဂျာနူးကိုယ်တိုင်ကလည်းပြန်လည်သဘောနဲ့ကျွန်တော်ပေါ်မှာထူးဆန်းစွာစိတ်ဝင်စားနေကြောင်းကိုရိပ်ဆားမိခဲ့ပါတယ်။ထို့ဖြစ်စဉ်ဖြစ်ရများမှာမကွယ်ဝတ်တာတဲ့အမှန်တရားများသာဖြစ်ကြတယ်။ထိုတစ်ချိန်လုံးမှာပဲကျွန်တော်တို့နှစ်ဦးရဲ့ရှင်ထဲမှာသူသိစွာတယောစင်ဖြစ်မှုကိုကြားမှနေပြီးမနာလိုဝင်တို့ဖြစ်ကခံပြင်းနေသူတယောက်ကတခြားသူမဟုတ်ပါဘူးကျွန်တော်ရဲ့ရန်သူတော်ဟောင်းကြီးလူတစ်ပိုင်းမြောက်တစ်ပိုင်းပုံကိုပင်ဖြစ်တယ်ဒီလိုဖြစ်ရခြင်းမှာလည်းအကြောင်းရှိပါတယ်လူပုံပန်းနဲ့အလွန်နီးစပ်လွန်းတဲ့ကိုရှိန်မြောက်ကဂျာနူးကိုတိတ်တိတ်ပုံချစ်ခင်စုံမနေရကြောင်ဖြစ်ပါတယ်ဒါပြန်သူမကိုဝယ်ယူရတကယ်ဆန္ဒရှိသူလည်းဖြစ်တယ်ဒီနေ့မြင်မှာလူမျိုးစုထုံးစံတစ်ခုရှိတယ်အပြူပေါ်ဝင်တဲ့မိန်းကလေးကချင်းတန်မာကဘသူ့ကိုလင်းယောက်ျားအဖြစ်ရွေးချယ်လိုပါတလဲလို့ပြောဆိုပိုင်ခွင့်မရှိဘူး။လူရင်းဆိုရရင်ကိုပိုင်ခင်မွန်းလောင်းကောက်ယူနိုင်ခွင့်မရှိခြင်းပင်ဖြစ်ပါတယ်။ဒါပြင်သူမကနံပါတ်၁ဇနီးအရာမှာဖြစ်စေနောက်ဆုံးနံပါတ်50အရာမှာဖြစ်စေကမူငင်းပယ်ခွင့်မရှိဘူးလက်ခံကြရတယ်။ဒါပေမဲ့ယောက်ျားတစ်ယောက်အတွက်တော့အခွင့်အရေးမှာတော်ကလေးပုံမှုများပြားစွာရှိနေတယ်။လူတစ်ယောက်မှာဝယ်ယူနိုင်တဲ့အင်အားရှိပါကမရတစ်ယောက်မှဒီအယောက်တရာပင်ဖြစ်စေဝယ်ယူပေါင်းတဲ့နိုင်ပါတယ်။ရဲ့တရဘက်ပေါင်းသုံးဘက်ခန့်ကြာမှကျွန်တော်မှရွှေကြောကြီးမှရွှေတုံးများကိုစတင်ခွာယူနိုင်လာခဲ့တယ်။ချက်ချင်းလက်ငယ်ယူနိုင်ခဲ့တာတော့မဟုတ်ဘူး။ပထမဦးစွာနေနမိတ်မြင်းချောင်းဤကိုတဖြည်းဖြည်းနေတဲ့တဲ့ဤအောင်ကပ်ဖို့ကြိုးစားရတယ်။ပရွက်စိတ်အောင်ကြီးကိုကြော်ပြီးရွှေကြောကြီးအနည်းကိုချင့်ကပ်ခြင်းကိုဆုလို့ခြင်းဖြစ်တယ်။စတင်ကြိုးစားစဉ်ကဆိုရင်ကျွန်တော်တကူလုံးချွေဆွေများဖုံးလွှမ်းလျက်ရှိနေပုံကောင်းစွာမှတ်မိပါသေးတယ်။ဒါပေမဲ့အထင်ကမရှိပဲချောမောပြေပြေခဲ့ပါတယ်။ပရွေးစိတ်ကြီးများကကျွန်တော်ကိုသူတို့မိတ်ဆွေဖြစ်ကောင်းစွာလက်ခံကြပြီးဖြစ်တာကြောင့်ပဲနောက်ဆုံးကျွန်တော်ဟာပရွေးစိတ်ကြီးများရဲ့လှုပ်ရှားရမှုခြင်းမရှိပဲပကတိချောမောစွာရွှေကြောကြီးနာကိုကပ်မိလာတယ်။ဒါပေမဲ့ကျွန်တော်မှာကိုကုတ်ကိုယုံကြည်စိတ်ချခြင်းမဖြစ်မီလို့နောက်ဘက်ကိုတတိကြီးစွာကြည့်ရင်ချင့်ကပ်ခဲ့ရတယ်။ထို့မှတဆင့်စိတ်ချရဲတက်လာပြီးရွှေတုံးကလေးများကိုစတင်ဖဲ့ယူရတော့တယ်။ဒီဘက်ပိုင်းမှာတော့ဒီလောက်မှလွယ်ကူလာပါပြီ။ကျွန်တော်ဟာတချိန်မှာလောဘတရားအပါဒရတည်ယူခြင်းမပြုခဲ့ဘူး။အနေငယ်စီတာယူခဲ့တယ်။သူမသာနေစဉ်လှုပ်ဆင်းတဲ့ရွှေပဒင်းဆရာကြီးကရှိစားမိခြင်းမရှိမှဖြစ်ပါတယ်။ကျွန်တော်ဟာလောဘသားပင်ဖြစ်တယ်။ဒါပေမဲ့လွန်ကျူးစွာတတ်မှတ်တတ်သူတယောက်တော့မဟုတ်ဘူး။ကိုယ်စန္ဒကိုအတိုင်းစားနဲ့ချုပ်တီးထိန်ကွက်နိုင်သူဖြစ်တယ်။ကျွန်တော်စတဲ့ရည်တန်စဉ်ကလေးက၃လေးပိတ်တာမျှတာယူမယ်လို့ကြံ့ရွယ်ထားတယ်။ဒီလောက်အပိုင်းစားရရင်ကျွန်တော်ကျေနပ်တယ်။ထို၃လေးပိတ်တာခန်းကိုလည်းတစ်ချိန်တစ်ခါလေးတည်ယူဖို့စိတ်ကူးမရှိခဲ့ဘူး။အချိန်မောင်းများစွာဖြင့်အနေငယ်စီသာတည်ယူခဲ့ရတယ်။တိုက်ပွဲညကိုရောက်ခဲ့တယ်။ထိုညဟာကျွန်တော်ဟာတရေအယားခင်းကိုကိုယ်တွင်မှလုံခြုံစွာပတ်ရင်နဲ့အိပ်ပျော်နေတယ်။အအေးတန်ကိုကြောက်လို့အယားခင်းကိုခြုံထားခြင်းမဟုတ်ဘူး။ကျွန်တော်မခံမရက်နိုင်ဖြစ်ရတာကညံပန်းနှိမ့်ဆက်လုံးနဲ့ရှင်နဲ့မှတ်တို့ရဲ့ဒဏ်ကိုသာဖြစ်ပါတယ်။ပထမနားရဲကိုစောင့်ဆက်သားရဲ့ခြေလောင်းတော်တတိပေးတန်ဝင်ရောက်လာတယ်။အဆောင်ကတောင်ကြားလမ်းစီမှနေပြီးတန်ကုန်ဟင်လိုက်ခြင်းဖြစ်တယ်။ထိုနောက်စရိုက်ပေါ်လာတဲ့လူမျိုးစုတို့ဘာသာဘဝစစ်ကြွေးကြော်တန်များကြားရပြီးပဝင်းကျက်တစ်ခုလုံးကဘာပြတ်တယ်လို့စုညံတန်များကူးဆက်ထွက်ပေါ်လာတယ်။ထိုညကလမှာတော်တင့်တာနေတယ်။ထိုလရောင်ကြောင့်ပင်ကျွန်တော်ကဖြစ်ပျက်ပေါ်လုံးစုံကိုကောင်းစွာမြင်တွေ့နေရတယ်။ကျွန်တော်ဖမ်းထားတဲ့လူမျိုးစုဘက်မှစစ်သည်တွေကအိမ်မုံစုံမွားနေတဲ့များတွေမှပြေးထွက်လာတယ်။လူမျိုးစုစစ်သည်တယောက်တည်းအဝတ်စားဝတ်ဖို့ထက်အရေးတကြီးပြုလုပ်ရမယ့်တာဝန်မှာလမ်းရှိတစ်လက်ဓာတ်တချောင်းကိုလက်ထဲမှာမိမိရရစုပ်ကင်ထားနိုင်ကြဖို့သာဖြစ်ပါတယ်။သို့မဟုတ်ရင်လင်းနဲ့မြောင်ဆွဲပြီးနေစရာတပည့်တပင်ပေါ်ကိုတွေ့တက်ရန်ဖြစ်တယ်။ကိုစီကုံကရန်သူကိုရန်ဆိုင်ရန်အတွက်လက်နဲ့စုံစုံညီညီကင်ထားမိသူတို့ဖို့ပြေဆုံးနေပြီ။တနကပြူဟာနိပရိယေကိုသူတို့ဇယိုက်သူတို့တဘာဝနဲ့လိုက်လျောညီထွေစွာလေ့ကျင့်ထားပြီးဖြစ်ရန်တူပါတယ်။သူတို့အားလုံးနေရာယူလှုပ်ရှားပုံတို့မှာအဆင့်တန်းမြင့်ပြီးတော့မှန်ကန်လာတယ်။တချို့သောသူများကလှန့်ရှည်ဓာများကိုစီဆွဲကင်ပြီးရန်သူများလာမယ့်လမ်းဘက်စီမှာစီကြိုရက်ဆောင်နေကြတယ်။ထိုချိန်မှာတခြားသောအုပ်စုများကတပင်များပေါ်ကိုအလူရက်တက်ပြီးနေရာယူကြတယ်။ထိုမှဆွဲကင်ထားတဲ့လေးများများဖြင့်အလုံးစုံစုတက်လာကြတယ်။ရန်သူမိုးဝလူမျိုးများစီကိုဒရဆက်ပြက်ခတ်စာပြုတ်နေကြတယ်။ကျွေးကြော်ကြတဲ့စစ်တပ်များကတောနှံရှန်နေတယ်။အော်တန်တွေကြားမှာလေးကိုတိုးသွားတဲ့မြားတပ်များကိုလည်းတရွှေ့ရွှေ့ကြားနေရတယ်။တစ်ဖက်နဲ့တစ်ဖက်အပြန်လန်ပြက်ခတ်နေတဲ့မြားတပ်နဲ့လန့်တပ်များမှာပလူပြောင်းများလာတယ်။ကြည့်နေရင်ကကျွန်တော်ဟာတိုက်ပွဲချင်းတွေကိုတုံ့တန်မိလာပါတယ်။အချိန်ရဆိုရင်တိုက်ပွဲရဲ့အရေးသာမှုအပိုင်းမှာကျွေးကြော်ဝင်ရောက်လာတဲ့မူဝါများဘက်မှာရှိနေကြောင်းတဲခွဲစွာမြင်ရတယ်။ကျွန်တော်ဖမ်းဆီးထားတဲ့သူများဘက်မှာတိတိတသာပင်အရေးနှိမ်လာပါတော့တယ်။ကျွန်တော်ဟာကြီးကျွန်တယောက်သားဖြစ်တယ်။သူတို့ရဲ့ဓလေ့ထုံးစံမှာယောက်ျားလို့သူများက
ရန်သူကိုခုခံနေစဉ်တွင်မိမသားများဟာကြေးကြော်များကိုနောက်ပိုင်းမှာမျက်ခြေမပြတ်စောင့်ကြည့်ရတယ်။ဒီလိုစောင့်ကြည့်ရတာကအကြောင်းနှစ်ရပ်ကြောင့်ဖြစ်တယ်။ပထမတစ်ချက်မှာတိုက်ပွဲဖြစ်နေစဉ်ခွင့်ကောင်းရှုပ်ပြီးထွက်မပြေးရန်ဖြစ်ပါတယ်။ဒုတိယတစ်ချက်မှာရန်သူကိုမဲပြီးတိုက်ခိုက်နေတဲ့မိမိတို့ဘက်မှရောက်ကြများကိုနောက်ဘက်မှကြေးကြော်များကအလေးဝင်တိုက်မာကိုကာကွယ်ရန်ဖြစ်တယ်။ခက
တာမနိုင်စီမရရင်းနှင်းကကြွာလာတယ်။ဒါကြောင့်မင်းဘလို့ဝင်နှွေးရမလဲကိုနီးလန့်ရှာဖွေကြည့်တယ်။ရန်သူများစတင်ဝင်ရောက်တိုက်ခိုက်ချိန်မှာစပြီးရွာလေရှိမိဘုံကြီးကိုထင်းစီများတစည်းပြီးတစည်းပစ်ထည့်ထားကြတယ်။ကြာတော့ထင်းစီအလုံးမီးဆွဲလံကုန်လို့မီးတောင်အင်အားကြီးထွားပြီးအလင်းရောင်အားကောင်းလာပါတော့တယ်။ထိုလင်းရောင်အားကိုအမေပြုပြီးတိုက်ပွဲဝင်သူများကတိတိကျကျတိုက်ခိုက်ကြတယ်။ထင်းကျောင်းများမှာအလေကားဖြတ်ပြီးမီးလောင်ကျွမ်းကြလို့မီးဆွဲတော်ထင်းကျောင်းစာတွေပေါ်များလာတယ်။တစ်ဖက်မှာမီးဆွဲလောင်တော်လည်းတစ်ဖက်ဆုံးမှာမဆွဲပဲကြမ်းရှိနေပါတယ်။ထိုထင်းကျောင်းများကြည့်ပြီးအကြံတစ်ခုရလာတယ်။ဒါကြောင့်မင်းကျွန်တော်ဟာဘေးမှာရှိနေသူဂျာနုကိုတီးတူးပြောပြီးတိုင်ပင်လိုက်တယ်။သူမကလည်းသဘောပေါက်လက်ခံတယ်။ကျွန်တော်တို့နှစ်ယောက်ကမီးပုံရှိရာကိုပြိုင်တူပြေးသွားပြီးတော့တစ်ဖက်ဆုံးမှာမီးဆွဲလောင်နေတဲ့ထင်းကျောင်းများကိုကောက်ယူပြီးဖီဖီတိုက်လာတဲ့မူဝါလူမျိုးများရှိရာဘက်ကိုအာပါတရာဝေယံပြက်ပေါက်ကြတယ်။ကောင်းကင်မှာမိချီမိပန်းများလွတ်တယ်လို့ရဲကနေရဲကနေမိဆွေထင်းချောင်းများကပြန်ဝဲထွက်သွားကြပါတယ်။ဂျာနုကတခြားသောအဖမ်းခံကြေးကြော်များဘက်ကိုလှည့်ပြီးညွှန်ကြားချက်ထုတ်လိုက်တယ်။ထိုသူများကလည်းမိဘုံနာကိုချင့်ကန်လာကြကာကျွန်တော်တို့နီးတူထင်းချောင်းများကိုကောက်ယူပြက်ပေါက်ကြပါတယ်။လူလက်ပေါင်းများစွာကပြက်ကတ်လှူရှာမှုကြောင့်မိဆွေထင်းချောင်းတွေကလေထဲမှာတရရဲ့နေအောင်ပြေးလွှားနေကြပါတော့တယ်။ကျွန်တော်တို့ကပြက်ခတ်နေရသူတွေဖြစ်လို့ကြည်ကောင်းတယ်လို့ထင်ရတော့လေတစ်ဖက်မှာနေရယူထားတဲ့သူတွေအဖို့မှာကကြောက်မက်ဖွယ်ရမြင်ကွင်းမျိုးဖြစ်နေပြီလိမ့်မယ်မိရဲ့တောင်းလောင်နေတဲ့ထင်းချောင်းစားတွေကကျွန်တော်တို့ဘက်မှာစစ်တီများရဲ့ခေါင်းပေါ်မှာကြော်လာထွက်သွားပြီးနောက်မူဝါများလေကိုတစားပြီးတစားကြားရောက်ကုန်ပါတော့တယ်မိဆွေတချောင်းများရဲ့တန်ချက်ကြောင့်ရန်သူမူဝါတွေမှာတော်တန်ကြတော့တာမှန်ပေမဲ့ကျွန်တော်ရဲ့တင်နကဖြူဟာကမစားတာတဲ့လှုပ်ဆောင်ချက်ဖြစ်ကြောင်းတွေ့လာရပါတယ်မီးဆွဲတောက်လောင်နေတဲ့ထင်းချောင်းများကိုဆက်ယူလွတ်ပြစ်ခဲ့ခြင်းကြောင့်အလင်းရောင်အားမှာတိတိတသာကြီးယွနေသွားတယ်။ထို့အခါမိဘုံကိုအားထားပြီးတိုက်ပွဲဝင်ကြရတဲ့ကျွန်တော်တို့ဘက်မှလူမျိုးစုတွေတပန်းရှုံရတယ်။အမောင်ရိတ်ကြောက်တိုက်ရိတ်ခိုင်ရင်မှချွတ်ချော်တိမ့်မမှုတွေဖြစ်ပေါ်လာတယ်။ကျွန်တော်ရှိမှတဲ့တယောက်သောစစ်တီမှမြားတင်ပြီးကြဆုံသွားတယ်။တထဲမှာကင်ထားရဲ့လှန်ဟာကျွန်တော်ချင်းရင်တော့ကြလာတယ်။ရတုဘက်မှပြစ်လွတ်လိုက်တဲ့မြားတွေကစောစောပိုင်းကထပ်ပုံမှုများပြားစွာပြန်ဝဲထွက်လာတယ်လို့ကျွန်တော်ထင်တယ်။သားထဲမှာတရှိရှိမြည်ဟီတံများတိုးထွက်လာသလိုပုဂ္ဂာတိကကြီးစဲလာတဲ့ထိုးများများတံကြောင့်တိုက်ပွဲဝင်နေကြသူများကခံကြရတာမဟုတ်ကျွန်တော်ဘေးနားမှာရှိနေတဲ့ကြေးကျွန်တချို့ပါလာရောက်ထိမှန်ကုန်တယ်ဒီပုံစံတိုင်းဆိုရင်ဒဇင်းစင်းသောများဟာပြစ်မှတ်ဖြစ်ကျွန်တော်ကိုပါစိုက်ချေတော့မယ်လို့တွေးမိတယ်ကျွန်တော်ကိုဘယ်သူကမှလည်းဘာကိုလှုပ်လှုပ်တားဆီးမဲ့သူမရှိတော့ဘူးဒါကြောင့်ကျွန်တော်ဟာကြကြတုံဆိုင်မနေတော့ပဲလန်ရှင်နဲ့ဒါကိုကောက်ယူလိုက်ပါတယ်လက်ထဲမှာကိုကိုကာကွယ်နိုင်တဲ့ကိရိယာရှိနေုံများမကတပားသူရဲ့တက်ကိုပါဖြိုခွင်းတိုက်ခိုက်နိုင်တဲ့လက်နက်ကိုစုပ်ကင်မိလာတဲ့အခါလုံးစရာတလန်းနဲ့သာရှိတော့တယ်။ထိုလန်းတလန်းကိုကျွန်တော်လိုက်ရပြီးတော့မယ်။ကျွန်တော်ဟာလန်းကိုစုပ်ကင်ပြီးဓားကိုခါမှချိတ်ပြီးရုံးရင်ဆန်ခတ်တက်ပြက်နေကြတဲ့လူအုပ်ထဲကိုခုံဝင်သွားလိုက်တယ်။သူတို့စစ်တိုက်ပုံကတမျိုးဖြစ်တယ်။သူတို့ကပထမရင်ဆိုင်စဉ်ကသာတရက်ကိုတရက်အော်ဟစ်တက်ပြက်ကြပေမဲ့နောက်ပိုင်းမှာတော့စူးစူးညံ့ညံ့အတန်တွေမလုပ်ကြဘူး။တခါတရံတရက်ကိုတရက်အသက်လူကြရင်ကမန်ဖီတန်ပြုတ်တက်ကြတာကလွေးလို့အသေးထိတ်လန့်ဦးလိုက်ဖွဲရကောင်းတော့စစ်ကြွေးကြော်တံများမပြုတ်ကြတော့ဘူးကျွန်တော်ကိုယ်တိုင်လက်နက်ကင်ပြီးတိုက်ပွဲဝင်ချိန်မှာအချိန်ကောင်းဖြစ်နေတယ်ကျွန်တော်ရဲ့လက်စွမ်းလက်စပြကိုကန်ကြမာကဖေးမှထားတယ်လို့ထင်တယ်နှစ်ဖက်စလုံးမှာခြေကုန်းလက်ပန်းကျလို့နေပါဖြစ်နေလို့တိုက်ပွဲရဲ့ချိန်မှာအမြင့်ဆုံးပိုင်းမှာရှော့ကြပြီးလေးလံလာတဲ့ချိန်ဖြစ်ပါတယ်ဒီလိုတော့ချိန်ကောင်းမှာကျွန်တော်လက်ကဟန်တလုံးပန်တလုံးဖြင့်လူရေးပြကွင်ကျုံလာရတယ်ကျွန်တော်ကိုယ်မှာဝတ်ဆင်ထားတဲ့ဝတ်စားများမှာကြောဘက်မှာရောရှေ့ဘက်မှာပါအစိမ့်စိမ့်မော်မွာစုပ်ပြက်ကုန်ကြပြီဖြစ်တယ်။ဒီတော့ကျွန်တော်ကကြံရှိနေသေးတဲ့အဝတ်စုပ်ကိုလုံးဝချွတ်ပြက်လိုက်တယ်။အမှန်မှကျွန်တော်ဟာသူတို့နဲ့ပုံစံချင်းတူအောင်အမြန်ဆုံးစီမံလိုက်ခြင်းသာဖြစ်ပါတယ်။ကျွန်တော်ဟာကချင်ထုံးတန်းတလေးအတိုင်းကြွေးကြော်တန်ဖြင့်လှံကိုဝှေ့ရန်ကပြေးဝင်တိုက်ခိုက်လာပုံကိုမြင်တွေ့ကြတဲ့အခါမူဝါများကထိတ်လန့်တကြားဖြစ်ကုန်ကြတယ်။သူတို့ရဲ့ထိုးစစ်ပုံမှန်တံတန်မှာထိမ့်သိမ့်မအောင်ပြက်ပြားသွားရတယ်။တအူးမှာခြေရင်သွားပြီးနောက်မှာထိတ်လန့်တကြားရေရိုးတန်များနဲ့အတူလာရလန်းစီကိုနောက်ကျောင်းလှေကခြေကုံတုတ်ကြတယ်။အလဲလဲကွဲကွဲနဲ့တူပေါ်တူကြော်နွားရင်းကပြေးလွှားဆုပ်ခွာသွားကြခြင်းဖြစ်ပါတယ်။စိုးစိုးပိုင်းကသွေးစာနေတဲ့မူဝါတွေကယခုတော့နောက်ကမကောင်းစိုးဝါးတကောင်လိုက်လာတယ်လို့အဆုလိုက်ပြုံလိုက်ပြေးလွှားနေကြတာက
ရုံးနိုင်စရာပဲမကောင်းတော့ဘူးတယောက်စာနှစ်ယောက်စာပဲပြန်လဲခုခံချေတိုက်ခိုက်ခြင်းမျိုးမပြုလုပ်ခဲ့ပါဘူးအားလုံးတချို့တဲ့နောက်ကျောင်းလှည့်ပြေးကြတယ်ကျွန်တော်တို့ဘက်ကလူစုဟာဒီလိုထူးခြားတဲ့တည်ငါကလေးမှာပြုတ်မှုဆောင်ရွက်ပုံကကြောက်လန့်စရာပဲကောင်းလာတယ်ရက်စက်ရကြတယ်လို့လည်းယူဆနိုင်တယ်ရန်သူမူးဝါးတွေနောက်ကျောင်းပြန်လဲပြေးတာနဲ့တပြိုင်နက်လန်ကန်ကျွန်တော်တို့ဘက်မှာစစ်သည်တွေကနောက်မှထက်ချက်မကွာစိတ်အားထက်သန်စွာနဲ့လိုက်သွားကြပါတယ်ထို့နောက်တားသက်သမားတွေလိုတက်ဖြတ်ကြတယ်အလန်းကောင်ရေအတွက်တိုးပွားအောင်မညာတန်းဆောင်ရွက်ကြပါတယ်ဒီလိုလှုပ်ဆောင်သူများကိုဥဆောင်သူမှကျွန်တော်ပင်ဖြစ်ပါတယ်ကျွန်တော်ကရှေ့ဆုံးမှာဘယ်လိုပဲပုံဥဆောင်ခဲ့တဲ့လဲကိုပြန်ပြောင်းတတိမရတော့ဘူးကျွန်တော်တတိယနာကကချင်ပါတာနဲ့စစ်ကြွေးကြော်တန်ကိုအတန်နဲ့ကြည့်ဖြစ်အောင်ဟိရင်အပြေးလိုက်နေမိခြင်းသာဖြစ်ပါတယ်ထို့စဉ်ကျွန်တော်ကိုရင်းမှာမကောင်းဆိုးဝါးတကောင်ခိုးဝင်အောင်ပြီးတိုက်တွန်းစေစော်နေတယ်လို့ထင်မိတယ်ကျွန်တော်မှာကြောက်လန့်ခြင်းထိတ်လန့်တုံ့ဆိုင်ခြင်းအလင်းမရှိဘူး။ပကတိရက်ဆက်ကြမ်းကြုံနေတယ်။ကျွန်တော်ကရှေ့မှာပြေးလွှားနေတဲ့မူဝါလူမျိုးများကိုလှံကိုဘညာဝွင့်ရဲကစားရင်နဲ့အလောင်းချင်းထက်စေခဲ့ပါရယ်။ခြေကုံးလက်ပန်းချပြီးခြေထောက်တွေကနောက်ထပ်ဆက်ကခနာကိုကြီးကိုမတဲပိုးကျင်တော့မှပင်လှံကစားခြင်းကိုရက်ကလူသက်ပွဲကိုပါကျွန်တော်တို့ရန်နာလိုက်ကြတယ်။ကျွန်တော်တို့ဟာအတော်များတဲ့ရန်သူမူဝါတို့ကိုတုတ်တင်ပြတာကတကြောင်ဒေါနက်ထဲကိုကျုံဝင်ပြီးဝင်းမတိုက်လိုတာကတကြောင်တို့ကြောင့်ရန်နာလိုက်ကြခြင်းဖြစ်ပါရယ်။ထိုးထက်ဆက်လိုက်ပါကတောနယ်တဲကိုရောက်နေတဲ့ရန်သူမူဝါများပြန်လဲဆွေယုံပြီးထိုးစစ်ပြန်ဆင်လာခဲ့ရင်ခြေကုံးလက်ပန်းချနေကျွန်တော်တို့တွေဝဲအလေခံရမှာကိုစိုးရိမ်လာကြောင်းဖြစ်ပါတယ်။ကျွန်တော်ဟာဘက်တော်သားများကိုပြန်လဲစုစည်းပြီးရွာဘက်ကိုပြန်လာကြပါတယ်။လက်တလျှောက်လုံးမူဝါလူမျိုးအလောင်းများဖြင့်ပြန့်ကျဲနေပါတယ်။တိုက်ပွဲကြီးဖြစ်တဲ့နေရာမှာတော့အလောင်းချင်းပင်ထက်နေလို့အောင်ပွဲရဲ့တိုင်းတာကိုခံမနိုင်ကြတယ်။ဒီလိုတော့ကြီးကျယ်တဲ့တိုက်ပွဲကြီးကိုအောင်ပွဲခံလိုက်ကြပြီးတဲ့နောက်မှာမိဖို့ကြီးဘေးမှာလူမျိုးစုအကြီးကဲများစုဝေးထိုင်ကြပြီးဆွေးနွေးပွဲကြီးတစ်ခုပြုလုပ်ခဲ့ကြတယ်။သူတို့ထဲမှာကျွန်တော်ရဲ့သခင်မလေးဂျာနုကိုလည်းတွေ့ရတယ်။သူမကဖခင်ဖြစ်သူရွာအုပ်ကြီးဆလီဖကိုစိတ်အားထက်သန်စွာနဲ့စကားပြောနေတယ်။အကဲကဲကြည့်ရတာကဂျာနုဟာကျွန်တော်ပြုမှုဆောင်ရွက်ပုံကိုကြည်နဲ့ဂုံယူဝင့်ချွားနေပုံရတယ်။ရွာအုပ်ကြီးဆလီဖကနှကန်းဆုံကိုတင်းတင်းစိတ်ပြီးအတော်ကြီးကြအောင်စဉ်စားတွေးဝင်နေပါတယ်။ပြီးမှကျွန်တော်ကိုလှမ်းခေါ်လိုက်တယ်။ကျွန်တော်ကိုမိဘုံပြီးမှစုဝိုင်းထိုင်နေကြတဲ့စစ်သည်များရဲ့အလေးကိုခေါ်ယူနေရချပေးတယ်ဒေါနာသူဟာကြီးကျယ်ခန်းနာပုံရတဲ့မိခွန်းရှိကြီးကိုစတင်ပြောလိုက်တော့တယ်မိခွန်းရှိကြီးပြီးဆုံးသွားတဲ့အခါသွေးဆုံနေတဲ့လှံကိုကျွန်တော်လက်ကိုအပ်လိုက်တယ်ဒါပေမဲ့အခန်းနာကမပြီးဆုံးသေးပါဘူးဈေးတစ်မျိုးဖြစ်ရဲ့ကျွန်တော်ရံဘက်ကိုလိမ့်ချေပေးပြန်တယ်ထိုဈေးမျိုးနဲ့ပင်မျက်စိနှလုံးမှာကွင်းလိုက်တယ်ထိုကိစ္စပြီးရတဲ့တပြိုင်နက်ဘေးမှာဝိုင်းထိုင်နေကြတဲ့စစ်သည်တွေကနေရာမှာဝုန်းကနေခုန်ထားလိုက်ပြီးပတ်ချလဲလှည့်ပြီးကခုန်ကြပါတယ်ပါဇက်ကလည်းဂါရမန်နန်လိုလိုရေရွတ်ကြတယ်ထူညာဖို့တရွာလုံးရှိလူမျိုးစုအတွက်အရေးကြီးတဲ့ညပင်ဖြစ်ပါတယ်။ထူညာပွဲမှာဂျာနုကဘာသာပြန်သူဖြစ်တာဝန်ယူရတယ်။ဒါကြောင့်မေရွာအုပ်ကြီးဖြစ်သူဆလီဖပြောဆိုသွားပြီးတဲ့အစီအစဉ်များမှာအဘယ်အကြောင်းနဲ့လှုပ်ဆောင်ရတယ်လဲဆိုတဲ့ချက်လက်တွေကိုကျွန်တော်နားလည်သဘောပေါက်ရပါတော့တယ်။အကျုပ်ဆိုရရင်သူတို့ဟာကျွန်တော်အားကျွန်ဘဝမှာလူငင်းချမ်းသာခွင့်ပေးလိုက်ကြတယ်။ထူညာမကသေးဘူး။ထူညာကပြခဲ့တဲ့တိုက်ပွဲဆန်းရည်တတိကြောင့်လူမျိုးစုထဲမှာပါဝင်စေပြီးတကယ့်စစ်သားကောင်းကြီးတစ်ယောက်ဖြစ်အသိမှတ်ပြုခြင်းဖြစ်ပါတယ်။ကျွန်တော်လိုတတိပြောင်မြောက်ပြီးစွန်စားတိုက်ခိုက်တတ်တဲ့အတွက်ကြီးကျုံဖြစ်ဆက်လက်ရက်တည်ရန်မတင်တော်ဘူးလို့တညီတညွတ်တည်းဆုံးဖြတ်ကြခြင်းဖြင့်ဂျာနုကရှင်းလင်းစွာနဲ့ပြောပြပါတော့တယ်။အဲနောက်ကျွန်တော်အရေးရှုံးလဲပြီးရှန်းရှန်းတောက်တဲ့မျက်လုံးများဖြစ်ကြည့်နေတယ်။ဂုံယူဝင်ကြွားတဲ့အရေးသက်တမ်းများပင်ဖြစ်ပါတယ်။သူမကျွန်တော်ကိုစိုင်းရင်တတိပြလိုက်နိုင်တဲ့ချစ်သူတယောက်အားကြီးနဲ့အားရတော်ကြီးဖြစ်ကြည့်နေတဲ့ပုံစံမျိုးဖြင့်ကြည့်နေခြင်းဖြစ်ပါတယ်။သူမရဲ့မျက်လုံးတန်ကြောင်ပင်ကျွန်တော်ကကိုကိုကိုပြန်လဲတတိထားမိတယ်။ကျွန်တော်ကိုယ်တိုင်ကပဲတတိမထားမိခဲ့ပေမဲ့လေကျွန်တော်ဟာဂျာနုအားကျွန်တော်အများဆုံးဆက်ဆံခဲ့ပူးတဲ့ကချင်လီဆူရဝမ်မြို့သမီးတွေလို့တော့မဟုတ်ပါဘူးဒါပေမဲ့သူမကချောလာပွဲကိုမလွဲနဲ့ရနိုင်တဲ့ရုပ်ရည်ယူပကာနဲ့ပြည်စုံသူတစ်ယောက်ဖြစ်တယ်ဒါအပြင်စိတ်ထားကောင်းပြီးကျနာတက်တဲ့နှလုံးသားကိုပိုင်ဆိုင်သူတစ်ယောက်လည်းဖြစ်ပါတယ်စားတွေးစားကပင်လေသူမကကဲတဲ့နိုင်ခဲ့လို့အသက်မခံရပဲယခုအချိန်နေ့ထိကျွန်တော်မမမမရက်တည်နေနိုင်ခဲ့ခြင်းပဲဒီလိုမဟုတ်ပါကဂျွန်ဘဝတက်ဆိုးရွားလာတဲ့ရှင်းတဲ့တိုင်မှာလေချောင်းသွေးဖောက်ခင်ရပြီးအတိစုနဲ့တိရဖို့သာရှိပါတော့တယ်။ပြန်ပြောင်းစဉ်းစားပြီးနောက်ဂျာနုပေါ်မှာချက်စိတ်မျက်နှာစိတ်ကျဉ်းနာစိတ်ဝင်ခဲမိတာကသဘာဝကျတယ်လို့ထင်တယ်။ဒါအပြင်အနေကြပြီးလူမျိုးစုဓလိထုံးစံများအောင်ပါမျက်စိရင်ပါလာခဲ့ပြီးဖြစ်လို့ဂျာနုဟာကျွန်တော်ရဲ့စိတ်အာရုံမှာနမိမဲ့တပားပြင်းထင်မြင်လာမိပါတယ်။ဘလို့ပင်ဖြစ်ပါစေကျွန်တော်ဟာဂျာနုအားအသေးလိုက်ဦးလိုက်ရင်ထဲမှာမြစ်တံတဝင်ချနေမိပါတယ်။မျက်နှာကျဉ်းနာဆုံးမလျက်ရှိနေပါတယ်။ဂျာနုကိုပိုင်ဆိုင်ရမယ်ဆိုရင်ကျွန်တော်ဟာကျွန်တော်ရဲ့ဇာတိရဲ့နန်လန်းမျိုးစုံရွာကိုလုံးဝမပြောင်းတော့ပဲဗတိန်စရာဒူးလင်းကြီးလိုဒီလူမျိုးစုထဲမှာပဲဘဝကိုတည်တပန်တက်တဆုံကိုယ်ဆက်ကိုမြုပ်နှံရစေကမူဂယုစိုက်တော့မှာမဟုတ်ပါဘူး
channel ye mo so bwa tat tat ta ma di tat ma ka so wa la de chin ni zo mya phye shin sai twei song ke bu paw mya la ba bi te kaung paw le phit ne chong ke ya paw le mya la bi te ka ma chong de de ywe ta shin tan ni ya chin phit par de channel myan ma janu ha channel mo so bwa ne do taung shin mye nat chin le jat sa ke da ne mya twei chong ke ya de တချို့သောမိမများထပ်ပင်တာလွန်သောချက်များရှိနေတယ်လို့ယုံကြည်ထားပါတယ်။ကျွန်တော်ရဲ့ဆွေးနွမ်းတက်မှတ်တဲ့ချင်းမြတ်တိုင်းအရှင်အဟောင်းကြီးမားလာနေမြကြာရှည်စွာအချိန်ဆွေးနေခြင်းမလုပ်တော့ပဲအပီးပိုင်သိမ့်ပိုင်ယူငင်လို့တဲ့ဆန္ဒများပြင်းပြလျက်သာရှိနေပါတယ်။ဒါကြောင့်ကြာရှည်အချိန်ဖြုံးမနေတော့ပဲနောက်တစ်နေ့မှပင်ခြာနုထံကိုတွားရောက်ပြီးရှင်နေကချက်ချင်းမြတ်တာဝေဒနာကိုဖွင့်ရပြောလိုက်တယ်။ကျွန်တော်သူ့ကိုချက်နေမိကြောင်းခွဲခွာမနေနိုင်တော့လို့ဇနီးမယားတယောက်ဖြစ်သိမ့်ပိုင်လူချောင်းကိုပါရှင်းရှင်းလင်းလင်းတိတိကျကျပြောပြလိုက်ပါတယ်။ထိုချိန်မှာပရွက်စိတ်ကြီးများကိုအစာကျွေးနေခြင်းဖြစ်တယ်။ထိုရင်နှွေးခံစားချက်စကားကိုပရွက်စိတ်စာတတိချောင်းများတည်ယူနေချိန်မှာပြောလိုက်ခြင်းဖြစ်ပါတယ်။ကျွန်တော်ဟာဂျာနုရဲ့ကြေးကျွန်တရားမဟုတ်တော့ဇေကမူတတိချောင်းများတည်ယူရမှာလိုက်ပါကိုညီလျက်ပင်ရှိနေပါသေးတယ်။ဒါကကျွန်တော်ရဲ့ဆန္ဒကျွန်တော်စေတနာနဲ့ကိုယ်သဘောကျပါဝင်ကိုညီချမ်းသာဖြစ်တယ်။ဒီလိုပြုလုပ်ပေးခြင်းဖြင့်ကျွန်တော်ဟာကိုချစ်မြတ်နိုးရတဲ့ဂျာနုအပါမှာကပ်ပြီးမပြတ်နေနိုင်ခွင့်ရမှာမဟုတ်ပါလား။သူစဉ်ပရွေးစိတ်ကြီးများဟာတတိချောင်းများကိုထွက်လာပြီးစားတောက်နေကြတယ်။သူတို့ကကျွန်တော်တို့ရဲ့ခြေထောက်များမှကြော်လွားပြီး၎င်းတွဲတက်၍၎င်းစားတောက်နေကြပါတယ်။ကျွန်တော်တို့နှစ်ယောက်မှတဦးရင်တွင်မှဖြစ်ပေါ်လာတဲ့ချစ်ချင်းမြတ်တာကိုတဦးကသိရနေမြချစ်စောအဟုန်များပြင်းထန်နေခြင်းဖြစ်လို့ပရွေးစိတ်ကြီးများကိုခန္ဓာပေါ်ကိုကြော်လွားလှုပ်ရှားနေကြတာကိုဂရုမစိုက်မိကြပဲအမတ်တမတ်နေမိကြပါတယ်။တကယ်လို့သာအာယုံစိုက်မိခင်တော့လူစိမ်းဆိုရင်အယိုးသာကြတဲ့အထိအသားတွေဝါမျိုးစားတော့တက်တယ်ဒီတလိစံတွေကတစုံတရာရံမှုကိုက်ခဲခြင်းမရှိတာကိုအံ့ဩနားလည်မိကြလိမ့်မယ်ထိုအချင်းဒီကိုတေချာစွာဝေဖန်သုံးသပ်ကြည့်ပါကလူသားစားတိုက်ဆောင်ပရွက်စိတ်ကြီးများအပေါ်မှာကျွန်တော်ဟာဘလောက်ရင်းနှီးအောင်ကြိုးပမ်းအားထုတ်ပြီးဖြစ်ကြောင်းတက်သေးတရကထုတ်ပြရန်ရောက်နေပြီးတော့တယ်အတော်ကြီးကြမှာကျွန်တော်တို့နှစ်ယောက်ရင်ချင်းအပ်ထားကြရမှာလူချင်းခွာလိုက်ကြတယ်ဂျာနုဟာနောက်တစ်ချိန်ထပ်ပြီးအားရငိုကြွေးပြီးမှကျွန်တော်ရှင်းပြတယ်သူမကလက်ရှိလူမျိုးစုရွာအုတ်ကြီးရဲ့တမီးဖြစ်နေပြီ။သူမကိုလက်ထက်ယူတဲ့ခင်မွန်းတဲ့ဟာတနည်းနည်းတစ်ချိန်ချိန်မှာထိုရွာအုတ်ကြီးစလီဖရဲ့အရာရာကိုဆက်ခံရလိမ့်မယ်။ဆိုလိုရင်းတိတ်ပေမှာဂျာနုကိုလက်ခံသိမ့်ပိုင်နိုင်သူမှာလူမျိုးစုရဲ့ရွာအုတ်ကြီးသူမဟုတ်ဘယင်မရဲ့ကျင်းရတော့နေရာမျိုးကိုရောက်ရှိလာရမှာဖြစ်ပါတယ်။ဒါကြောင့်ဂျာနုဟာသူတို့လူမျိုးစုများတဲ့ရှိမိမသားတိုင်းထက်တန်မိုးကြီးမြင့်နေသူဖြစ်တယ်။ထိုလူမျိုးစုများလက်ရှိလက်ခံကျင့်သုံးနေတဲ့ဒလိထုံးစံရယောက်ျားဖြစ်သူတွေကမိမကိုတရားတံမိုးပေးပြီးဝယ်ရတယ်။ဒါကြောင့်ဂျာနုအမယားတယောက်ပြန်လူချင်းသူတစုံတယောက်ကသူမရဲ့ဖခင်ဖြစ်သူရွာအုပ်ကြီးစလီဖတံမှတရားတံမိုးပေးဝယ်မှရပါလိမ့်မယ်။ရွာအုပ်ကြီးဖြစ်သူရဲ့သမီးဖြစ်သလိုဘယင်မလောင်းလဲဖြစ်နေတဲ့ဂျာနုအတွက်ဝယ်ယူရမယ့်တံမိုးကိုပေးနိုင်စွမ်းရှိတဲ့ယောက်ျားတစုံတယောက်မြဂျာနုအတွက်သတ်မှတ်ထားတဲ့တရားတံမိုးကိုပေးချေလဲလည်နိုင်တဲ့ပစ္စည်းအင်အားမပြည့်စုံသေးဘူးလို့သိရတယ်။ဂျာနုဟာသူမကိုဝယ်ယူရန်လိုအပ်တဲ့တရားတံမိုးပစ္စည်းတွေကိုသိစိတ်ပြောပြရတယ်။တားကောင်တည်းရအချက်ပေါင်းဘလောက်၊လှန်ချောင်းရဘလောက်၊လေးနေမြဘလောက်၊စေးတန်စေးကဘလောက်၊တားကောင်ကျိုးကဘလောက်စတာတွေဖြစ်ပါတယ်။ဒါပေမဲ့ကျွန်တော်ကဂျာနုပစက်မှာတော်ရွတ်ဆိုပြောပြနေပစ္စည်းစရင်းကိုလုံးဝဂရုတစိုက်မရှိလာသလိုပူပင်ကြောင်းကြခြင်းလည်းမဖြစ်မိပါဘူး။တကယ်တော့ကျွန်တော်ဟာလောလောဆယ်ချိန်မှာစိတ်တက်တကြွခြင်းမြမလာသူတယောက်ဖြစ်ရက်တည်နေခြင်းဖြစ်ပါတယ်။ကျွန်တော်မှာတံမိုးရှိလာတဲ့တတဝါခေါ်ရွှေတုံးရွှေခဲကလေးများသုံးပိတ်တာခံစုဆောင်ထားမိပြီဖြစ်တယ်မဟုတ်ပါလားကျွန်တော်ကကိုကိုကိုတကယ့်ကိုတန်းကျွတ်တဲ့ကြီးတယောက်ဖြစ်ထင်မြင်ယူဆနေတယ်ကျွန်တော်ကကိုကိုကိုဒီလောက်ယုံကြည်စိတ်ချနေမိလို့လေဂျာနုရဲ့စိုးရင်ကြောက်ကြမှုကိုပြည့်ရဲ့ပင်ပြုမိလိုက်တယ်သူမကိုဒီလောက်ပူပင်တော့ကမရောက်စေရင်နဲ့စိတ်အေးထားရင်ပြောပြလိုက်ပါတယ်ဘလို့တော့နည်းနဲ့ဖြစ်ဖြစ်ရွာကြီးစလီဖတံမှမရရအောင်ကြိုးစားဝယ်ယူမိဖြစ်ကြောင်းရဲရဲဝုံဝမင်ကတိပေးလိုက်တယ်ကျွန်တော်ကဂျာနုရွတ်ဆိုပြတဲ့ပစ္စည်းများလောက်ကိုလုံးဝမမို့ထုံမြတော့တရားတံမိုးလောက်ကိုပေးဆွနိုင်စွမ်းရှိပါတယ်အရေးကြီးတာကရင်ထဲမှာချစ်မြတ်နိုးရတဲ့ဂျာနုတယောက်ကျွန်တော်ကိုပြန်လဲမြတ်တာတောက်ဝင်ပြီးကိုရင်ကွင်နဲ့ရောက်နေရတဲ့ရွှေချိန်လေးငါးပိတ်တာခံလက်ဝဲပိုင်ဆိုင်ထားနိုင်ဖို့ပဲဖြစ်တယ်ထုံနှစ်ခုပြည့်စုံတော့မှဖြစ်ကျွန်တော်အနေနဲ့ဘာကိုမှမှုစရာအရေးထားစရာပူပင်ကြောင်းကြစရာမလိုအပ်တော့ဘူးအရာခက်သိမ်းရာအစဉ်ပြေချုံးမွေပြီးပြည့်ပြည့်စုံနေလိမ့်မှာဖြစ်ပါတယ်ကျွန်တော်တို့နှစ်ယောက်ကြည်နူးမှုကိုစီနဲ့ချစ်ရရင်ကြောမျိုးနေကြစင်ပါပဲအတန်တခုရုတ်တရက်ပေါ်လာတယ်ကျွန်တော်ကအတန်ထွက်ပေါ်လာရအပေါ်ကိုမော့ကြည့်လိုက်တယ်ကျွန်တော်တို့နှစ်ယောက်စလုံးမှာအံ့ဩထိတ်လန့်သွားတယ်မမျော်လင့်မထက်မထားတဲ့သူတယောက်ကိုသွားတွေ့မိတာကြောင့်ဖြစ်ပါတယ်
တပင်တပင်ရဲ့တကန်းကြီးပေါ်မှာကြကြနနထိုင်နေသူမှာလူနဲ့နီးစပ်လုံးနဲ့မျက်ဝန်းကြည့်ပင်ဖြစ်တယ်။ကျွန်တော်ရဲ့ရန်သူတော်ပြိုင်ဘက်ပင်ဖြစ်ပါတယ်။သူ့ကိုမြင်လိုက်ရခြင်းအတွက်အကျော်ချင်များတုံဆိုင်တောင့်တင်သွားတယ်။ကြောက်လန့်ထယုံချင်းကြောက်တော့မဟုတ်ဘူး။ကျွန်တော်ရဲ့စိတ်ဓာတ်မှာအတက်ကြွဆုံးချင်းဖြစ်နေလို့လူတစ်ပိုင်းမြောက်တစ်ပိုင်းမျက်ဝန်းကိုရင်ဆိုင်ရန်အသိပြင်ဆင်ပြီးဖြစ်နေပါတယ်။ရင်ဆိုင်ပြီးရှင်ပြိုင်လည်းတိတ်ကြပေါက်အနိုင်ရလိမ့်မယ်လို့ယုံကြည်ထားတယ်။ဂျာနုမာကကျွန်တော်လိုစိတ်ဓာတ်ကြန့်ခိုင်မှုမရှိလို့လူတစ်ပိုင်းမြောက်တစ်ပိုင်းမြောက်ဝန်လို့တတော်ဝါကိုမြင်လိုက်တဲ့ဆိုရင်ပင်အလွန်မင်းထိတ်လန့်တကြဖြစ်နေတယ်။ရလုံးအပိုင်းသားနဲ့နှကန်းပါကလေးများတဆက်ဆက်တုံနေရမှအတန်ကလေးများထွက်အောင်ရေရွညင်းညူနေပါတော့တယ်။ကျွန်တော်တို့တယောက်မှသူ့ကိုမြင်တွေ့သွားပြီးတကယ်လို့ရမ်းမှုလာခဲ့တော့ခုခံနိုင်ရန်အသင့်ပြင်ဆင်စောင့်ပြီးအကဲခတ်ကြည့်နေမှသိသွားတဲ့အခါသူကတပင်ကိုင်းတကိုင်းမှတခြားတကိုင်းကိုလွှဲပြောင်းကူးရင်တပင်အုံများချားကိုတိုးဝင်ပြကွယ်သွားပါတယ်။သူဟာကောင်းကြီးလာတော့လေခြေနဲ့လက်ကိုအားပြုတ်ပြီးတကိုင်းများပေါ်မှာကိုယ်လွဲကြော်ကူးသွားရမှာကျင်လည်လှတယ်လို့မြန်လေးမြန်ဆန်လွန်လှပါတော့တယ်။နေမဝင်လူစဲဖြစ်လို့အလင်းရောင်အပြော့သွားပြီးဖြစ်ပါတယ်။ကျွန်တော်တို့ရဲ့ပဝန်းကျင်မှာကမြောက်မြက်ကွင်းဖြူတတရဲ့အော်ဟက်စုညံတန်နဲ့ဂျာနုရဲ့ထိတ်လန့်ကြောင်းရွံ့စွာရေရွတန်တာချဲ့ရတော့တယ်။ကျွန်တော်ဟာဂျာနုကိုပိုတင်းကျက်စွာပွေဖက်ရင်သူ့ကြောပြင်ကိုပတ်သက်ရင်မှအားပေးနှစ်သိမ့်ရတယ်။မြောက်ဝင်တဲ့ဝါကအတော်လေးဒေါသထွက်နေပုံရတယ်။ဒါပေမဲ့ကျွန်တော်မမှုပါဘူး။မှုစရာလေးလုံးမမထင်ဘူး။သူကိုကျွန်တော်တွေ့စာမြင်စားကပင်မေတ္တာစေတနာရှိခဲ့တာမဟုတ်ပါဘူးတကယ်ဆိုရရင်ကျွန်တော်နဲ့ဆိုင်ရင်သူ့ထံမှာဂျာနုကိုဝယ်ယူနိုင်ခွင့်ဝယ်ယူနိုင်စွမ်းဘလို့မှရှိနိုင်မှာမဟုတ်ပါဘူးကျွန်တော်လက်ထဲမှာလောလောဆယ်ကားလာမှာပင်တံပိုးများလာစွာသောရွှေတုံးရွှေခဲကလေးများကိုစုဆောင်းတူမီထားရှိပြီးဖြစ်ပါတယ်ထိုချိန်ကာလအပိုင်းခြားမှာပင်ကျွန်တော်ထားရှိခဲ့တဲ့ချက်ချင်းမြတ်တာကဂျာနုပေါ်မှာပိုပြီးတိုးဝါးခိုင်မာတက်ခိုင်မာလာတယ်အမမသူမကစွန်စားသွားလာမှုမှာတက်မှတ်နှစ်ချိုက်သူကျွန်တော်လိုလူစားမျိုးနဲ့သာထိုက်တန်လှတဲ့မိမသားတယောက်သားဖြစ်ပါတယ်။သူမဟာတမ်းမလှပြီးစက်တဲ့ပြိုတကောင်လိုတက်လက်ဖြက်လက်လှတယ်။ချင်းမြနိုးဖွယ်ရာစိတ်နှလုံးသားလေးရှိသူဖြစ်တယ်။အကြခင်မှာပဲရန်သူတော်ပြိုင်ဖက်မြောက်ဝံကကျွန်တော်မျှော်လင့်ထားတာထက်မြန်ဆန်စွာလှူရှားလာတယ်။ရွာဦးကြီးနဲ့ကြီးကဲများစုဝေးပေါင်းစုရာကိုရောက်လာပြီးနောက်ဒါမေလာပြင်းနေညမှာဂျာနုကိုဝယ်ယူတော့မည်ဖြစ်ကြောင်းချိန်ညာပြောဆိုတာကြောင့်ဖြစ်ပါတယ်။လူတစ်ပိုင်းမြောက်တစ်ပိုင်းကဂျာနုကိုဝယ်ယူမယ်လို့ထုတ်ပေါ်ပြောဆိုခဲ့ပေမဲ့သူမဖခင်ရောင်ကြီးဆလီဖအလူကြာလဲလဲတင်ပေးရမယ်ပစ္စည်းပစ္စည်းများကိုမြသည့်ဒေသနေရာမှာရယူပေးမယ်ဘလို့ပစ္စည်းများပါမလဲကိုတလုံးတဘာရမြဖွင့်ဟာပြောဆိုသွားခဲ့ခြင်းမရှိဘူးဘလို့ပင်ဖြစ်ပါစေထိုတဲ့တင်းစကားကကျွန်တော်အားစိတ်ပူပင်တော့ကရောက်စေပြီးကြားရသူဂျာနုတို့လည်းစိတ်အနှောက်အယှက်ဖြစ်ရတယ်လက်တလုံးမှာကျွန်တော်တို့နားထဲမှာကောလာဟလတဲ့တင်းတွေတော်တော်များများကြားနေရတယ်ဒီလူမျိုးစုရဲ့မနီမဝဲမှာရှိတဲ့တခြားလူမျိုးစုများဖြစ်တဲ့မူဝါနဲ့အစည်းလူမျိုးစုတို့မဟာမိတ်ဖွဲ့ကစုပေါင်းတိုက်ခိုက်ကြနိုင်မယ်ဆိုတဲ့သတင်းလဲပါတယ်။သူတို့ရဲ့အဓိကရည်ရွယ်ချက်မှာရွှေကြောကြီးကိုပြီးပိုင်လက်ဝယ်ရရှိရင်ဖြစ်ပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးကျွန်တော်ကဂျာနုမတဆင့်သူမရဲ့လူမျိုးစုကိုဒီဒေသမှာရွှေ့ပြောင်းပြီးရွှေကြောကိုကြောခိုင်းထွက်ခွာသွားရန်အကြံပေးခဲ့ပါတယ်။ရွှေမှာသူတို့ကိုယ်တိုင်ကအတုံးချချခြင်းမရှိလို့သူတို့အတွက်တန်ဖိုးများစွာမရှိလောက်။တကယ်လို့ရွှေနဲ့လောကင်းရကိုသူတို့ရွှေ့ပြောင်းနေခဲ့ရင်တော့မူဝါနဲ့အစည်းလူမျိုးစုတို့တိုက်ခိုက်ညှင်းဆဲခြင်းမှလည်းလောကင်းချမ်းသာရာရမှာဖြစ်ပါတယ်။ဒါပေမဲ့သူတို့ဟာလည်းလောကီပုံသားတွေဖြစ်တော့သူတို့ပိုင်တဲ့ပစ္စည်းကိုတန်ဖိုးပဲမရှိစေကမူအလွန်တက်မှတ်နှမျောတွန့်တုံနေကြတယ်။ခေါင်းမာနေသူများလည်းဖြစ်တယ်။သူတို့ဟာဘလို့သောခြေနေမျိုးပင်ဖန်တီးလာစေကမူထိုနေရာကိုမစွန့်ခွာလိုကြပါဘူး။ထွေရွှေများအတွက်သေဝဲဝင်စေရကမူဝမ်းမြောက်ဝမ်းသာသေဝဲဝင်ကြမယ်လို့ရည်ရွယ်ထားပေးသူများဖြစ်ပါတယ်။စပွဲကြီးဖြစ်စေကမှဂယုမဆိုင်ဘူးတိုက်ခိုက်ကြမယ်လို့ဆုံးဖြတ်ထားကြတယ်။ဒါကြောင့်လဲကျွန်တော်ပေးတဲ့ကြံကိုလက်ခံရင်ဘယ်သူတစ်စုံတစ်ယောက်ကမှမကြိုးစားခဲ့ကြဘူး။ကျွန်တော်တင်ပြသလိုရွှေကိုခွာထုတ်နိုင်ရင်သူတို့တွေအတွက်ငြိမ်းချမ်းစွာနေထိုင်ရမှာကိုလည်းသိပြီးဖြစ်ကြတယ်။ဒီနေရာမှာကြာရှည်စွာနေထိုင်ခြင်းဖြင့်လူမျိုးစုတက်တန်းတိုးသွားမှာကိုလည်းသဘောပေါက်ကြပြီဖြစ်ပါတယ်။စပွဲတစ်ကြိမ်ဖြစ်ပြီးတိုင်းဖြစ်ပြီးတိုင်းမှာလူမျိုးစုအင်အားနည်းပါးရုပ်ရော်သွားကြောင်းလည်းသိပြီးဖြစ်တယ်။ဘလို့တော့ချိန်နေပင်ဖြစ်လာပါစေဒီနေရာဌာနမှာဆုံးခွာမှာမဟုတ်ဘူးဆိုတဲ့သဘောထားကသူတို့တွေဆွေးမြဲစွာရင်ဝယ်ပိုက်ထားတဲ့အဋိဋ္ဌံများသာဖြစ်ပါတယ်ကျွန်တော်တို့နားထဲမှာကြားနေရတဲ့အကြာသတင်းတစ်မျိုးလည်းရှိပါသေးတယ်ထိုသတင်းမှာကျွန်တော်တို့အလွန်အားတက်စဉ်းစားစရာဖြစ်စေခဲ့တဲ့သတင်းပင်ဖြစ်ပါတယ်ဘာကြောင့်လဲဆိုတော့ရှမ်းလူမျိုးမုတ်ဆိုးကြီးတယောက်ကဒီရက်ဒေသကိုရန်အနှင်းငယ်ကြားလင်ရောက်နိုင်တဲ့နေရာတစ်ခုမှာစခန်းချလည်းရှိတယ်လို့သိရခြင်းပင်ဖြစ်ပါတယ်သူဟာတားကောင်မဲကြီးများလိုက်လံရှာယုံမကယတနာတိုက်တစ်ခုပါရှာဖွေတွေ့ရှိလို့တွေ့ရှိညာစုံစမ်းရှာဖွေလျက်ရှိတယ်လို့လည်းကြားသိရတယ်။ထိုသတင်းစကားကြောင့်
ကျွန်တော်ဆုံးမိသားမိပဲဖြစ်တဲ့ရွှေတောင်းတောင်းပိတ်တာလာကိုစုပေါင်းတဲ့ပို့ပြီးဒီလူမျိုးစုရွာမှာလက်ထွက်ပြရန်ဖြစ်တယ်။လက်ပြင်းနိုင်ရင်ရှမ်းလူမျိုးမဆိုးကြီးစခန်းချရာရောက်သွားပြီးကျွန်တော်ထံမှာရွှေများနဲ့သူထံမှာတနက်ခဲရန်တောင်းလိုက်တဲ့မြောင်ဆောင်စရွေနဲ့လေးလေးရှုမဲလို့ကြံစီမိတယ်။ဒါပြင်ကြီးကဲလို့သူဂျာနုရဲ့ဖခင်ရွှေအောင်ကြီးစလီဖာစိတ်ကြိုက်တွေ့နိုင်မဲ့
စောမှာတော့ကျွန်တော်တို့ဟာရွှေကြောကြီးမှာတက်နိုင်သမျှကြီးမာတဲ့အတုံးတထုံးကိုဖဲ့ယူရန်ကျွန်တော်ကြံစီမိတယ်။ကျွန်တော်ကထုံးစံတိုင်လူသားစားတိုက်စားပရွက်စိတ်များစားရန်တတိချောင်းများတည်ယူခဲ့တယ်။ပရွက်စိတ်ကြီးများမှာသူတို့စာအုပ်သားမဲစားနေကြပါတော့တယ်။ကျွန်တော်ကိုဖုတ်လိုက်တဲ့ငပေရှိလေးတဲမြန်မအောင်မိကြဘူး။ကျွန်တော်ဟာသူတို့ရဲ့ချိန်မှန်စားတော်စံမိတ်ဆွေကြီးတူဖြစ်တယ်လို့လုံးဝအသိမှတ်ပြုထားကြပြီဖြစ်တယ်။ကျွန်တော်ကရရဲ့တင်းတင်းမင်းသူတို့ကိုကြော့ဖြတ်ပြီးရွှေကြောကြီးရှိရာကိုချင်းကပ်ကရွှေတုံးကြီးတတုံးရအောင်ဖိတ်ယူနေလိုက်တယ်။ထိုစမှာပဲကျွန်တော်ရင်ထဲမှာထူးဆန်းတဲ့ခံစားချက်တစ်မျိုးခံစားနေရတယ်။မတိစိတ်ကနှုတ်ဆွတတိပေးတယ်လို့ထင်မိတယ်။တစုံတစ်ခုသောအရာကကျွန်တော်ကြောပတ်မှာပြည့်ဝဆောင်ရန်ဟန်ပြင်နေတယ်လို့ထင်မြင်မိခြင်းဖြစ်ပါတယ်။စိတ်ထဲမှာမလုံမလဲဖြစ်လာမှုကိုကြာရှည်သီးခံနိုင်စွာမရှိတော့တာမို့ကျွန်တော်ကကိုကိုချာကနေတပတ်လှည့်ကြည့်လိုက်တယ်။ကျွန်တော်မျက်လုံးတွေပြူးကျဲသွားရတော့တယ်။လူနဲ့နီးစပ်လုံးနဲ့ရန်သူတို့ပြန်ပတ်မြဝန်ကြီးကတကိုင်းတကိုင်းပေါ်မှာကြကြနနထိုင်ရင်ကျွန်တော်ကိုစူးစိုက်ကြည့်နေခြင်းဖြစ်ပါတယ်။လက်ထဲမှာလည်းမြတ်တက်ထားတဲ့လေးတလက်ကိုကင်ထားတယ်။ကျွန်တော်ဟာလူတစ်ပိုင်းမြောက်တစ်ပိုင်းတရဝါရဲ့မျက်နှာကိုစိစစ်ကြည့်လိုက်တယ်။သူကလည်းရဲဝံ့စွာပဲကျွန်တော်ကိုစိစစ်ကြည့်နေပါတော့တယ်။ထို့နောက်လေးမြကင်ထားတဲ့သူ့လက်ချောင်းလေးမြလှုပ်ရှားလာတယ်။အမှန်မှကျွန်တော်ကခိုးထုတ်ခိုးထိန်နဲ့လက်ဘူးလက်ကျန်မိခံရသူတစ်ယောက်သာဖြစ်တယ်။ယခုအချိန်မှာတော့ပြေးလို့လည်းလွတ်မှာမဟုတ်တော့ဘူး။ကျွန်တော်ခြေလမ်း၃လမ်းမြမလန်းရသေးမီအစိတ်လူမြကပြေးဝင်တားဆီးလာပြီလေမယ်ဒီဒီချိန်မှာတော့ကျွန်တော်ဘဝကပြေးပုံးခါအခြားခံရတဲ့ချိန်ဆက်ရောက်လေးပြီထင်ပါတယ်ဒါပေမဲ့လည်းမမျောလင်းသောဖြစ်ရပ်ကပေါ်ပေါက်လာတယ်အချိန်လေးကမမျောလင်းပဲပြောင်းလဲသွားပါတယ်ပထမဒီလိုဖြစ်ရချိန်မှာကျွန်တော်ရဲ့ရဲဝင်စွန့်စားတဲ့မျက်လုံးထံကိုမျက်ဝင်လို့လူကရင်မဆိုင်ရဲလို့စိတ်အားငယ်သွားတာကြောင့်လို့ထင်မှတ်မိတယ်နောက်ခါမှသာကျွန်တော်အတွေ့အမှားမှန်သိရတယ်ညောင်တစ်ပိုင်းလူတစ်ပိုင်းတရဝါကြီးကလက်ထဲမှာလေးနဲ့များကိုရုတ်တရက်ချလိုက်တယ်ပြီးမှမျက်လုံးကြီးများပုတ်ခတ်ပုတ်ခတ်လုံနေပြန်တယ်ကျွန်တော်ကသူ့ကိုဟမ်းမပြတ်စိုက်ကြည့်မြင်ကြည့်နေလိုက်တယ်။ဒီလိုကြည့်နေစမှာပဲတခြားတကိုင်းတကိုင်းကိုကျင်းလဲစွာကိုလူတွေတက်ရင်ထွက်ခွာသွားတယ်။ကျွန်တော်မှအံ့ဩမဆုံးနိုင်အောင်ဖြစ်နေမိတယ်။ဘလို့ပင်ဖြစ်စေကျွန်တော်လှုပ်ဆောင်ရမှာကတူးဖဲ့ထားမိတဲ့ရွှေတွေကိုအ мян ဆုံးသူ့ဝတ်ရံမင်းဖြစ်ပါတယ်။ထိုချိန်မှာပရွက်စိတ်ကြီးတွေကကျွန်တော်ကျွေးတဲ့အစာကိုစားတော့ပြီးကုန်းလူနေပါရှိနေပြီဖြစ်ကြောင်းတွေ့ရတယ်။ကျွန်တော်လည်းအချိန်ဖြုံးမနေတော့ပဲရွှေတွန်းကိုယူပြီးရခင်ဝတ်ထားတဲ့နေရာမှာတွားရောက်ဝတ်ထားလိုက်ပါတယ်။ထို့နောက်မှာတော့အပြည့်မဲ့သူတယောက်ရဲ့ပုံစံဟန်ပန်နဲ့ရွာဘက်ကွက်လက်စီကိုရှောက်လာခဲ့တယ်။ဘလို့ပဲဟန်ဆောင်နေခဲ့စီကမို့ကျွန်တော်ရှင်တဲမှာတော့မလုံးမလင်းနဲ့တင်းတင်းကြပ်ကြပ်ကြီးဖြစ်နေတယ်။တကယ်လို့သာမြဝင်လူတော်ဝါကကျွန်တော်အပေါ်မှာခိုင်မြဲစွာဆွဲချက်တင်ပြီးရွာအုပ်ကြီးနဲ့အကြီးကဲတွေထံဖော်ထုတ်တင်ပြနိုင်ခဲ့ရင်တော့ဒီကနေ့ညမှာပဲရစ်တိုင်မှာချီနှောင်ပြီးလေချောင်းသွေးဖောက်မှာတည်ကြနေတယ်။ဒါပေမဲ့ကျွန်တော်စိုးရင်ကြောက်ကြသလိုအချိန်နီကဖန်တီးမလာပါဘူး။သူကဒီကိစ္စနဲ့ပတ်သက်ပြီးတစုံတရာတိုင်ကြားခြင်းမပြုခဲ့ကြောင်းအံ့ဩဖွယ်ရာတွေ့ရတယ်။မတိုင်ကြားရုံများမကပဲရွာထဲမှာသူရောက်ရှိနေတာကိုပဲမမြင်ခဲ့ရဘူး။အတော်ကလေးတော့ထူးဆန်းနေတယ်။ကျွန်တော်ဟိုဒီဒီရှောက်သွားရင်တက်သမျှမှတ်သမျှသူတို့ဘာသာစကားပြည့်စစ်တီတွေကိုလိုက်လံပြောဆိုစဉ်လူအုပ်ကြားထဲမှာဂျာနုကိုတွေ့လိုက်ရပါတယ်။ဒါကြောင့်သူမကိုခေါ်ကရေခဲမြစ်ကန်းဆက်စီကိုထွက်လာခဲ့ကြတယ်။ကျွန်တော်ကပါလာတဲ့ရေခဲချက်ကလေးတွေမြေတွင်းစီးဆင်းသွားတာကိုစိတ်ဝင်တစားနဲ့ကြည့်နေမိပါတယ်။ဂျန်နုကလမောင်းကလေးတစ်ဖက်ဖြစ်ကျွန်တော်ခါကိုဖက်ခါဥကောင်းကိုတော့ပခုံးပေါ်မှာမှီထားတယ်။ကျွန်တော်ကသူ့မရဲ့ဥကောင်းကလေးကိုလဝါနဲ့ပတ်သက်ရင်ဘသူကမှကြောက်စရာမရှိကြောင်းမြောင်တစ်ပိုင်းလူတစ်ပိုင်းတတော်ဝါကဝယ်ယူမဲ့တန်ဖိုးထက်မကကြီးမားသောတန်ဖိုးကိုပေးပြီးသူ့မရဲ့ဖခင်ရွာအုပ်ကြီးထံမှကျွန်တော်ဝယ်ယူမိဖြစ်ကြောင်းများကိုပြောပြဖြောင်းပြရတယ်။ကျွန်တော်စကားဆုံးတော့ဂျန်နုမှတော်ကလေးအံ့ဩသွားတယ်။ပျက်စီးပျက်စရာတွေရအောင်ကျွန်တော်ဘလို့ပဲပုံဆောင်ရွက်မလဲလို့မိကုန်ထုတ်တယ်။ဒါပေမဲ့ကျွန်တော်ကမိကုန်းကိုမဖြေချလို့ကြောင့်ပြောတဲ့အခါဆက်ပြီးမမေ့တော့ဘူး။သူမရဲ့စိတ်ထဲမှာတော့အံ့အားသင့်မှုစူးစမ်းလို့မှုကလေးတွေကင်းစင်သွားပုံမပေါ်ခဲ့ဘူး။နေလုံးမှာတော်ကလေးမြင့်တက်လာလို့ကျွန်တော်ကသူမထံမှခွဲခွာလာခဲ့တယ်။ဂျာနုကလူမျိုးစုနဲ့အတူရေခဲမြစ်အတွင်းစင်းကရေချိုးသဘင်စင်ရမယ့်အကြောင်းကိုသိထားတာကြောင့်ဖြစ်ပါတယ်။သူတို့တွေရွာလုံးကျွတ်မြရေချိုးထွက်ကြရင်ကျွန်တော်တို့အကွက်ကောင်းအခွင့်ကောင်းစိုက်တယ်လို့ဆိုရမှာဖြစ်ပါတယ်။ကျွန်တော်ဟာလွတ်လွတ်လပ်လပ်တိုးဝတ်ထားတဲ့ရက်မှာရွှေတွေကိုတူးဖို့ယူငင်နိုင်မှာဖြစ်တယ်။ကျွန်တော်ဟာဂျာနုထံမှထွက်လာခဲ့ပြီးရွှေမြောင်းဝတ်ထားရတောတဲ့တနေရာစီကိုခြေကုန်တုတ်ခဲ့ပါတော့တယ်။
ဝတ်ထားရကိုရောက်တဲ့အခါမတက်ကနေဆိုင်လဲမတက်အမောဆူသွားတယ်။ကျွန်တော်ဝတ်ထားတဲ့ရွှေများကိုတဦးတယောက်ကဥစွာထုတ်ယူသွားတာကြောင့်ဖြစ်ပါတယ်။တယောက်စာတည်ဆောင်နိုင်သမျှသောရွှေများကိုတခိုးလက်မှတဝက်လူယူသွားတယ်လို့ဆိုရလောက်အောင်ပဲယူငင်သွားလိုက်ပြီ။ဒါပေမဲ့လုံးဝမကော်ဘူး။နှစ်ပိတ်သားများသောရွှေတုံးရွှေခဲကလေးများကကြံနေခဲ့ပေသေးတယ်။နေအောင်ကြီးပြောင်းထင်ဟက်ချက်ကြောင့်အဝါရောင်များဖြိုးဖြိုးပြက်ပြက်ပြန့်ကျဲတောက်ပါလင်းလက်လျက်ရှိနေတယ်။ကျွန်တော်ဟာရနာမောပန်းခံပြင်းစိတ်များရှန့်ရှန့်တောက်ပြင်းငေးမောကြည့်နေမိတယ်။ကျွန်တော်ဟာခိတ္တများတွေးဝစဉ်းစားလိုက်မိတယ်။အချိန်များစွာယူပြီးဆက်ဆက်စဉ်းစားလို့မလိုပါဘူး။ယခုကိစ္စမှာဘသူမှတာဝန်ရှိကြောင်းကျွန်တော်တွေးမိလာတယ်။ကျွန်တော်နဲ့ပြန်ပတ်မြောက်တစ်ပိုင်းလူတစ်ပိုင်းတရဝတာဖြစ်ရပေးလိမ့်မယ်။သူဟာတာမန်မြောက်များတဲ့အသိဉာဏ်လူနဲ့နီးစပ်လွန်းလို့ရှူရဲ့တံမိုးရှိပုံကိုကျွန်တော်အပြုတ်မှုများကိုကြည့်ပြီးရှိတ်စားမိသွားပုံရတယ်။ကျွန်တော်ခက်ခက်ခက်ခဲပရွက်စိတ်ကြီးများအန်ဒီရဲ့ကြားမှာရွှေများခိုးဖက်ယူနေပုံကိုမြင်ချင်းအဖြစ်တခြားနေရာမှာရွှေများဝတ်ထားလိမ့်မယ်လို့တွေးတောမိပုံရတယ်။ထို့အတွက်ကြောင့်ပဲကျွန်တော်ကစိတ်လူးများနဲ့ပြက်ခတ်ရင်ချိန်ရွယ်ပြီးမှပပစ်ပဲထွက်သွားခဲ့ခြင်းဖြစ်တယ်။ပြီးမှသူဟာကျွန်တော်မမြင်နိုင်တဲ့နေရာမှာစောင့်ဆိုင်နေပြီးကျွန်တော်ရွှေတွေသွားအဝတ်မှာနောက်ရောင်ခံလိုက်လာခဲ့ပုံရတယ်။တပင်တပင်နဲ့တပင်ကူးတန်းရမှာလဲကျန်လေသူတယောက်ဖြစ်တာမို့လဲလိုက်လာတာကိုကျွန်တော်မသိခဲ့ရခြင်းဖြစ်ပါတော့တယ်။ယခုတော့လူတစ်ပိုင်းမြောက်တစ်ပိုင်းတတော်ကြီးဟာကျွန်တော်ကိုနောက်ဆုံးပွဲချီကြကမှအလဲထိုးအနိုင်ယူသွားခဲ့ပြီ။အကြံတူသောရန်သူတို့ဟာကျွန်တော်တန်နာတပြားအတာနဲ့အနိုင်ယူကြံဆောင်လက်ထွက်သွားခဲ့ပြီဖြစ်တယ်။ကျွန်တော်မှာပကုံးတိုင်းကျိုးဖြစ်တိုင်းလွယ်ရတဲ့တရေအိတ်ငယ်တလုံးပါလာတယ်။ထိုအိတ်ထဲမှာကျန်နေသေးတဲ့နှစ်ပိတ်သာခံရွှေတုံးရွှေခဲများစုထည့်ပြီးခတ်တတုတ်ထွက်ခွာလာခဲ့ပါတော့တယ်။တောင်ကြားလမ်းချင်းကလေးမှာဖြတ်ကျော်ထွက်တော့ကျွန်တော်ကိုအဆောင်တွေကတင်ငါမကင်းဖြစ်မဲ့အယူတွေးမိတယ်။ဗျောင်ကျော်ဖြတ်ရံမှလည်းကျွန်တော်မှအချိန်မရှိဘူး။လူနဲ့နီးစပ်လုံးနဲ့မြောင်းဝင်ကြီးဟာတပင်များပေါ်မှာကြော်လွားကုတက်ပြီးထိုတောင်ကြားလမ်းကိုဖြတ်ကျော်သွားနိုင်တယ်။ကျွန်တော်ကတော့သူ့လိုစွမ်းစားမရှိဘူး။ပရိယံနဲ့တတိကိုသုံးပြုပြီးကြော်ဖြတ်ရံကျန်ရပြီးတော့တယ်။လူမျိုးစုစစ်တီတယောက်ဖြစ်နေပြီဖြစ်တဲ့ကျွန်တော်အတွက်တခြားစစ်တီများလိုတောင်ကြားလမ်းကိုဖြတ်ကျော်ထွက်ပြီးအမဲလိုက်ခွင့်ပြန်ဝင်ခွင့်တွေရှိတယ်။ဒါပေမဲ့ရွှေကိုတည်ယူထုတ်ဆောင်ရမယ့်အတွက်ဒါကျွန်တော်ကပူပင်နေခြင်းဖြစ်ပါတယ်။ထိုအကြက်တဲကြမှာကျွန်တော်ကကြံတစ်ခုရလာတယ်။ရမန်နေ့ကဆက်တကောင်ကိုကျွန်တော်အမင်းလိုက်လို့ရထားတာကိုသတိရလာမိတယ်။ကျွန်တော်ကဆက်သားကိုတရီလွယ်အိတ်ထဲရှိရွှေများပေါ်မှာဖုံးအုပ်ပြီးထည့်လိုက်ပါတယ်။ထို့နောက်လှန်ချောင်းတစ်ချောင်းကိုဆွဲကင်ကတောင်ကြားလမ်းရှိရာကိုထွက်လာခဲ့တယ်။အဆောင်များကကျွန်တော်ကိုပြုံးပြိုင်လှမ်းကြည့်နေကြတယ်။အဆောင်တယောက်ကကျွန်တော်ကိုပေါ်မှာလွေထားတဲ့တရီလွယ်အိတ်ကိုခရူးဆိုင်မိသွားတယ်။သူကထုံးစံတိုင်းလှန်သွားတဲ့ချိန်ရွယ်ပြီးချိန်ကန်လာကစစ်စေးခြင်းအမှုကိုပြုလေတယ်ကျွန်တော်အနေငယ်များထိတ်လန့်တကြမဖြစ်စေပဲအင်ဒရီမပြတ်ရှက်နေလိုက်တယ်ပြီးမှကျွန်တော်ကိုရန်အိတ်ကိုဖွင့်ပြလိုက်ပြီးလက်ဟန်ချီရနဲ့ရှင်းပြလိုက်တယ်ဥစွာကျွန်တော်ကနေကိုလက်ညှိုးညွန်ပြလိုက်တယ်ထို့နောက်လက်ဖြက်အထက်အောက်လေးချိန်ဝှေ့ရမ်းပြလိုက်တယ်အတိတ်ဘယ်မှာကျွန်တော်ဟာလေးရတာများဝေးတော်ခီးကိုထွက်မယ်လို့ဖော်ထုတ်ပြလိုက်ခြင်းဖြစ်တယ်တပန်အိတ်ထဲမှာဆက်သားကိုညွှန်ပြပြီးပါဇက်သေးကိုတွတ်သွင်းဟန်ပြရတယ်ဆလိုရာကဆက်သားကိုလေးရစာစားတောင်းရင်ရိတ်ခံဖြစ်ရှူဆောင်လာတယ်လို့ရှင်းပြခြင်းဖြစ်ပါတယ်ကျွန်တော်ဖြီးလုံးကိုအဆောင်ကသဘောပေါက်လက်ခံသွားပါတယ်ဒီလိုနဲ့ပင်ကျွန်တော်ကိုတောင်ကြားမှာဖြတ်တန်းသွားလာခွင့်ပြုလိုက်တယ်ထို့နောက်မှာတော့ကျွန်တော်ဟာဘေးအန္တရာယ်ထူပြောလာတဲ့မူဝါလူမျိုးစုနယ်မြေအတွင်းကိုဥတီထွက်လာခဲ့တယ်ကျွန်တော်အတွက်အသက်ဘေးမှာနီးကပ်လွန်လာတယ်တကယ်လို့ရန်သူမူဝါများမိသွားပါကတိကျပေါက်ခေါင်းပြတ်အသက်ခံရပြီးခေါင်းကိုရွာစည်းရုံးမှာအချိတ်ခံရလိမ့်မယ်ကံကောင်းထောင်းမလို့ရှမ်းမုံစိုးကြီးလှည့်ပတ်သွားနိုင်တဲ့နယ်မြေကိုရောက်ခဲ့ပါကကျွန်တော်တို့အထောက်အကူများစွာရရှိနိုင်စရာရှိတယ်။ကျွန်တော်တက်နိုင်ဆုံးခြေကုံတုပ်ပြီးခီးနှင်ခဲ့ပါရယ်။ကံကိုယ်တာလုံးဝအားကိုးကအန်တရီကိုတတိမထားနိုင်ပဲခီးပြင်းနှင်ခဲ့ရတယ်။ကျွန်တော်မှမြောက်လို့လို့တတော်ဝါလို့တကိုင်းများကြမှခုံလွားကူးသွားနိုင်သူတရားမဟုတ်ဘူး။တဖြည်းဖြည်းခီးနှင်လာရာကျွန်တော်ဟာတတော်အုံများတွဲမှတဆင့်မျက်ပင်ရှည်ကြီးများပေါက်ရာကွင်းပြင်ကြဲကြီးများဘက်ကိုကူးပြတ်လာမိပြီဖြစ်ပါရယ်။ကျွန်တော်ကလည်းကိုသွားရမယ့်ခီးစဉ်တိကျအောင်တိထားတာမဟုတ်ဘူး။ရှိဘူးရသဘောများလောက်သာသိထားတယ်။မလက်မကန်းမှာတော့အတော်တန်မြင့်တဲ့နှင်းဖုံးတောင်ကုန်းလေးတစ်ခုတွေ့ရတယ်။ထိုတောင်တန်းကလေးရှိရာကိုသွားပြီးတော့တပင်ပေါ်တက်ပြီးနေဝင်ကျင်ရောက်တဲ့အထိစောင့်ဆိုင်နေလိုက်ရတယ်။နေဝင်ပြီးတော့မှောင်လာတာနဲ့ကျွန်တော်ဟာပဝင်းကျင်ဝဲရစီကိုမျက်လုံးကစားလိုက်တယ်။တနေရာမှာမီးအောင်တက်လက်လက်တောက်ပါလျက်ရှိတာကိုမြင်တွေ့ရတယ်။ထိုနေရာတည်ပင်ကျွန်တော်ပင်ပန်းတကြီးလိုက်လံရှာဖွေခဲ့ရတဲ့ရှမ်းလူမျိုးမုတ်ဆိုးကြီးစကန်းချာရနေရာပင်ဖြစ်လိမ့်မယ်လို့ခန့်မှန်းတွက်ဆမိတယ်။ညဘက်တောတွင်းကိုဖြတ်ပြီးခီးထွက်ရတာကအန္တရာယ်များလွန်လာတယ်။တားရဲတလေးဆန်များတွေမှကြားလို့တတဝါမျိုးနဲ့တော်၎င်း၊တစ်စင်လို့တတဝါမျိုးနဲ့တော်၎င်း၊ရှင်ဆိုင်တိုးမိပါကလူဘဝကိုစွန့်လွန်သောကာလမှပဲစွန့်ခွာသွားရပေးလိမ့်မယ်။ဒါပေမဲ့ကျွန်တော်မှထုံမုံဆိုးကြီးရှိရာစက္ကန့်ကိုရောက်သွားရင်ကိစ္စကလည်းအရေးကြီးနေတယ်။
And the yen long as I yadi die on songs are doyami da pipari. That's all mention only missing in Nago, Lilin Pwinga, Jisho Yinga, Dolan the Shaw Sadu lagate. Nan I can't down keen and lagate be tama, Tano Shalu domoso sakango shall lagate. Shalu mu mozo chico mibu be my seed and down in tiny dago do yare. To be my sad out a jet salary good do yare. To Nago dobby lying case Nago pip at the time in pure like day. Choga. Nay, yam your songa mozo de yababe. Bojan Bilo Corre, Macandy Shanumuba, a good deal Layaraga, Camiana Yanwe Lopo Lagerava. General Lubioviana ate all my shred on shrigan yao, people name you Bogu Piancha Pialide. Do our tiny yama shred on shrigeru Mineka, the seed the yet we do the yellow tail and the jaw won't talide. Be my allergy or he bioso lide. Eh? Now the yaw lapia and by your lying? Did the yaga mozo lupure lupinibala? Saga biobina do ha. Camia diari bega shalale. Shuring up, Male, whom are she the la? Tigani belong with all my yodale. To her, Mialomia sent you with Missy Pia Minapia mini, eh? Shrego me and Ludabawa dining and dead pitchang with the deep baby. Don't champia mira, gajan or marvin pipari. Nang and dead pitchang with the deep baby, don't champia mita gajan or marvin pite. Shri, shri, ball like the name me di da bala. Nile gale, Miawaji the county na labi, you were lonely, eh? To get two sun air, come mamma, Luna do, do they? Tane chow le pita lai de. Tu si ma shui dong ni ta eji pa la ra tuya lo. An o kaya ti de. Ako kamiya yu la re shui miu ba wei bia. La bia la chi za ma. Chow yi sou bi gao ne dwe ta re. Di lo lu ne ni za de miya wun lo a gangu chow bia ne ka bia chen lo. Hu yang ma a sa to bi bong ma bia bian chow ta me. Chano ma si ma ba la do le tu sui ko ya na gu lai ba ta ya ba re. Chano yan du ro bian ba ji miya wun da da wa ha. Ba wa hang gu song kwa ta bi bi. Tu gao ne gu lo a yi gong dwe li a tuya re. Tu ka chan na go dada to mimiya ni bia ne. Ke mek zi piyo sa ma bia. Ti shui ri bema shi da le so ra. Kamiya yu la re shui ne ho dada waji yu la re shui ha. Tani ya te ka bai so ra chak di de. Chan na o nao te ma li miya sa tui to sen za ya re. Ta ke lu ta shui shi ya ni ya gu chan na amman na ge bian ti ta de lu. Tu pa go yong ji sun ma twa ba ka. Chan na go ten cha chen chao shen piu bi. Mi gao mi bi le me. Bi ma lu da bai miya da bai dada wa lu. Chi zan dada gu su le pi bi jin bi le me. แต่จังจะน้องก็ลงว่าน้ำมันเลยตัวหันสองยาเลยช่วยชี้เนี่ยกูรู้จักเล่นไม่ติดแล้วมาลูลูลูมียังลูลูก็กางตะกางก้าช่วยเอ๋ยเลยไปตัวรักกูไม่มาเจมี่ไล่ตาเนี่ยน้องยังแกไล่ลากเขาไปน้องสองตัวเต็มเอามาเอ๋ยเนี่ยตัวเรามาเนเน่เลี้ยวเขาไปยังลูกเขาเนี่ยช่วยเนี่ยก็ไม่จำบุลูเทน่าเนี่ยบอกเลยฮ่าฮ่าตาบ่ตัวด้วยช่วยก็จำมุ่งไม่ใช่บ่าวขมยาตัวก็รออยู่ไปขมยาตัวเลยจำมุ่งทับกางจะมากางมาบ่าบ้าไปพี่เลย ที่ช่วยเรื่องการเมืองวุ่นวายในช่วยเรื่องเป็นเหรอล่ะที่เราตู้มือเอเชียตัวใจเปลี่ยนไปใหญ่มากกว่ามือล่ะถ้าเรื่องทั้งเดิมจะต้องไม่ทำอะไรบ้างจ้ะทุกปกก็ล้อบาสอบเปลี่ยนแทนแล้วตัวเดียวพิจารณาจะน้องขึ้นมาไม่ได้จะน้องก็เลยเอเดลูพิโรยังวิมลีบ้างจ้ะแต่ไม่เอเปลี่ยนแล้วมุ่งสู้เช่นเช่นนี้เนี่ยแต่ในตอนนั้นจีนเซนเซนไม่ไล่จะมีเอาแต่ชีบ้างก็แต่ชีจะจ้ะช่องทางอุปมีอาสามีเป็นยังไม่ดีมีอาปานอะไรเลยแล้วสั
ကျွန်တော်ဟာအပေးယူတဲ့တဲ့တီလက်ပဲပြတော်ကြီးကြောင့်ပြောဆိုရတယ်။နောက်ဆုံးမှာတော့ကျွန်တော်စကားလက်ခံပြီးရှမ်းမို့ဆိုကြီးကလိုက်လျောခဲ့တယ်။သူကကျွန်တော်လူချင်းနဲ့ပစ္စည်းတွေကိုပေးကတဲ့ဆောင်ရင်အထန်းသမားနှစ်ယောက်ကိုပါထည့်ပေးလိုက်ပါတယ်။ကျွန်တော်ဟာရိုင်ဖယ်ကိုကင်ကနောက်မှလိုက်ခဲ့တယ်။နောက်ကြောင့်မှအန်ဒီရရှိမရှိကိုလည်းအကဲခက်လိုက်ပါခဲ့ရတယ်။ရှမ်းမို့ဆိုကြီ
don't mind can a qua a yang ma. Attend the marigo piano lighte. Be ma to don't to go go right there you be. Down jalania go lagere. To gamma the same through tema a sound to chugo kuni te you siga. Shari go win lagere. Chano ma to singa to matama. She the mia was arigo was singa. Shada why ma lap yanide. Lan shout nide. To yellow make a little god is on the young year where you jingle can you yan. A chain gala a sent a penny baga. Dilo a lap yammy yas and shop ya yare. A day by my young gongo where do miago topo jinyard the bomu pipari. Chano at a low lonely jamali. Chano a jude at the tepidello, jaysati shinivari. Tonas and la ya. A miadra mimigo go jinyaya dolly. Do my yunumaro where you met do ma. Chano da pisse jenly ma de jani ba dodi. Chano use on lagate a lesson pisse rigo. A miadaga garbin the bojani chinee. Dad on a bench and on nama, why won't you need jabari? Chano go kuni de sound a sound rega, maybe a mapusipia siarigo,
ခင်းချင်းထုတ်လိုက်တဲ့အခါလူတိုင်းကပဲမျက်လုံးများကြွက်ထွက်လူမတက်ကြည့်ပြီးငေးမောနေကြတယ်။အမှန်တော့ဘယ်သူတစ်စုံတစ်ယောက်ကမှဒီလိုပစ္စည်းကိရိယာတွေကိုမြင်ဘူးတွေ့ဘူးကြခြင်းမရှိခဲ့ဘူး။သူတို့ဟာဒီကနေ့တိုးတက်နေတဲ့လူပောင်ဝင်းကျင်ကိုကြောပေးပြီးတခြားကဘာငယ်ကလေးမှကျင်လည်မှုလျော်နေကြသူတွေသာဖြစ်တယ်။သူတို့မျက်စိကြဆုံးပစ္စည်းမှလမ်းပြမိုးဆိုးများတောရှိရမှာအုံပြတဲ့တရှိနဲ့အမဲလိုက်တမြောင်ကြီးကိုပင်ဖြစ်ပါရယ်။ညာတော်အဖြစ်လူမျိုးစုယောက်ျားများမှအမဲလိုက်ဝါဒနာပါသူတွေဖြစ်လို့တမနိစစ်စစ်နဲ့ထက်မြက်လာတဲ့ဓားများကိုနှိမ့်ချိုက်ကြတယ်။တတ်မှတ်ကြပါရယ်။ဂျာနုရဖခင်ရွာအောင်ကြီးဆလီဖကအတန်ကြာများတွေ့ဝဲစဉ်းစားနေပြီးမှသူတို့ဘာသာစကားနဲ့မိကွန်ကြီးချွေလီတော်တယ်။ထိုအချိန်မှာဒူးလင်းကချင်ကြီးရွှေပရင်ဆရာပါအနားမှာရှိလို့သူကမှတဆင့်ဘာသာပြန်ပြောပြခဲ့တယ်။သူကကျွန်တော်လက်တစ်ဖက်ကိုဆွဲကင်ဆုပ်ပြီးတော့အာပါရရပြောတယ်။ဟန်ကြပြီပြုတ်။အဖိုးကြီးကဂျာနုကိုခမည်းလက်တဲလွှဲပေးဖို့သဘောတူလိုက်ပြီဗျ။ကျွန်တော်မှဝမ်းတာအာရဖြစ်လို့နေလို့မြေကြီးနဲ့ခြေတော်မထီတော့ဘူးလို့ထင်မြင်လာမိပါတော့တယ်။သူတို့တက်ကတော့ထိုကိစ္စမှာဘလို့ထူးခြားသောဖြစ်ရများကိုယူဆပုံမပေါ်ပါဘူး။မိမရောင်းဝယ်လုပ်တဲ့တာမန်လုံရုပ်လုံစင်တာဖြစ်ပါတယ်။ကျွန်တော်တက်ကတော့ဂျာနုကိုတကဘာလုံးမှာတယောက်ထဲသောချစ်မြတ်နိုးရလွန်းသူဖြစ်အတိမတ်ပြုထားသူမို့ကိုချစ်သူကိုပိုင်ဆိုင်ခွင့်ရတဲ့အတွက်အတော်မတက်အောင်ပင်ဝမ်းမြောက်ခွင့်ယူနေမိတယ်။ကျွန်တော်ထိုပစ္စည်းများကိုဘယ်လိုပဲပုံရှားရှိခဲ့တယ်ဆိုတဲ့လျှော့ဝှက်ချက်ကိုနားလည်ထားသူမှတယောက်သာရှိတယ်။လူနဲ့နီးစပ်လုံးနဲ့မြောက်တရဝါကြီးဖြစ်ပါတယ်။ဒါပေမဲ့သူလည်းလျှော့ဝှက်ချက်ကိုဖော်ထုတ်နိုင်ရန်အတွက်တက်ရှိထင်ရှားမရှိတော့ဘူး။ရှမ်းမုံစိုးကြီးလက်ချက်နဲ့သေပွဲဝင်သွားပြီဖြစ်တယ်။ကျွန်တော်နောက်ကျောင်းလဲရှင်းခဲ့ပြီးမို့တာယာတော်ဘဝကိုသာမျှော်မှန်းရတော့မှာဖြစ်ပါတယ်။ထိုလူမျိုးစုများကြားမှာချစ်တော်သူနဲ့အတူရှင်တွဲပြီးဘဝကိုအခြေဆိုင်ရတော့မှဖြစ်ပါရဲ့ကျွန်တော်လဲကိုတွင်းနဲ့ကိုတာယာချင်းနူးနေမိတယ်ထိုစဉ်ခိုက်မှာပဲနားရဲကိုလူစုလူဝေးနဲ့အော်တန်ဟစ်တန်များကြားလာရပါတယ်ကျွန်တော်ကအတန်လာရဘက်ကိုလှမ်းမြော်ကြည့်လိုက်တယ်တောင်ကြားလမ်းကိုစောင့်နေအဆောင်တွေကလူစိမ့်တယောက်ကိုဖန်းစည်းခေါ်ဆောင်လာကြတာကိုမြင်ရတယ်ဖန်းစည်းလာသူကိုအနီးကပ်မြင်ရတဲ့အခါမှာတော့ကျွန်တော်မျက်လုံးတွေပြောင်းဝေးကပါစံဟောင်းသားနဲ့အံ့ဩရတယ်ထိတ်လန့်ရတော့မြင်ဆိုရင်ပိုတဘာဝကြာနေမယ်အเจ้าမှာကသူတို့ဖန်းစည်းခေါ်ဆောင်လာသူမှာကျွန်တော်ကိုလိုက်ပို့တဲ့အထံသမားနှစ်ယောက်နဲ့တယောက်ဖြစ်တယ်။အချင်းလေးကိုဆက်ဆက်တွေးတောကြည့်လိုက်တာကထိုသူကကျွန်တော်ကိုနောက်ရောက်ခံလိုက်လာခြင်းအဖြစ်ရွှေရင်းရှိရာကိုရောက်လိုက်မယ်ဆိုတဲ့သဘောနဲ့ခြေရာကောက်လိုက်လာစဉ်အဖမ်းခံရတယ်လို့အဖြေထုတ်မိတယ်။ထိုမှဆက်ပြီးတော့ကျွန်တော်ရင်ထဲမှာမီးတောက်တလို့ပုံပင်တော့ကရောက်နေရတယ်။တကယ်လို့သာအဖမ်းခံရတဲ့အထံသမားကကျွန်တော်ရှမ်းမုံစိုးကြီးထံမှရွှေများဖြစ်အပေးယူလုပ်ခဲ့ကြောင်းကိုသာဖော်ထုတ်ခဲ့ရင်ဒုက္ခနဲ့လက်လာကြီးတွေ့ရတော့မယ်။သူကကျွန်တော်ဘဝအတွက်အနည်းငယ်ကောင်တစ်ကောင်သာဖြစ်နေတယ်။ကျွန်တော်နားကိုစွမ်းကုန်စွန့်ထားတယ်။တချို့သောသူများကအဖမ်းခံထားရသူကိုစစ်ဆေးမေးမြန်းကြတယ်။ထို့လူစကားကိုနားမလည်ပါစေနဲ့လို့ကျွန်တော်ကြိတ်ပြီးဆုတောင်းနေမိတယ်။ဒါပေမဲ့ဆုတောင်းမဖြစ်ခဲ့ဘူး။ထို့သူကမူဝါစကားနဲ့ပင်ကျင်လည်တွက်လက်စွာပြန်ပြောတယ်။ကျွန်တော်ဘက်နဲ့မြေပေါ်ကပစ္စည်းဘက်ကိုလည်းလက်ညှိုးတထိုးထိုးလုပ်နေတယ်။ကျွန်တော်မမျောလင့်နဲ့မဖြစ်စေလိုတဲ့ဖြစ်ရပ်တွေကအလုံးရင်းဖြစ်လာတယ်။ကျွန်တော်ဟာရွာအုပ်ကြီးဖြစ်သူအဖိုးကြီးဆလီဖထံကိုတိတ်တဆိတ်လှမ်းကြည့်ပြီးအကဲခတ်လိုက်တယ်။သူမျက်လုံးတွေကတင်းမာခတ်ထန်တဲ့အသွေးများပေါ်လွင်နေပါဗျ။နှကန်းစုံကိုလည်းတင်းကျပ်စွာစိတ်ထားတယ်။ထို့နောက်ပြက်သားတင်းမာတဲ့စကားစုတခုံးကိုလှမ်းပြုံးလိုက်တာနဲ့စစ်တီတစုမှကျွန်တော်ကိုဝိုင်းထားလိုက်တယ်။ရွှေပဒင်းဆရာမှကျွန်တော်အနားမှာပဲရှိနေလို့စကားပြန်ဖြစ်လှုပ်ဆောင်ပေးကြတယ်။သူတို့ကကျွန်တော်ပေါ်မှာဆွဲချက်တင်နေကြတယ်။ကျွန်တော်မှအပြစ်ရှိသူတစ်ယောက်ဖြစ်လို့ဘာတခုံးမှပြန်ပြီးစောရကတက်မနေတော့ပဲငြိမ်လို့သာနားထောင်လိုက်တယ်။ဒါပေမဲ့အဖိုးကြီးဆလီဖာကဒီပြမှုကျွလွန်ရှာမှာတမိဖြစ်သူဂျာနုကပါတက်စာဖောက်အလို့တူအလို့ပါကျွလွန်ခြင်းဖြစ်တယ်လို့ဆွဲချက်တင်လာတဲ့အခါကျွန်တော်မှတုံ့လုံးချောက်ချာမှုအံ့ဩမှုဖြစ်လာရပါတယ်။သူ့ရဲ့ဆွဲချက်မှာဂျာနုကကျွန်တော်ကိုသာချက်ပြီးမြောက်လူလူကိုမုန်းတီးယွန်ရှာနေတယ်။ထိုစမှာပင်သူမကိုမြောက်တစ်ပိုင်းလူတစ်ပိုင်းတတော်ကဝယ်ယူတော့မယ်လို့စကားကမ်းလှမ်းလိုက်တယ်။ဂျာနုရောကျွန်တော်ကပါမုတ်ဆိုးချောင်းတိထားကြတယ်။ဒီလိုတော့အကြက်တဲမှာမုတ်ဆိုးထံမှာပျက်စီးပစ်စရာတွေကိုတွားရောက်လဲလှယ်နိုင်ရန်အတွက်ဂျာနုကရွှေတွေခိုးပေးကကျွန်တော်ကိုစိတ်ခိုင်းခဲ့တယ်။ဒီလိုပင်အဖိုးကြီးဆလီဖာကဆွတ်ဆဲခဲ့တယ်။တကယ်တော့လဲသူ့ဆွတ်ဆဲချက်ကတဘာဝကြတယ်။ရွှေကိုယူဖို့ဆိုတာကလွဲကိုတာမဟုတ်ဘူး။အတွင်းလူမပါဘဲနဲ့တော့ကြောက်စရာရွှေတွင်းဆောင်လူသားစားပရွက်စိတ်ကြီးတွေကိုကြော်လွားသွားနိုင်ကြမှာမဟုတ်တာကြောင့်ဖြစ်ပါတယ်။ကျွန်တော်ဟာထိုဆွတ်ဆဲချက်ကိုပြည်လျောင်ဖြေရှင်းရန်ကြိုးစားခဲ့ပါသေးတယ်။ဒါပေမဲ့သူတို့ကနားထောင်ခြင်းမရှိဘူး။ဂျာနုကဖြူရော်သောမျက်နှာကလေးနဲ့ကျွန်တော်နီးကိုချဉ်ကန်လာခဲ့တယ်။ကျမတို့အတူတူသေပွဲဝင်ကြတာပေါ့ချေ။သူမကရဲဝင်းပြတ်သားသောစကားကိုတင်းငိမ့်သောလေတံနဲ့ပြောလာတယ်။ကျွန်တော်ကအပြစ်မဲ့တဲ့ချစ်သူတယောက်တေးရမယ့်အရေးကိုမတွေးဝင်ဘူး။တေးတဲ့အထီလည်းဖြစ်မခံလို့ဘူး။ကျွန်တော်ကအပြစ်မှန်ကိုတင်ပြလို့ရတယ်။ကျွန်တော်ဘယ်လိုပဲပုံပရစိတ်ကြီးများနဲ့ရင်းနှီးအောင်ဘလို့အစာကျွေးတာတွေကိုလက်တွေ့ပြတာလို့ရတယ်။က
ခတာကကျွန်တော်စကားကိုဘယ်သူတဦးတယောက်ကမှအလေးခယူပြိုနားဆိုင်မထောင်ကြခြင်းဖြစ်ပါတယ်။တကယ်လို့ဂျာနုကသာရှင်းလင်းပြောပြမယ်ဆိုရင်တော့နားထောင်ကြဖို့ရရှိတယ်။ယခုတော့ဂျာနုကိုယ်တိုင်ကမြည်သည့်ဖြစ်ရှင်းချက်စကားတစ်လုံးကိုမှဖွင့်ဟပြောဆိုခြင်းမပြုဘဲရှိနေတယ်။သူမဆန္ဒမှာကျွန်တော်နဲ့အတူတူရွှေလက်တွဲပြီးသေပွဲဝင်လို့ခြင်းသာဖြစ်နေရကြောင်းမင်းကျွန်တော်ဟာတတိလက်လို့ဖြစ်လာမတဲ့စိတ်ထက်ကြစင်ရတယ်။နောက်ဆုံးမှာတော့ရွာဦးကြီးဆလီဖာကအပြစ်ဒဏ်ကိုချမှတ်လိုက်တယ်။အတိတ်ပဲကိုရွှေပဒင်းဆရာကပြန်လည်ပြောပြလို့သိရတာကကျွန်တော်ဟာတောထဲမှာတင့်မြစ်တစ်မျိုးနဲ့တတိတစ်မျိုးတို့ရောစပ်ပြုတ်လောက်ထားတဲ့မုံကိုစားရမှာဖြစ်ပါတယ်။မုံစားရမယ်ဆိုတော့အပြစ်တန်ခတ်ခြင်းအတွက်ရည်ပွဲကောင်းတယ်လို့ပေါပေါဆဆမှတ်ရင်အမှတ်ကြီးမှားလိမ့်မယ်။ဘာလို့လဲဆိုတော့ထုံမုံကိုစားမိသူဟာသူ့အသိဉာဏ်များကွဲပြောက်သွားစေနိုင်တဲ့အတွက်ကြောင့်ဖြစ်ပါတယ်။ရွာကြီးဆလီဖာကတညာစွာနဲ့ကျွန်တော်တို့အသက်ကိုချမ်းသာခွင့်ပေးလိုက်တော့လေတတိမေ့လျော့စေတဲ့တင့်မြစ်နဲ့တတိတချို့ရောစပ်ပြုတ်လောက်ထားတဲ့မုံကိုကျွေးပြီးနောက်လူမျိုးစုထဲမှာနှစ်ထုပ်ပြင်းအမိန့်ချမှတ်ခဲ့တယ်။ကျွန်တော်တို့မှာနှစ်ဦးသားလက်ထက်လို့တော့စိတ်ကြောက်တာလူမျိုးစုဥပဒေတားမြစ်ချက်ကိုချိုးဖောက်ခြင်းအတွက်ဒီလိုတညာစွာထိုက်တန်သောအပြစ်ကိုပေးဆက်ခြင်းဖြစ်ပါတယ်။ကျွန်တော်တို့နှစ်ယောက်ကထိုးပြစ်အတွက်အတိတ်မစေနိုင်တဲ့မှော်ဝင်မှုကိုစားခြင်းဖြင့်ရွှေနှစ်တကွတော့လူမျိုးစုတွေကိုပါမေ့ပျောက်သွားစေလိမ့်မယ်။အသက်မသေးသည့်အချိန်ထိုးအပြစ်ထံမှာကြောက်စရာလန့်စရာကောင်းလာတယ်။ကျွန်တော်မှာစိတ်ရောလူပါအာရုံကုန်ခန်းကနွမ်းနယ်နေခဲ့ရတယ်။ဘလို့ဖြစ်သွားမှမသိတော့ဘူး။ထိုးအတွက်ကြောင့်လေသူတို့ကကျွန်တော်ပါဇက်သေးကိုတစုံတစ်ခုထိုးထည့်ပေးလိုက်တဲ့အခါစိတ်ညို့ခံထားရသူပမာဝါးမျိုးပြစ်လိုက်ပါရီတခဏချင်းဆိုသလိုပဲမျက်ခုံတွေလေးလံလာပြီးအိတ်ချင်စိတ်တွေဝင်လာတယ်။နောက်ဆုံးကျွန်တော်မျက်နှာပေါ်မှာမိုးဝေးကြည့်လာတဲ့ညရဲ့များပြေရှံနေရှာတဲ့ဂျာနုမျက်နှာဝင်းဝင်းကလေးကိုခဝဝမြင်လိုက်ရပြီးနောက်အိမ်မောကျသွားပါတော့တယ်။အချိန်ဘလောက်ကြာအိမ်မောကျသွားတယ်လဲဆိုတော့ဘုရားသခင်သာသိပေးလိမ့်မယ်။ကျွန်တော်တတိယလာတဲ့အခါလူများရဲ့ပြန်ပြောချက်အရသိရတာကထူဆန်းသောလူမျိုးစုတို့ကထန်းစင်နဲ့တည်ယူလာပြီးတောင်ယာတဲစုဆက်မှာလာချထားကြောင်းသာသိရတယ်။တညာလုံးအပြင်ဘက်မှာရှိနေပြီးမိုးလင်းတောင်ယာကိုသွားတဲ့အခါမှာကျွန်တော်တွေ့ရတယ်။ကျွန်တော်နိုးလာတဲ့အခါမှာကျွန်တော်ရဲ့အတိတ်ရားတွေလုံးဝမကောင်းတော့ဘူး။ကျွန်တော်ဘယ်သူဘယ်ဝါဖြစ်ပြီးဘယ်နေရာမှာနေပြီးဘလို့ရောက်လာရပုံတွေကိုလည်းတစ်လုံးတစ်ပါးရမျှပြောဆိုနိုင်ခြင်းအလင်းမရှိတော့ပါဘူး။အဘိစနာပြစ်တောင်လည်းထုတ်ပေါ်နိုင်စွမ်းမရှိဘူး။ဒီလိုနဲ့ပဲမချမ်းပေါ်မှတစင်လူကြုံနဲ့ကျွန်တော်ကိုထည့်ပေးလိုက်ကြတယ်။ပူတာအိုစည်းုံရောက်တဲ့အခါဆရာဝန်မှာကျွန်တော်ရောကတော်ကလေးစိတ်ဝင်စားတယ်။မိုးရိပ်မိုးနဲ့ရာသီခါတိုင်းကျွန်တော်ဟာကြာမြင့်စွာအိမ်မောကျသွားတတ်တာကြောင့်ဖြစ်တယ်။မိုးရိပ်မိုးနဲ့မိုးရွာပြီးဆွတ်ဆူထိုင်းမိုင်းတဲ့ရနံ့ကိုကျွန်တော်ရှုံမိလိုက်တာနဲ့ကျွန်တော်ဟာမိစေးရှူရသူနဲ့မကြအိမ်မောကျသွားတယ်။ပူတာအိုစည်းုံကြီးမှာစည်းုံအိုကြီးဆရာဝန်မှာကျွန်တော်ကိုလူလေသေးမရှိအောင်ပြုစုကူတာပေးတယ်။ထိုမှဆက်လက်ပြီးလေရင်ပတ်ကြုံတဲ့အခါမြကြီးနာပြည်နယ်စည်းုံကြီးကိုတင်ပို့ကူတာစေပြန်ပါတယ်။မြကြီးနာပြည်နယ်စေယုံကြီးမှာတော့ယောဂါရှာဖွေရေးကုသမှုပါရဂူနဲ့တွေ့စီတယ်။ကျွန်တော်ခေါ်လာတဲ့ပူတာအိုစေယုံအုပ်ကြီးနဲ့ပါရဂူဆရာဝန်တို့ပူပါမေးကုသကြတယ်။ပူတာအိုမှဆရာဝန်ကြီးပြန်သွားတဲ့အချိန်အောင်မြကြီးနာစေယုံရှိပါရဂူကြီးတွေက6လတန်အောင်ကျွန်တော်ကိုစစ်ဆေးကြည့်ရှုကုသကြတယ်။နောက်ဆုံးမှမြကြီးနာစေယုံမှဆရာဝန်တွေကကျွန်တော်ယောဂါမှာအလိုလျောက်စိတ်ညှို့ခံရတဲ့ယောဂါဆန်ဖြစ်တယ်လို့ကောက်ချက်ချတယ်။မိုးသက်လေးနဲ့နမ်းရတဲ့ခါတိုင်းကျွန်တော်အိပ်ပျော်သွားလေရှိတာကကျွန်တော်ကိုယ်တိုင်ကအိပ်ဖို့စဉ်းစားတွေးတောလုံးတဲ့အတွက်ကြောင့်ဖြစ်တယ်လို့ဆိုကြတယ်။ကျွန်တော်ဒီလိုဖြစ်ရတာကယောဂါကြောင့်ဖြစ်ကြောင်းမိုးတန်ရနတ်ကိုရှုရှိုင်းပြီးလို့သာအိတ်ချင်စိတ်ပေါ်လာရကြောင်းပြောပြတော့လေဆရာဝန်ကြီးမြတ်ကလက်မခံဘူး။၆လကြာကျွန်တော်ယောဂါကိုကြိုးစားကုသပေးခဲ့ပေမဲ့နောက်ဆုံးမှာတော့လက်လျှော့လိုက်ကြတယ်။ဆရာဝန်ကြီးကအကြံပေးတာကမြကြီးနားလိုနေရာဒေသမျိုးထက်မိုးနေသောအပူပိုင်းလိုဒေသဒါမှမဟုတ်ပကံညောင်လိုဒေသမျိုးတွားရောက်နေထိုင်တဲ့ကြောင်းကျွန်တော်ပြောတယ်။သူအကြံပေးတာကိုလိုက်နာလက်ခံစွာနဲ့ကျွန်တော်လည်းပကံညောင်းမြို့နယ်ရင်းကပါရွာမှာလာရောက်နေထိုင်ခဲ့တာကနှစ်ပေါင်း90ပြင်ကျော်ခဲ့ပြီ။ဒါတော့မိုးသက်လီနဲ့ရတဲ့အခါတိုင်းကျွန်တော်မှအိမ်မောကျသွားတတ်တယ်။တခါတရံမှာတနင်္ဂနွေနှစ်ပတ်တိတိမြပဲအိမ်မောကျခဲ့တဲ့အခါလည်းရှိခဲ့တယ်။ထူးခြားမှုတစ်ခုရှိလာတယ်။အသက်ရွယ်အိုမင်းကြီးရင်လာတဲ့အပိုင်းမှာကျွန်တော်ဟာမှတ်ညံတချို့နဲ့တတိတွေပြန်လဲကောင်းလာတယ်လို့ရှိလာတယ်။အတိတ်မှဖြစ်ရများကိုတစားတစားမြင်အောင်တွေးတောလာနိုင်ခဲ့တယ်။အထူးသဖြင့်ယခုလိုအိမ်မောကျရမှာပြန်လဲနိုးကျလာစအချိန်မှာဖြစ်ပြပြီးသမျှအလုံးကိုပြန်လည်မြင်အောင်တတိယလာတက်တယ်။ဒါကြောင့်လည်းယခုလိုဇက်ကြောင်ပြန်လည်နိုင်စွမ်းရှိခဲ့ခြင်းဖြစ်ပါတယ်။ကျွန်တော်ရဲ့အသက်ကဒလောက်အိုမင်းရင်ညော်လာသည့်တိုင်အောင်ကြာညောင်းစွာအိပ်စက်နေရခြင်းမှာယခုလိုပြန်လည်နူးကြလာတဲ့အခါတိုင်းဂျာနုရဲ့မျက်နှာကလေးကိုမြင်အောင်နေမိတယ်။ဂျာနုကယခုတိုင်အသက်ရှင်နေခဲ့တော့ကျွန်တော်လိုပဲအိုမင်းနေကြတော့မယ်။သူမကလည်းအတိတ်တရားများပြန်လည်ရရှိကကျွန်တော်ကိုတွေးမိကောင်တွေးမိလိမ့်မယ်လို့ထင်တယ်။ဒါကကျွန်တော်ဘဝတနေရာမှာအသက်တရတိဆက်လက်လေပတ်နေရအောင်မိသားဖြစ်ပါတော့တယ်ပရိသတ်များရှင်နောက်ရက်တွေမှာလည်းကျမတို့ရဲ့ channel ကနေဇာလန်းကောင်းများစွာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်
အခုလိုမျိုးအားပေးနားဆင်တဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်ရှင်။